Yeah, they're not tying up. Purudini Tembo Jiwe Taraga, a body of a bee de Yandi Lane, Ludi Lau, Nice and Lila James, Rally, we said then Yayong. Embedded on Poyu, Buddha or Ade Cabone, Poyu is Yandi Lan, Nice and Pure Daughter. Divajaro, Biduna was a Pruda Wada than Pablaba, Taibo. Poyu Jaro, the Biduna was a Tavana Dava, whom I do not do. Shantai de Jan Lureska, Biore, Janyan Tanam Biore, Dhamma Buddha Wada Biora, Mucha Pasi Avalope then. Pasi Avadu Tidana Chalu Yar. Punya di Bimu Chulone, the Jandavadi Wood, Virope. ပြည့်တယ်ပဲပြည့်တယ်ကျွလုံးပြီးပါတယ်တော့ဝန်ခံလို့လဲအပြစ်ကိုဝန်ခံတဲ့စိတ်နဲ့တခြားဘုဟုပြောတာကြားတာအဲ့ဒါမျိုးစင်တရားအဘကတက်တာဝင်ရှိတော့အဲဒါကြီးတို့ဓမ္မကြီးတို့စောက်တီထားတဲ့ဒီမူတာဝါဒပိဒုနာပရိဒဝံဒါတွေစောက်တီထားရင်တော့ကျိုးပြတ်သွားတယ်ပေါ့ကျိုးပြတ်သွားရင်တော့ပြန်စောက်တီပြီးတော့တရားရခြင်းနဲ့တရား အထုတ်ခြင်းနဲ့ဆိုရင်တော့ဒါပြန်စောက်တည်ပြီးတော့တရားထုတ်ပေါ့။ယဟန်ကြတော့ဒီတမန်လိန်ပြောတာလို့ဉာဏ်ဉာဏ်ထဏံပြောတာလို့တရားနဲ့တရားယံလူတွေကယံတိုက်တဲ့စကားပြန်ယံသိခါပျက်စီးလောက်မဖြစ်ဘူး။ပါစေအဘကုစားလို့ရတယ်အဘလောက်တင်တဲ့။တံဗပ္ပလာပနေနဲ့တော့ယံသိခါဖို့တယ်မတည်တံပြောမတာ။အဲ့တော့ဘုန်းကြီးတို့ဒီလိုသိခါဖို့ဒီတည်တံပြောမထားတဲ့နေရာမျိုးကြောင့်ဘုန်းကြီးတို့က ဒုက္ခအဘဒေနဲ့ပြောဒုက္ခအဘဒေမကောင်းတဲ့ပြုမှုမျိုးပြောတာဒါလည်းခုနကဒေသနာကြားတဲ့အဘဒီထဲမှာရတယ်ပေါ့အဲ့တော့ဒီနေ့ပြောချင်တာကငါးပါးသီလထဲမှာတခါကြီးတို့ဓမ္မကြီးတို့ဒီမူတာဝါဒပဲပါတယ်ပြီးသူနာဝါစာပြုသာသမ္မပလာပါဒီလိုသီးသန့်ပါမထားဘူးဒါပေမဲ့လို့အဲ့ဒီထဲမှာအကုန်လုံးပါဝင်ပါတယ်စောက်တည်နော်အဲသီးသန့်စောက်တည်ခြင်းနဲ့ဆိုရင် ရှိပါရှိတော့အာဇီဝထမကတိလာလို့ခေါ်အဲ့ဒီအာဇီဝထမကတိလာယူတဲ့ခါကျငါးပါးတိလာဆိုသလိုပေါ့ဒီခါတိုင်းလို့ဟံပန္တိတိတရဏီနာသဟအာဇီဝထမကတိလံဓမ္မယာစာမိဒီလိုဆိုတယ်နော်ခါတိုင်းဆိုအာမန္တိတိတရဏီနာသဟပင်စတိလံ ပင်စသီလနေရာကိုအာဇီဝထမကသီလံဓမ္မယာစာမိနှုတ်ကံကတ္တဝါသီလံဒိဋ္ဌမေဘန္တိဒုတိယမိတတိယမိဒါလေးပြောမှတ်တာနော်အဲ့လိုဆိုခါတိုင်းလိုပဲနမောတတ္တဆိုဗုဒ္ဓန္တနာဂိသာမိဓမ္မန္တန်ကန္တနာဂိခိသာမိဆိုပြီးတော့မှသိခာဗုဒ္ဓနေရာမှာသီလံခွဲထွက်သွားတယ်ခါတိုင်းလိုပဲဘာနာတိပါဒဒုတိယပဲအာနာတိပါဒဝိရမဏိသိခာဗုဒ္ဓသမารိယာမိ ဒုတိယအတူတူပဲအာဒိနာဒါနာလို့အာလေးထည့်ဆိုနော်အာဒိနာဒါနာဝိရမဏိသိက္ခာပဒံသမာရိယာမိကာမေတုမိစ္ဆာစာရာဝိရမဏိသိက္ခာပဒံသမာရိယာမိဒါလည်းတူပါတယ်မုသာဝါရာဝိရမဏိသိက္ခာပဒံသမာရိယာမိတိတိအောင်တူတယ်ပြီးတော့မှပိသုနာဝါစာဝိရမဏိသိက္ခာပဒံသမာရိယာမိဒါလည်းရေးမှဘာနာရိပါဒတူတယ်အာဒိနာဒါနာတူတယ်ကာမေတုမိစ္ဆာဆိုတဲ့မုသာဝါရတူတယ်ပြီးတော့ပါပြီမလဲ ပိဒုနာဝါစာဝိရမဏိသိက္ခာပဒံသမာရိယာမိပြုတဝါစာဝိရမဏိသိက္ခာပဒံသမာရိယာမိတံဖပလာပါဝိရမဏိသိက္ခာပဒံသမာရိယာမိပြီးတော့မိစ္ဆာဇီဝဝိရမဏိသိက္ခာပဒံသမာရိယာမိအဲဒီကကြီးတွေဓမ္မကြီးတွေသိရောက်တာကိုဆရာလေးတွေပြန်လောက်ပါအဲ့ဒီအာဇီရှစ်ခုဖြစ်သွားတယ်ဒီနေ့မှာတော့သူရမေရမပါအောင်နောက်မှတရားကိုပြောမယ်ပြီးတော့ อาชีวธรรมกะตีลาก็บาบิโลนัมเบอร์ติกาอาชีวธรรมกะตีลาโหลขอตะเลยดาลีตีถาโวเยจีเดเนาะอาชีวะก็ตะบုတ်อัธรรมกะตะบုတ်ป่ะเนาะอาชีวะนอกซ้องก็เมษาเสียเมษาเยอาชีวะ
อาชีวะสว่าแต่บัวจองอลุมันเนี่ยอาชีวะบ่ไม้สาริฉิแท้ไล่ให้มเตียะเนี่ยอัตถ์มวยวันจองมันเนี่ยปิสิชาเวมุมันเนี่ยไม้สาชีวะหลุขอเลยฮะไอ้ไม้สาชีวะเนี่ย6ขุเหมี่ยวชื่อแต่ไตขาพุทธิโกอาชีวะธรรมกาทีละลูกก็นอกก็ดิเปลี่ยนยีตั่วแล้วเนาะฮะ6ขุเหมี่ยว6ขุเหมี่ยวไตขาพุทธิอัตถมกะขอเลยอัตถมาအဲ့ဒီလို6ခုရှိတဲ့အတွက်6ခုမြောက်ရင်အာဇီဝဓမ္မအာဇီဝမေစာဇီဝလည်း6ခုမြောက်ရှိလို့ဒီသိက္ခာပုဒ်တွေကိုအာဇီဝဓမ္မကတိလာလို့ခေါ်တယ်။ဒါတွေကတော့တကြိမ်ဆောက်တည်လို့ဘုန်းကြီးတို့တွေလုံခြုံနေလို့ရှင်နောက်တာဆောက်တည်ကြမလို့ပါဘူး။နော်။ဘာနာတိပါဒလည်းဒီတိုင်းပဲ။ဟို၅ပါးတိလာလည်းဒီတိုင်းဘာနာတိပါဒပြ၅ပါးတိလာဆောက်တည်တဲ့ကာမှာလည်းတကြိမ်တကာလို့ဆောက်တည်တာလို့မကြိုးမကြွမကြံဆောက်တည်ကြမလို့ဘူး။နော်။ဆောက်တည်တဲ့ခါကျတော့ဟိုဘုန်းကြီးတွေရှိမှာမဟုတ်ပါဘူးဘုရားရှိလဲဆောက်တည်လို့ရတယ်ကိုယ့်ကိုယ်အိမ်မှာပေါ့ဆောက်တည်ပြီးသားမကြိုးမပြတ်လို့ထပ်ပြီးဆောက်တည်ရင်တော့အပြစ်ရှိလားဒီလိုလည်းမရှိပါဘူးเนาะဆောက်တည်ပြီးသားကိုလည်းဟိုလာနေတိုင်းနေတာ၅ပါးသီလထပ်ဆောက်တည်လို့ရတယ်ဒီဒီအာဇီဝဓမ္မကသီလဆောက်တည်လို့ရတယ်အဲ့တော့ဒီအာဇီဝဓမ္မကသီလမှာတော့ဘုန်းကြီးတို့ဘုရားပါဠိတော်တွေမှာတော့ဒီသီလကိုတိုက်ရိုက်ပြထားတာမတွေ့ဘူးပါဠိတော်ထက်လာတယ်ရှိရှိဆရာတော်ကြီးကဒီ၅ပါးသီလကိုအမိပြုပြီးတော့ဒီလိုလဲဆောက်တည်နိုင်တယ်ဒီလိုပြောတာပေါ့ဒီလိုဆောက်တည်လိုက်တဲ့ခါကျတော့ဟောလာဘုန်းကြီးတို့ကမုသာဝါဒတွေမကဘူးတယောက်နဲ့တယောက်ရံလိုတဲ့ရံတိုက်တဲ့စကားတွေလည်းမပြောပြဘူးဆန့်ကျင်မဲ့စကားတွေမပြောဘူးနော်ဒီတော့ကြမ်းကြမ်းထထမာမာထထရံရံဆန်းဆန်းစကားတွေလည်းမပြောဖြစ်တော့နော်ကြိုးမရှိတဲ့စကားတွေလည်းမပြောဖြစ်တော့ပိုထိမ့်ပြတာပေါ့ဗျာဟောငါဒါထိမ့်တာပါလားဆိုတဲ့အနေနဲ့ကောကဆင်ញင်ပြီးတော့ရှောင်ញင်ပြစ်တာဟိုလိုဆိုဟောငါဒါမှထိမ့်မထားပဲနဲ့ဆိုရင်အဲ့လိုမျိုးပေါ့အသက်တာဝင်ရှိတဲ့ဤတွေနဲ့ရောက်လောက်တာပေါ့လေအဲ့တော့၅ပါးသီလဟာသူတို့ကောင်းတွေသူတို့ကောင်းတွေအများအားထိမ့်သိမ့်ဆောက်ရှောက်တဲ့သီလဖြစ်တယ်လို့အာဇီဝဓမ္မကလည်းတကယ်အထက်တန်းသာသူတို့ကောင်းတွေစိတ်ကောင်းနှလုံးကောင်းရှိတဲ့ပုဂ္ဂိုလ်အများအားထိမ့်သိမ့်ဆောက်ရှောက်တဲ့အတွက်ဒါလည်းပဲကိုကျင့်သီလတစ်မျိုးပဲနော်အာဇီဝဓမ္မကမှာတော့ကျန်တဲ့ဟိုပြန်တဲ့ကျမ်းတွေမှာတော့ဘာဆိုလဲဆိုတော့အာဒီပြမစရိယကသီလာဒီလိုလဲဆိုတယ်ဆိုပြီးတော့တခြားနေရာမှာတော့ဖွင့်ပြရှိပါတယ်နော်ဒီအာဇီဝဓမ္မကသီလာကိုလုံခြုံမှတရားထုတ်တဲ့ကမဲ့ညာဖွညာရနိုင်တယ်ဆဲနေမယ်ဆိုးနေမယ်ရံဖြစ်နေမယ်ရံတိုက်နေမယ်ဆိုရင်တော့ဘယ်နည်းနဲ့မှမဲ့ညာဖွညာမရနိုင်ဘူးဘုန်းကြီးကဘယ်လောက်တရားဟောလို့လဲဘုန်းကြီးကိုယ်တိုင်ဒါတွေမှမထိမ့်သိမ့်နိုင်တော့ဘာမှတကယ်မရှိဘူးအဲ့တော့ဒီအာဇီဝဓမ္မကသီလဟာအဲ့မှာနည်းနည်းလေ့လာကြည့်တယ်ပထမဆုံးပါဏာတိပါဒအာရိဏဒါနကာမိတုမိဆာစာရနော်မုသာဝါဒပိသုနာဝါဒပုရိသသမ္မပလာပါဒါနဲ့မကောင်းတဲ့ကိုယ်မူရာတွေနှုတ်မူရာတွေတားမြစ်ထားတာပဲဒီလိုရှောင်ကျင်လိုက်ရင်လည်းပြီးတာပဲဘာဖြစ်လို့မိဆာဇီဝရဲ့တိဒဆိုးနေရလဲမကောင်းသောတန်မှုအကြောင်းမှရှောင်ကျင်ပါတယ်လို့ဆိုထားတာဟုတ်နော်မဆိုပါတော့မိုးစိုးတငါလို့ဖြင့်လှုပ်ပြီးတော့သူ့အသက်ကိုတတ်မယ်ဖြတ်မယ်ပစ္စည်းတွေရှာဝေမယ်ဒါပါဏာတိပါဒအမှုပဲနော်အဲ့လိုမျိုးလုပ်ကိုမလုပ်တော့ဘူးဆိုတာမိစ္ဆာဇီဝလွတ်သွားတာပဲလေတခိုးတည်းမြလို့ပစ္စည်းရှာဝေမယ်တိုက်မယ်ခိုင်းမယ်ခိုးယူမယ်လိမ့်မယ်ကောက်မယ်ဒါအာရိဏဒါနမှုဒီအာရိဏဒါနမှုလုံလိုက်ရင်လေဒီမိစ္ဆာဇီဝလွတ်သွားတာပဲလေတခိုးတငါမလုပ်တော့ဘူးဟုတ်လားတခိုးတည်းမြမလုပ်တော့ဘူးနော်သူများကပစ္စည်းဥစ္စာပေးလို့သုံးဖို့လက်နဲ့နေဖီလို့ပစ္စည်းဥစ္စာပြီးသူများသားများတွေဖြည့်ဆည်းရတာမျိုးကာမိတုမိဆာရမှုဒါမျိုးရှောင်မယ်မတရားရှင်းနေလုံးမယ်မတရားသက်သေလိုက်မယ်အဲ့လိုလိုက်လေတခါတခါကျတော့ဟိုလိမ့်လေလဲပြပြီးရောင်းဝယ်တာပစ္စည်းရှာတာဒါမှုတာဝရမှုမျိုးတွေဒါမျိုးတွေရှောင်နေရင်လည်းဒါမိုးမိဆာစီဝါလွတ်သွားတော့ဘာဖြစ်လို့မိဆာစီဝါကြီးတိတခေါ်နေသေးလဲဆိုရသေးလဲဒါမေးစရာရှိတယ်နောက်တစ်ခုဟုတ်လားအမှုတော်ရပြီးတော့ပိသုနာဝါစာပိသုနာဝါစာတောင်းနေတော့ရံတိုက်ပေးတော့ဗောဗျာတောင်းနေတော့အစင်မပြေအောင်လှုပ်ပေးတာတွေဒါမျိုးတွေဟမ်အဲ့ဒါမဖြစ်အောင်ကိုကရှောင်ကျင်လိုက်ရင်ဒါမိစ္ဆာဇီဝမှုလွတ်သွားတာပဲဘာဖြစ်လို့မိစ္ဆာဇီဝတွေပြောနေရလဲဟုတ်လားမိစ္ဆာဇီဝအထူးရှောင်ကျင်နေရတယ်လေဆိုတော့ရှေးရှေးဆရာတော်ကြီးကဘာပြောလဲမြဲရတန်ပတ်ပေါ့လေပို့ပြီးတော့ဟိုတော့ခိုင်မြဲအောင်လို့နောက်တစ်မျိုးပြောရင်အဲ့ဒီရှေ့သိက္ခာပုဒ်9ပါးကနေမရှောင်ကျင်ရသေးတဲ့မိစ္ဆာစီဝါတွေအများကြီးရှိသေးတယ်။အ
အဲ့ဓာတွေကိုရှောင်ကျင်ဖို့အတွက်ဒီမိစ္ဆာစည်းဝါးကိုထပ်ပြီးစောက်တည်ခိုင်းတာအဲ့ဓာတွေကဘာတွေလဲဆိုတော့ဒါလေးမှတ်ထားမယ်နော်ဒါလေးကောင်းတယ်လူလောကနေလို့ရှိရင်ဒီ၅မျိုးမိစ္ဆာစည်းဝါး၅မျိုးလုံးဝမလုပ်ရဘူးနံပါတ်၁ကတတ္ထဝါနိစ္စာတထဝါနိစ္စာတထဝါနိစ္စာဆိုဒီကြားမို့ပါဗျာလက်နဲ့တည်းရောင်းဝယ်တာဟမ်ဓာတ်တို့ဒုတ်တို့သဏ္ဍတို့လက်နဲ့မျိုးစုံပိုက်ကုံတို့ပေါ့နော်သူများအသက်ကိုသိစီတတ်တဲ့ဟာမျိုးရောင်းတာငမများချိတ်တို့ဟာအများကြီးပေါ့နော်အဲ့ဒါတထဝါနိစ္စာပဲလက်နဲ့တည်းရောင်းဝယ်တာနော်သူများအသက်ကိုသိစီတတ်တဲ့လက်နဲ့မျိုးစုံရောင်းဝယ်တာမျိုးဒါကိုတထဝါနိစ္စခေါ်တယ်။နောက်တတဝါနိစ္စနော်ပါဠိကတောင်းဝန်နှလုံးဆက်ဝါနိစ္စတော့ရောင်းဝယ်တာတတဝါနိစ္စဆိုတာတော့တခြားမဟုတ်ပါဘူးညာဒုတတဝါတွေကိုသွေးဆောင်ခေါ်ဟုတ်လားဖြားရောင်းပြီးတော့ရောင်းဝယ်တာသူများထာမှာရှေးတုန်းကကျုံအဖြစ်ရောင်းဝယ်တာဒီခက်ကတော့လူကုန်ကူးတာပေါ့နော်မိဘမဲ့ကလေးတွေအားနွယ်တဲ့ကလေးတွေပြစီမဲ့လူရန်းသားတွေဒါမျိုးအနိုင်ကျင့်ပြီးတော့ရောင်းဝယ်တာအဲ့တော့တတ္တဝါနေစာဒါမျိုးလည်းမလုပ်ရပါဘူးဒါမျိုးလို့ရင်မိစ္ဆာစည်းဝါးတွေမှာပါသွားတယ်နောက်တစ်ခုကတော့မန္တဝါနေစာမန္တဝါနိစ္စာဆိုတာဘာပြောရလဲဆိုတော့ဘုန်းကြီးတို့ကြွဲတွေ၊နွားတွေ၊ဝက်တွေ၊ကြက်တွေဒါတွေမွေးမြူထားတယ်။စိတ်တွေဟုတ်လား။သိုးတွေဒါတွေမွေးမြူ။မွေးမြူပြီးတော့အသာစားဖို့အတွက်ဟုတ်လား။သတ်တဲ့ပုံကိုယ်တွေရောင်းတာကိုယ်ကိုယ်တိုင်သတ်တာမျိုး။ငါးတွေမွေးတာမျိုး။ငါးကံတွေမွေးတာ။ဟုတ်လားအဲ့ဒါမျိုး။ခါရကကြတော့ကိုကရကိုကရဖမ်းပြီးတော့ငှက်လေးတွေပေါ့တော်တဲ့တောင်တွေမှာငှက်လေးတွေမွေးပြီးတော့ငှက်လေးတွေဖမ်းပိုက်ကုန်တယ်ဟုတ်ဖမ်းပြီးတော့ရောင်းဝယ်တာမျိုးဒါမန္တဝါနိစ္စခေါ်တယ်အဲ့ဒါဘယ်ဟာမှမလုပ်ကောင်းဟမ်ဒီကျိုးအောက်ပိုင်းနေဘုန်းကြီးရောက်ဘူးတယ်ဒီမြေဝါကျုံမော်ဒေတာဟိုးကြာလာပြီအဲ့တော့ရောက်တော့ရွာတရွာရောက်သွားအဲ့ဒါရောက်တယ်ဆရာဦးဇောတာအမရွာပါပဲအဲ့ဒီမှာရောက်တဲ့ခါကျတော့သူတို့စီကျတော့ဘာဖြစ်လဲဆိုဒီတန်ငါးတွေပါတော့မလုတ်ဘူးဒါပေမဲ့လို့ဒီစားဖို့တကြီးတွေများတယ်စားဖို့တကြီးတွေကလေဒီဘယ်တော့မှလဲလုတ်တယ်လဲလုတ်ပြီးတဲ့ချိန်မှာဒါတွေကိုစားကန်နေလုတ်တယ်ဒီမြေချောင်းနေရာတွေတော့အဲ့ဒီကန်နေလုတ်ရင်းနဲ့အဲ့ဒီထဲမှာသူတို့ရေကန်နေရှိတယ်ရေကန်နေထဲမှာငါးတွေမွေးထားတာစားခြင်းတဲ့ချိန်မှာဒီကြိုက်တဲ့ငါးကိုသွားဖမ်းပြီးတတ်တာပဲအဲ့ဒီလူမကြီးကစားဖို့တကြီးပါသူကဘာပြောလဲဆိုသူကအညာဘုန်းကြီးတို့ညာကိုပြောတယ်ရှင်ပြတော့ညာလူတွေတိတ်ရက်ဆက်တာဗာရီရက်ဆက်လာတော့ဒီမှာရဟိုးတဲ့စာလေးတွေဖမ်းပြီးတော့ခေါင်းလေးကိုပြောင်းလို့ကြော်ပြီးရောက်စားသူကိုယ်တိုင်းတော့ငါဖမ်းပြီးတော့ချက်သူအဲ့ဒါတော့သူအဲ့ဒါတော့ကနာမန္တဝါနေစာကိုကိုယ်တိုင်းစားတော့တာလဲမန္တဝါနေစာလဲပါနော်ကိုကိုယ်တိုင်းဖမ်းပြီးတော့ခုနမွေးမြူထားငါကန်ကြီးထဲမှာမွေးမြူထားတာပဲဘာသီးပဲမလဲပြူဒီသားငါပဲစားဘုန်းကြီးလည်းဘယ်နဲ့လုံးသူကတာပဲစားတခြားလည်းစားစရာဘာမှမရှိဘူးနဲ့အတိရွက်ကဒီပသိမ်ကနေပြန်ဝင်ပသိမ်သင်္ဘောဝင်မလာရင်ဘာမှစားစရာမရှိဘူးဒီသားငါပဲစားစရာရှိကျုပ်ကစားတယ်အဲ့တော့တတ်တတ်လို့စားဖို့ဆိုတော့ဘုန်းကြီးလည်းသူများကမစားပုဂ္ဂိုလ်ကတော့တတ်တတ်လို့စားဖို့တော့ခက်တဲ့နေရာနော်တတ်တတ်လို့မစားတာအဲ့ဒီနေရာအဆင်ပြေဦးမှာမန္တဝါနိစ္စာနောက်ပြီးတော့မစ္ဆဝါနိစ္စာမစ္ဆဝါနိစ္စာဒါတော့တော်တော်များများသိပါတယ်နော်အဲရဲ့တို့ထန်းရီတို့ဘိန်းတို့ဒါတွေရောင်းတာပါပဲမူရီစီဝါတွေရောင်းတာပဲအဲ့ဒါတွေကလည်းဟိုတတိထားဖို့ကောင်းတယ်မူရီစီဝါရောင်းတာဝယ်တာနောက်ပြီးတော့ဝိသဝါနိစ္စာအစိတ်ရောင်းဝယ်တာ
ဝိတာဝဏိကဝိတာစိတ်စိတ်ရောင်းဝယ်ဝိတာဝဏိကစိတ်ရောင်းဝယ်တာရောင်းတာဝယ်တာအဲ့ဒါတွေတတိထားအောင်နော်ဒီ၅မြို့ကိုဗုဒ္ဓဘာသာမှန်ရင်ရဟနာသုံးပေါက်ကိုးကွယ်စိက္ခတ်တဲ့ပုဂ္ဂိုလ်မှရင်ရဟနာသုံးပေါက်ကိုးကွယ်စိက္ခတ်တဲ့ပုဂ္ဂိုလ်ဥပါဒကာလို့ခေါ်တယ်တက္ကသဥပါဒကာပေါ့တက္ကမဆိုဥပါတိကာမပေါ့အဲ့ဒီလိုပုဂ္ဂိုလ်မှန်ရင်ဒီ၅မြို့မလုတ်ကောင်းဘူးဒီ၅မြို့မလုတ်ဖို့ရာအတွက်ခုနကအာဇီဝထမကတိလာထဲမှာမိစ္ဆာဇီဝဝိရမဏိတိက္ခာပရန္တမာရိယာမြေတာဆောက်တည်ရအဲ့တော့ဒီ၅မြို့တင်လားဆိုဒီ၅မြို့တင်မကပါဘူးနော်အဲ့ဒီဒီမှာဆိုရင်မြင်းလောင်းတာတို့ကျွဲလောင်းတာနွားလောင်းတာကြက်တိုက်တာတွေပါတယ်လေဒါတွေလည်းမလုပ်အောင်ဖဲရိုက်တာတွေအဲ့ဒါမျိုးတွေနဲ့ပစ္စည်းရှာဖွေတာမျိုးတွေကိုမလုပ်ရအောင်အဲ့ဒါဆိုရင်တော့မိစ္ဆာစီပါပဲအဲ့တော့ဒီအလုပ်တွေကကိုယ်ကိုယ်တိုင်မလုပ်ရတယ်လို့သူများကိုလည်းအားပေးအားမြောက်မလုပ်ရအောင်သူမဲကိုအားပေးအားမြောက်လုပ်ရင်လည်းဒါလည်းမိစ္ဆာစီပါဖြစ်တာပဲအတူတူပဲနော်ဒါတွေနဲ့ပတ်သက်ပြီးခွန်ကြီးတို့ဟိုအရှင်တို့ကတခါပြောခဲ့ဘူးပါလေဒီမကောင်းမှုလုပ်တဲ့ခါမှာဒီမိစ္ဆာစီဝါလုပ်ရမကောင်းမှုလုပ်တဲ့ခါမှာကိုယ်တိုင်လုပ်ကိုယ်တိုင်လည်းမလုပ်ကောင်းဘူးကိုယ်တိုင်လုပ်ရင်လည်းပြစ်ရှိတာပဲသူများကိုလည်းမခံကောင်းဘူးနော်စီဝါမဖြစ်တဲ့လူတယောက်ဟာမင်းကြက်မွေးလုပ်ကြွမွေးပါလားဝဲမွေးပါလားအစာကြီးလုပ်ပါလေဒါမျိုးကိုယ်ကပိုက်ဆံထုတ်ပေးမယ်ဝေးဖို့ပြောတယ်အကြံဉာဏ်ပေးတယ်ဒါမျိုးစိတ်ခိုင်းတာမျိုးနောက်ဒီမိစ္ဆာစီဝါလုပ်လုပ်နေတဲ့ပုဂ္ဂိုလ်အပြည့်အမြောက်ပြူတာတို့ဟုတ်လားအမြောက်ဝန်တာချီမွန်ပြောဆိုတာတို့အဲ့လိုမျိုးနော်ဂါလီလီအကုသူဖြစ်တတ်တယ်သူများငားများနဲ့သွားကြငားကြီးကြီးမိလာဘယ်လိုပြောငားကြီးကိုကြီးပဲဟာတော့ကိုကဘေးကနေဝမ်းမြောက်ဝန်တာသွားဖြစ်ကိုကအကုသူဖြစ်တယ်အကုသူလုံးကမကြီးတာကောင်းတယ်ဟမ်ကြီးလို့ရင်ကိုကသွားပြီးဖြစ်တတ်တယ်အဲ့တော့မကြီးပဲနေအောင်ကလည်းအဲ့ဒီနေရာမသွားပဲနေအောင်ကြီးတော့သွားနေမြင်းနေဒီမှာတော့အဲ့ဒီဥမာပေးရတာဟောဒီမှာလည်းများကြပါတယ်ဟမ်ဒီမှာတော့ဗာပြောရမယ်လတ်စဖေကောနော်တွားပြီးတော့မှသူများဆွဲလိုက်ကျွလွင်းကျွလွင်းနဲ့ဘက်ဆန်ကြီးများကြာကိုပါဝမ်းသာမှုဖြစ်ပြောတာပြောတာကျွလို့ကြောင်ငယ်တဲ့ဘုန်းကြီးလေးနှစ်ပါးတော့အဲ့ဒီကိုဟိုတက္ကမတွေကလိုက်ပို့တယ်အဲ့ဒီတွားကြလေခုနေမင်းတို့ဟိုတက္ကမတွေကမရောက်ဘူးလို့သူပြန်ကန်ပြီးတွားပို့သူများနိုင်နာတွေကြည့်ပြီးဝမ်းမြောက်ဝမ်းသာဖြစ်စိတ်ကအာဟုသူစိတ်ဖြစ်တော့ဒါမဲ့ဒါဖြစ်တတ်တဲ့သဘာဝပြောတာပေါ့။ဒါလည်းလို့အဲ့လိုဖြစ်လာရင်မဖြစ်အောင်တည်ထားတော့။အဲဒီဟာလင်လားဆိုခွင့်ရတို့ဒီအာဇဝထမကနဲ့ပတ်သက်ပြီးတော့ဒါကကိုယ်တိုင်ဒါမျိုးမလုပ်ကောင်းတယ်လို့နောက်အလူတန်းလှုပ်တဲ့ခါလဲဒါလည်းရေးကြည့်သေးတယ်ပေါ့။လူတန်းလှုပ်တဲ့ခါကျလဲဒါတွေတော့မလူရဘူး။ဒီမကောင်းတာတွေသတ်မှတ်ထားတာတွေအဲ့ဒါကြီးကဘုန်းကြီးတို့ဘယ်မှာပြောထားလဲဆိုဖေယားကဒီမှာဘုန်းကြီးကြီးတာဝီနီးထဲမှာလည်းပြောတာဟုတ်တယ်ဝီနီးမှာပြောတာဘာပြောထားလဲဆိုတခါလူလောကမှာဒါတွေလို့ရင်ဟုတ်လားကုသိုလ်ကောင်းမှုလို့ပြောဆိုကြမကောင်းမှုအကုသိုလ်ဖြစ်နေတဲ့အပုံညာဒါန၅မျိုးဆိုဖေယားဟောတာအဲ့ဒါကြီးကဘာလဲဆိုတော့တေယီတရက်တွေမွေးစည်းဝါးတွေပေးလူတာအရက်လူရင်ဟုတ်လားတချို့ကအရက်တောက်တယ်ရက်တော့ရက်ဖြောက်ချင်လာပါပြီဘုန်းကြီးကိုရက်သွားလူတာရေးသေးအဲဘုန်းကြီးတို့ဟိုဘုန်းကြီးတော်နာစီမှာတော့ကြီးမှထိုင်တဲ့ပုံစံနဲ့နေတယ်ဟိုကောလင်းနေတော့ထပ်ပိုင်းကြသွားတဲ့ခါကျတော့ဘုန်းကြီးတွေရှားလာရှားတော့ကြီးမှဝင်တဲ့ပုံစံတွေအဲလိုမျိုးတွေပေါ့လေကြွကြီးမှဝင်တဲ့ပုံစံတို့ကောင်းမွန်နေတဲ့ပုံစံတွေအများကြီးပါတို့ကောင်းမွန်မနေတဲ့ပုံစံတွေရှိတယ်ငယ်တဲ့ပုံစံလည်းဒီတိုင်းပါအဲ့မှာဘာသွားကြုံလဲဆိုတော့အထက်ညာရီသာခေါင်းလဲခေါင်းတဲ့ခါဘယ်သူမှမနေချင်ဘူးအဲ့ဒါရတဲ့ရွာထဲမှာမူးယူနေလို့အသင်္ကန်းဝဲလာပေါ့လေအဲ့တော့သူကသင်္ကန်းဝဲနဲ့ကြောင်းဘုန်းကြီးကြောင်းဘုန်းကြီးလောက်ကပ္ပိယနဲ့ပါနေပေါ့တဲရကြရမူးတဲ့လူကသူကတတိတရားရပြီးတော့ဒီရက်ကိုဖြတ်ချင်တယ်ဆိုတော့ရက်ပလင်းဘုန်းကြီးကိုလှူရင်းနဲ့ရက်ဖြတ်တာရက်ဖြတ်တော့ဘုန်းကြီးကလည်းကြီးမှဝတ်တဲ့လူကသူကလည်းတောက်ချင်တယ်ဆိုကတည်နဲ့ရပြလို့လာလို့သူကဘုရားရှင်ကကောက်တင်ထားလိုက်တာပေါ့လေ။ဘုန်းကြီးကလည်းစေကူနာတော့ဟုတ်လားကပ္ပိယအလက်ကြိုင်တောက်ရအောင်ပဲပေါ့လေ။ကပ္ပိယလည်းဒါအကွက်ချောင်းတော့ဘုန်းကြီးလက်ကြဒီရပလင်းတောက်ရအောင်ပဲဆို။ဘ
phone le do ga bia tao the bi ya ri ya plin ne ye the da le phone ya tao de kha ja lo ma mu bu bo bia ye the da kha a ri ne be ma yi phone ya a do phone ya ye tao tha ko ma mu bu so phit ja a da ne tu a phone ji ne ka da kha ja lo ko ka phit le ha a da myo di le ma lou tin bu bo bia နော်ဒါမျိုးရောင်းမှုဝယ်မှုလှူမှုတမ်းမှုဒါမျိုးမလုပ်အောင်ပြောနော်ဘုဒ္ဓလောကတော့ဘုန်းကြီးပြောမိလားမသိပါဘူးဘုန်းကြီးဝန်ခွဲကြီးတယောက်ငငယ်နဲ့ခုချိန်ကြီးတောက်စားနာသူ့ဖေကအရက်တော့တောက်တယ်အရက်ဝယ်ရမှရှက်လို့ဒါကိုသွားဝယ်ခိုင်းတယ်ဖြစ်ပုံများအဲ့တော့ရက်သွားဝယ်တော့ဘုန်းကြီးရဲ့ညီတော်မဘာလုပ်လဲသွားဝယ်တယ်ဝယ်ပြီးတော့သူကမြည်ကြည့်တယ်လေဟောကောင်းမကောင်းမြည်ကြည့်တယ်နောက်တော့ကြိုက်လာတယ်ကြိုက်လာတော့တဝက်ဟိုလာဒဗလင်းဝက်ခိုင်းတဲ့တဝက်ကိုသူကအစ်စ်တော့ပြီးကြံတဲ့တဝက်ကိုရေရောပြီးဖေးသွားပြီးဖေးလို့တဲ့လူကရေရောတာနဲ့မူးနေတော့လူကသူကအစ်စ်တော့တဲ့လူကမမူးဘူးရေရောတော့တဲ့လူကမူးရတယ်ရှိသေးတယ်အဲ့လိုမျိုးဖြစ်တာနောက်ကျတော့တောက်ပံများတဲ့ခါကျတော့လေသူကမတင်းနေနိုင်တော့ညီတော်မောင်အိမ်ကဘဲကိုစီကိုဆန်ကိုထိုင်တော့တွေ့ရောရောပြန်တာနေတဲ့အရာရာပုံကဖြစ်ကုန်အဲ့လိုမျိုးဖြစ်တာအဲ့တော့မိဘလောက်တဲ့လူအရချိုးမပြေတာကိုကိုရန်ကြရင်ဗမာပြည်မှာအဲ့ဒီဥပဒေကမရှိဘူးလေဘယ်နှနေဘာညာဝယ်ရမယ်တော့မယ်ဒါမျိုးကမရှိတဲ့ခါကျတော့ခလေးသွားဝယ်ခိုင်းခလေးကဒါမျိုးတတ်တော့အဲ့တော်များတယ်ဗမာပြည်မှာရင်ကျင်းမှုမကောင်းတာလေဟိုအဖိုးဘွားတွေဆေးလက်တောက်ချင်တယ်ကိုယ့်ကိုမိတို့တော့မဟုတ်ဒီမိကိုတော့တူတယ်အဲ့တော့ဟိုလူကဖိုင်းဖိုင်းနဲ့ကြိုက်လာရောအဲ့အဲ့လိုမျိုးတွေပေါ့ဗျာဘုန်းကြီးတို့နိုင်ငံမှာဟာမကြနော်အဲ့တော့ဒေဒီရဲ့မူရစီဝါစာတွေကိုကိုကရမရောမွဲတယ်လို့ဘုန်းကြီးကျောင်းကလည်းမလူပါနဲ့နော်ဒါလူရင်အပုံညာဌာနခေါ်တယ်ကုသိုလ်မဟုတ်ဘူးအကုသိုလ်အလူပဲအကုသိုလ်ဖြစ်ကြောင်းနံပါတ်1ကတော့အတိမုတ်အဆိုကကာဘွဲသမင်းနေပေးလူတာဒါလည်းအကုသိုလ်ဖြစ်ကြောင်းတရားတွေဒါကိုလည်းအပုံညာဌာနခေါ်တယ်နော်အကုသိုလ်ပေးလူတယ်လို့ခေါ်နံပါတ်3ကဟုတ်လားအမဟိုတိရိစ္ဆာမကိုပေးလူတာတိရိစ္ဆာထီကိုပေးလူတာအဲ့လိုမျိုးပေါ့ဒါကြေးအကြောင်းမှာဂျမလေးကြီးတဲ့ဂျပလာလူတာမျိုးအကြောင်းဂျက်တီးကြီးတဲ့ဂျက်ဂျမလာလူဟိုရှုပ်ရက်ခါလူအဲ့ဒီပြန်လာရှိတယ်အဲ့လိုမျိုးပေါ့အမတွေပေးလူတာပေါ့ဗျာနံပါတ်4ကခုနကဗာဖြစ်လဲဆိုဒါလည်းမထူးအောင်ဒိဋ္ဌိသဘောမျိုးပါသူကဒါကိုသီးသန့်ထည့်ပြီးတော့ဒီမှာတော့ဟောထားရှိတာအဲအိန္ဒိယမှာဖြစ်တဲ့သဘောရှိပါနမအုပ်ထဲကိုနွားအထီးလွတ်ပြီးတော့ပေးလူတာဒါကိုသူကပေးလူတယ်လို့ယူဆတာနွားအထီးတွေချက်ရှိတဲ့နဲ့နမလွတ်ပြီးပေးလူတာတကယ်တော့ဒိဋ္ဌိမှားတယ်ဒိဋ္ဌိအထီးလွတ်ပြီးတော့ပေးတာဒါကအလူလုတ်တယ်လို့သူကသတ်မှတ်ထားဒိဋ္ဌိအထီးတွေကိုဒိဋ္ဌိမှားလွတ်ပေးတာမျိုးဒါမျိုးတွေပြောင်းမြန်ပေါ့ဒါလည်းမလုပ်အောင်အကုသိုလ်နော်မကောင်းတဲ့စိတ်တွေကိုဖြစ်စေတတ်တဲ့ပကြီးတို့ပပူးတို့နော်ဒါမျိုးရုပ်တွေပေါ့လေအဲ့ဒါမျိုးမကောင်းတဲ့စိတ်တွေကိုထားကြတောင်းကြစေတတ်တဲ့ပုံတွေပကြီးကားတွေဒါမျိုးတွေမလူပါဘူးပြောအဲ့ဒါတွေလူရင်တော့ဒါကုသိုလ်မဖြစ်ဘူးအကုသိုလ်ပဲဖြစ်တယ်ဒါလေးမှတ်ထားဖို့နောက်တစ်ချက်ဘုန်းကြီးတို့မိလိန်နာပညာမှာဟောထားသေးတယ်အဲ့ဒီ၅ချက်ပြင်သူကတော့ဘာပြောသွားလဲဆိုရှင်နာဂသေနာအပေကိုသွားစီတတ်တဲ့လူအပေကိုကြားစီတတ်တဲ့လူဆိုတိုက်ရိုက်ပြောတယ်အဲ့ဒါက10ဘူး10မျိုးရှိတယ်10ပါးရှိတယ်ခုန5ပါးပါတယ်ခုန5ပါးမှာ तू ထပ်ပြီးတော့ဖြည့်ဆွဲလိုက်တာအကြောင်းကောင်ဘုန်းကြီးတွေလာပြီးတော့သူများကိုလက်နဲ့လူတာမျိုးနော်ခုနနံပါတ်6ပေါ့ဒါကြနံပါတ်6ကလက်နဲ့လူတာမျိုးအစိတ်တွေလူတာမျိုးနော်လည်းနဲ့တည်းကကိုကိုယ်ကမရောဝယ်သူလှူတာမျိုးလည်းမလုပ်အောင်အစိတ်တွေကရောဝယ်မလုပ်ရသလိုလှူတာမျိုးလည်းမလုပ်အောင်နောက်ပြီးတော့လက်ထိတ်တို့နှောင်ကြိုးတို့ဒါတွေလှူတာခြေထိတ်တို့လက်ထိတ်တို့ဒါမျိုးတွေပေါ့လေကြိုးတွေဒါမျိုးတွေမလုပ်အောင်နောက်နံပါတ်9ကကြက်ဝက်လှူဆိုတိရိစ္ဆာန်တွေလှူတာပါပဲတိရိစ္ဆာန်တွေလာလာလှူတဲ့အပြဒနာကဘေးရင်ဖုန်းကြီးတွေဖေးရင်ဇာတိရနေပြီးတော့ဒီကဘာသွားလွတ်ပါဆိုလူပြီးအဲ့ချိန်အဲ့ဒီပြဿနာရှိသေးတယ်။နော်ကြက်လူတာဝက်လူတာနွားလူတာအဲ့ရ။အဲ့တော့ဘုန်းကြီးတွေကလူခံပြီးတော့ဘဇူးတွေဒုက္ခရောက်လဲကိုရင်ကြောင်းသားတို့ဒုက္ခရောက်တာပဲ။အဲ့တော့ကြောင်းဆိုရင်ဒီကိုရင်လေးတွေဒ
เจ้าหน้าที่เนี่ยดีนัวหลู่ได้ฮ่าหนัวซาชาได้ทุกข์ก็หยอดเนาะหวยหลู่หวยจี้จู้ยาได้หวยจี้จู้หนัวชุบเสร็จกันแล้วอะไรမျိုးนี่ป่ะเอออะไรမျိုးเนาะไม่หลู่ราก้องนะดีมาတော့ไอ้လိုမျိုးหลู่ราหมดดีมาจะเบเรียนยะยาเนี่ยลาหลู่ราต่อสู้ราได้นะเบเรียนเสียมากเลยจันนาတော့ไม่เปลาะเว้ยเนี่ยด่ามาลาอยู่เจ็จี้ลาหลู่ราเจ้ามาเนาะจုံมาดิแล้วบ่งโนจองมาเนาะย่าจินเนี่ยหลู่ก็ติ้นเป้เปียเจ็บมันเนี่ยเจ็บที่ตะสงลาหลุดาเลยยาเออไอ้นี่นกองเนี่ยตนมาตบุญใหญ่ตรงอ่ะเทนน่ะโหอุญญณีกะบรมบีณีตรงอ่ะบุญเจ็บตนซะบาเลยนายีนี่หลุดาตัวอะไรนี่กองเนาะดีที่อ๋องอยู่ล่ะมะเน่ๆตัวไอ้อย่าทายมะนูยไอ้ดาลินูเสร็จชาล่ะไอ้นี่ตะญาหลุเจ็บตนซะอุญญณีกะเลยบ่มะเน่ลงน่ะตะชานูเสร็จขณะน่ะชาเลยโหไอ้อย่าเนี่ยนี่ตู้เว่เป็ดเมียนเนี่ยပဲဟုတ်မလဲမနဲ့လင်းလာတော့အောက်မှာမောင်မင်းသားနှစ်ကောင်လွတ်တာမပြောဘူးဗျာဒီတိုင်းလာလွတ်တာအဲ့ဒါမျိုးဓာမျိုးတွေလည်းမလုတ်ပါနဲ့ခုနကကတခြားတွေလူလာကောင်းပါလေနောက်ပြီးတော့နံပါတ်30တို့မမှန်တဲ့ချိန်ခွင်တို့အလေးတို့တင်းတို့တောင်းတို့ဒါတွေလာလူလာနော်ရတဲ့ရတဲ့မှာကပြဿနာတက်လာပြီးတော့မကောင်းကြောင်းဖို့ထင်ပါလေအဲ့ဒါမျိုးနဲ့ကြောင်းလာလူလာအဲ့ဒါကြီးကတော့မလူတာကောင်းတော့နော်အဲ့ဒီ10မျိုးနဲ့1မျိုးမျိုးကိုဘယ်လိုနီးနဲ့ပရိယံနဲ့လူလို့ဘာမှဒီပြောရရဖြတ်ခြင်းလို့ပါဘုရားဆိုဒါမျိုးလာလူတာမျိုးနော်အဲဆရာတော်ဗျာဒီဟာဒီတောင်းလေးတင်းလေးတွေအကြောင်းတဲ့သုံးကြမှာပါဘုရားဆိုဒါမျိုးလာလူတာမျိုးနော်အဲ့ဒါမျိုးဘယ်လိုပဲပရိယံနဲ့ပဲလူလူတဲ့ဒါတွေကမကောင်းမှုအကုသိုလ်ဖြစ်ဖို့ရများတဲ့အတွက်အပေသွားဒါနာပဲတဲ့အဲ့ဒါလေးတွေမှတ်ထားဖို့ပါဘယ်သောဒါနာကိုမလုံးမြောင်တည်တာပေါ့ဒီတော့သူပြောဒီမှာဘာပြောနေလဲဆိုတော့မိစ္ဆာဇီဝမိစ္ဆာဇီဝမှာရှောင်ခြင်းမတမ္မာဇီဝဖြစ်တာပေါ့တမ္မာဇီဝဖြစ်ဖို့တွေဘုန်းကြီးတို့ဇီဝရှာတဲ့ကဓမ္မိယလာတာပစ္စည်းဖြစ်ရမယ်ဆိုဒီတဲ့စကလုံးလေးပါဠိမှာသုံးပါဓမ္မိယလာတာဆိုတရားမဟုတ်ပါဘူးတရားသဖြင့်တရားသဖြင့်ရှားဖွေထားတဲ့ပစ္စည်းမျိုးရှားဖွေလို့ရလာတဲ့ပစ္စည်းမျိုးဒီနိုင်ငံမှာတော့ဒါပြောစရာမရှိပါဘူး။ကိုယ့်အကူတရားတဲ့နီးနဲ့ဘယ်လောက်ပဲလောက်လို့ဟိုတရားတော့နီးနဲ့ရတဲ့ပစ္စည်းသမ ्या ပေါ့မတရားရတဲ့ပစ္စည်းမရှိပါဘူး။နော်တရားသဖြင့်ရလာတဲ့ပစ္စည်းဥစ္စာမှန်သမ ्या ဓမ္မိယလာတာပစ္စည်းလို့ခေါ်တယ်။အဲ့ဒီဓမ္မိယလာတာပစ္စည်းတရားသဖြင့်ရှားဖွေလို့ရရှိလာတဲ့ပစ္စည်းနဲ့အသက်မွေးခြင်းအသက်မွေးဝမ်းကြောင်းလောက်တဲ့ပုဂ္ဂိုလ်မှန်သမ ्या တမ္မာအာဇီဝလို့ခေါ်တယ်။နော်မိစ္ဆာဇီဝရဲ့ဆန့်ကျင်မဲ့တမ္မာအာဇီဝအဲ့မဲ့ဒီမှာပြောစရာရှိတာကဘာဖြစ်လဲဆိုတချို့ပုဂ္ဂိုလ်တွေကဒီတမ္မာအာဇီဝမိစ္ဆာအာဇီဝမိစ္ဆာဇီဝနားမလဲခင်တုန်းကဘာဖြစ်လဲဆိုတော့ဟိုမတရားသောနည်းနဲ့ဇီဝရှာခဲ့တယ်နော်ဥပမာဘုန်းကြီးတို့နိုင်ငံရှိစဉ်ကတော့အဲ့တော့ကိုယ်ကလည်းဒါတွေနားမလဲဘူးဟုတ်ကုတ္တမောဟံကြောင့်လည်းတန်တန်ရှင်းမဟုတ်ဘူးဆိုရင်အဒီမတရားသောနည်းနဲ့ရှာဖွေတာတွေလောက်ကင်ခဲ့တာတွေရှိမှာပေါ့ဟောဒီနိုင်ငံရောက်လာကိုကကောင်းမွန်တန်မွေးဖြစ်လာဒါပေမဲ့လို့အရင်ရှာဖွေတာတွေပြည်စီကကိုလက်ထက်မှာရှိနေတာဒါတွေကသုံးဆွဲနေတော့အဲ့တော့ကိုကကိုကြည့်ပြီးတော့ငါရတန်မွေးဝမ်းကြောင့်ဟာအခုတန်မွေးဝမ်းကြောင့်လောက်နေတာငါရက်တည်မှုဟာတမ္မာဇီဝဖြစ်လားမဖြစ်ဘူးလားမိစ္ဆာဇီဝများဖြစ်နေရောလားလို့တန်တရားတွေဖြစ်တတ်တယ်အဲ့တော့ဒီနေရာမှာတမ္မာအာဇီဝနဲ့ပတ်သက်ပြီးတော့နှစ်မျိုးရှိတယ်အဲ့ဒါလေးမှတ်ထားမယ်တမ္မာအာဇီဝကသုတ်တံတမ္မာအာဇီဝအဘိဓမ္မာတမ္မာအာဇီဝနှစ်မျိုးမှတ်ထားတမ္မာအာဇီဝနှစ်မျိုသုတ်တံတမ္မာဇီဝနဲ့အဘိဓမ္မာတမ္မာဇီဝလို့နှစ်မျိုးမှထားမယ်သုတ်တံတမ္မာတမ္မာဇီဝဆိုတော့ဘာပြောရလဲဆိုတော့တရားသဖြင့်ရတဲ့ပစ္စည်းကိုစသောက်သုံးဆွဲခြင်းတရားနီးလန်းအတိုင်းရှာဖွေခြင်းဒါကိုသုတ်တံတမ္မာဇီဝခေါ်တယ်နော်တရားသဖြင့်ရထားတဲ့ပစ္စည်းဥစ္စာကိုသုံးဆွဲခြင်းစသောက်ခြင်း
တရားနိလန်တိုင်းဖြစ်စည်းဥစ္စာကိုရှာဖွေခြင်းနော်အဲ့ဒီနှစ်မျိုးကဘာခေါ်လဲသုတ္တန်တမအစီဝါအဘိဓမ္မာတမအစီဝါကြာကြီးလို့မဟုတ်မတရားသဖြင့်ပစ္စည်းရလာဖို့အခွင့်ကြုံလာပြီမယ်လို့အဲ့ဒီရမယ့်အလုတ်ကိုမလုတ်ပဲရှောင်ကျင်းနေတာအဘိဓမ္မာတမအစီဝါပဲအဲ့ဒါလေးကိုယ်အောင်မှတ်ရနော်ဒီပစ္စည်းကိုဟုတ်လားတခါတည်းမတရားနည်းနဲ့ရဖို့ခွင့်လန်းကြုံလာတယ်ဒါပေမဲ့မလုတ်ဘူးမယူဘူးတာအဲ့လိုမျိုးပေါ့မလို့ဘဲနဲ့ရှောင်ကျင်းနေလိုက်တာဟောဒါတော့အကုသိုလ်လို့ပဲဒါမတရားတဲ့အနေနဲ့ရတဲ့ဖြစ်စီပဲငါမယူငါမသုံးဘူးဆိုနေလိုက်တာပဲအဲ့ဒါမျိုးပြောပြန်ပြောမယ်ဒါလေးမှတ်တာနော်မတရားသဖြင့်ပစ္စည်းရလာဖို့အခွင့်အလမ်းကြုံလာတဲ့ခါမှာအဲ့ဒီပစ္စည်းရမယ့်အလို့ကိုမလို့ဘဲနဲ့ဟုတ်လားမပြောဘဲနဲ့ရှောင်ကျင်းနေတာပါလေအဘိဓမ္မာတမ္မာအာဇီဝလို့ဒီလိုမှတ်ထားမယ်အဲ့တော့ဘုန်းကြီးတို့ခုနကဟိုနားမလဲတဲ့ချိန်ကာလတုန်းကပြည်စည်းဥစ္စာတွေဝတ်မှာပဲဗမာပြည်နေစဉ်ကပြည်စည်းဥစ္စာတွေမတရားရှာဖွေစုဆောင်းလာခဲ့တယ်။ဒီရောက်တော့ဒါတွေဆိုင်းရင်းနဲ့တပည့်ကတမ္မာဇီဝကြတွေလှုပ်တယ်လှုပ်တယ်။လှုပ်ရင်းလို့နဲ့ကိုယ့်အကူပြန်စင်စားတယ်။ပြည်သူဒီမှာသင်္นานတွေတက်တယ်တရားတွေထိုင်တယ်။ထိုင်ထိုင်နေဟောငါအခုစားတော့နေတမ္မာဇီဝမှာဟုတ်ရလား။မိစ္ဆာဇီဝများဖြစ်နေရောလား။ဒါမျိုးစဉ်းစားတတ်ပါပဲ။နော်။အဲ့တော့နားမလည်ရမတရားရတာတဲ့ပစ္စည်းကိုသုံးဆွဲပေမဲ့နားလည်လာတဲ့ခါကျတော့အဲ့ဒီမတရားမှုတွေကရှောင်ကျင်ပြီးနေတော့မလို့ကိုကကောင်းတာတွေပဲလုပ်တယ်အဲ့တော့ဘိဓမ္မာတမ္မာဇီဝတော့ဖြစ်သေးတာပဲအဲ့ပြောချင်တာကတော့ဟိုနားမလည်ငယ်လှုပ်ထားတဲ့ဟိုသုံးဆွဲခဲ့တဲ့ဆိုပေမဲ့လို့အဲ့ဒါတော့သုတ္တံတမ္မာဇီဝလို့တော့ဖြစ်တာပေါ့တမ္မာသုတ္တံမိစ္ဆာဇီဝတော့ဖြစ်ပါတယ်ဒါပေမဲ့လို့အခုနောက်ထပ်တွေးကြုံလာတဲ့မတရားမှုမျိုးကိုမလှုပ်တော့ဘူးမပြောတော့ဘူးအဘိဓမ္မာလို့တမ္မာဇီဝဖြစ်တယ်အဲနှမျိုးကိုယ်အောင်မှတ်တာပေါ့နော်ဟိုဟာတွေသုံးဆွဲနေဒါပေမဲ့လို့ဟုတ်လားဘာပြောနိုင်သေးလဲဆိုခုနအာဇီဝဓမ္မကစောက်တည်တဲ့ကမပြတ်စီးနိုင်ဘူးဘုန်းကြီးပြောချင်တာပါနော်သုတ်တန်အနေနဲ့ပြတ်ချင်ပြတ်မယ်ဘိဓမ္မာအနေနဲ့မိစ္ဆာဇီဝတိခါဘုရားမပြတ်ဘူးဟုတ်လားစွန့်စရာလည်းမလိုဘုရားလက်ထက်ကဒီမှာပြောတာရှိတယ်ကုက္ကုတ္တကကုက္ကုတ္တမိတ္တဆိုမဟုတ်ဆိုတယောက်တသက်လုံးပေါ်သူကအသက်မိုးဝမ်းကြောင်းလှုပ်လာတယ်။ဒီနေ့ဘုရားရှင်နဲ့တွေ့တော့ပေါ့ဗျာ။တရားဘုရားရှင်နဲ့တွေ့တော့တရားနာတဲ့အခါဒီမှာသူကအများကြီးပဲသားရီသမီးတွေရောချွေးမတွေရောအကုန်လုံးတရားရသားခွန်တွေရောချွေးမခွန်တွေရောနဲ့သူသောတာပန်ဖြစ်သွားတယ်။သောတာပန်ဖြစ်သွားတဲ့အခါမှာသူတို့အရင်နှုန်းကမိစ္ဆာဇီဝဟိုတန်ခါမုတ်ဆိုးမုတ်ဆိုးလှုပ်တာပဲလေသူဆိုတသက်လုံးမုတ်ဆိုးလှုပ်လာ။ဒါဒီလိုပဲရှာဖွေပြီးအိမ်ဆောက်ထားမယ်ဇီဝတွေလှုပ်ထားတယ်သောတာပန်ဖြစ်သွားတဲ့အခါမှာဒီစာပေထဲမှာသူဓာရီပစ္စည်းတွေစွန့်ပစ်တယ်ဆိုတာမပါဘူး။နောက်ထပ်မိစ္ဆာဇီဝမလုတော့ဘူးဒါပဲပါတာပဲ။အဲ့တော့ဟိုအရင်တုန်းကတော့ခုနကသုတ္တန်နိယကြည့်ရင်တော့မိစ္ဆာဇီဝတော့ဖြစ်နိုင်တော့ဒါပေမဲ့လို့ဒီမှာဘိဓမ္မာနိယကြည့်လိုက်တဲ့ခါကျသူနောက်ထပ်မလုတော့ဘူး။မလုတဲ့ခါကျတမ္မာအာဇီဝဖြစ်သွားပြီ။ဒါကိုပြောချင်တာ။နော်။အဲ့တော့ဒီခုလိုကြည့်တော့ပေါ့လေသူကမိစ္ဆာဇီဝဖြစ်ရထားတဲ့လူထားတဲ့ပစ္စည်းများကိုတခါကြတော့ဟိုလူတဲ့နေရာမှာဓမီယလာတာဓမီယလာတာတရားသဖြင့်ရှားဝေထားတဲ့ပစ္စည်းဖြစ်ရမယ်လို့ဘာလို့ညာလို့အလူတန်းလို့တဲ့ခါမှာဒီသတ်မှတ်ချက်လေးရှိတယ်။ဓမီယလာတာမဟုတ်တဲ့ပစ္စည်းတွေလူတော့အကျိုးမရှိဘူးလားဆိုရှိပါတယ်။ဟိုလားနဲတာနဲ့များတာပဲကွာတာပဲ။နော်။ဥပမာလေးတစ်ခုပြောမယ်မတူတဲ့ဥပမာပေါ့လေ။ဒါကဘုန်းကြီးနောက်ပိုင်းချိန်ရရင်လည်းပြောဖို့စိတ်ကူတာရှိပါ။ဘုန်းကြီးတို့မလေးရှားတို့ဘာလို့တော်တော်များများကဆရာတော်မပြတို့ဆရာတော်မပြတို့အရင်ကကြွသွားတဲ့ဆရာတော်တွေကြောင့်မို့သူတို့ဗုဒ္ဓဘာသာပေါ်တော်တော်လေးယုံကြည်သက်ဝင်မှုရှိတယ်။တရားများများအားထုတ်ကြတယ်။တရားတွေလည်းလေ့လာတယ်။အားလည်းအားထုတ်တယ်၊ကျင့်လည်းကျင့်သုံးကြတယ်။ကျင့်သုံးထားတဲ့အခါကျတော့ဘယ်လိုမြင်လဲဆိုဗမာပြည်မှာကျတော့ဖရာတွေဘာတွေဆွတ်တော်တင်တယ်ဆိုဒီဘုန်းကြီးတို့ကြောင့်မှလည်းတင်ပါတယ်။တိတိတွေဘာတွေဆိုရင်ဟုတ်လားတပတ်နှစ်ပတ်လောက်ဒီဖရာရှိကြီးဆွတ်တော်တင်ထားတာပဲလေ။အဲ့လိုလုပ်တယ်မို့လား။မလေးရှားလူတွေအဲ့လိုမျိုးမြင်သူကမကြိုက်ဘူး။အကြီးလိုဖရာကိုညံ့နေစာကြီးရှောက်တင်တာလို့ပါသူအဲ့လိုမျိုးမေးတယ်နော်ဘာလို့တင်ရလို့ပါ냐ပေါ့အဲ့တော့ဘုန်းကြီးတော့ပါပြောအေးဖရာသူတတ်မှတ်ထားတာပဲကွာလို့ဘယ်လိုဘာစားဘယ်လိုစားမလဲလို့သူအချိန်ကြမှာပဲစားမှာပေါ့လို့အချိန်မကြဘယ်စားလိမ့်မလို့အဲမင်းတို့ကအဲ့ဒါလောက်တင်မြင်တာလို့ဟုတ်လားအဲ့ဒီဒီညစာစားတာလဲဆိုင်ရွှေငွေကင်တာကဘုန်းကြီးရန်တော်တွေကပို့ပြီးကြီးတယ်နော်ဒါမြဲဒီသိခါဘုနှစ်ခုလုံးဟာရွှေငွေကင်တာလည်းပဲဒေသနာကြားလို့ရတယ်။
ညသာစားတာလည်းဒေသနာကြားလို့ရဒါမဲ့လို့ချွေးငွေကြိုင်တဲ့အဖြစ်ကနေသက်ကြီးပါစေအာဘတဲ့တယ်ညသာစားတဲ့အဖြစ်ကပါစေရိုးရိုးပဲနေသက်ကြီးအာဘဆိုတာနေသက်ကြီးပါစေအာဘဆိုတာဘာလဲဆိုအဲ့ဒီဟိုမှာဒီဆောက်လေးဟာဘုန်းကြီးအဆန်နဲ့ဝယ်ထားတယ်ဆိုတော့နောကာမနဲ့ဝယ်ထားတယ်ဆိုရင်ဒီဆောက်ကိုင်းနေပြီဘုန်းကြီးနေသက်ကြီးအာဘတဲ့တယ်ဒါကိုမသိအောင်ဘာလို့မလဲဒါကိုလဲစွန့်ပြေးရမယ်သူများကိုပေးပြေးရမယ်ပြီးတော့ဒေသနာလည်းကြားတယ်အဲ့လိုမျိုးနေသက်ကြီးအာဘဆိုတာအဲ့မှာစဉ်းစားကြည့်လိုက်ခုနဖះကိုဘုန်းကြီးတို့ကជីညိုလေးစားစေဖះလည်းတက်တော့တရားမရှိတော့ဘူးလေသူ့ကိုရှိမှတ်ပြီးတော့ကိုယ်ွယ်တာလူတန်းတာကိုတည်တည်ပြီးပန်းရချာနေလူတာဖះသူတတ်မှတ်တာတိတ်ခါကိုမကျိုးလုံးပါဘူးသူ့ချိန်ကြမှာပဲစမ်းအဲ့ဒါကြောင့်သူတို့ကပြင်မြင်နေတဲ့ကြောင့်ဘုန်းကြီးကဗာပြောမင်းတို့ကအဲ့ဒီတာမန်ပြစ်တော်မြင်တယ်လို့ဖះရွှေချတာကြောင့်မင်းတို့ကပြစ်ကမမြင်မြန်ဘူးလို့တည်တည်လူတာနဲ့စားရွှေချတာပိုးပြစ်ကြီးတယ်လို့အခုကြည့်လေဗမာပြည်လာဟာသူတို့ရွှေကိုချားကျင်လိုက်ကြတာဖေယောအဲ့ဒီခါကျပြင့်မမြင်မြန်ဘူးနော်တည်သေးလူလာကြသွားပြီးတော့မြင်မြန်တယ်အဲ့တော့ဘုန်းကြီးတို့ဘလို့စဉ်းစားရလဲအကျိုးအပြစ်ပေါ့လေအကျိုးတဲ့ပြစ်တဲ့အကျိုးကများလာမယ်ဆိုရင်တချို့အားတွေကဒီလိုပဲလောက်တာတွေရှိပါလောက်ကြတော့ကုသိုလ်ကောင်းမှုအနေနဲ့ကုသိုလ်ရဖို့ဖေယောအသက်တော်ထင်ရှားမှမရှိတော့တာဘူးသူရင်မှတ်ပြီးတော့ကုသိုလ်စိတ်နဲ့လောက်တာပဲအဲ့လိုအာယုံပြုပြီးတော့လောက်ပါလို့နော်ဘုရားကသူတတ်မှတ်ထားတဲ့သိခါကိုသူမကျူးလွန်ပါဘူးအဲ့လိုပြောရတော့တစ်ခါတစ်ခါကျလို့ကြည်ရတယ်နော်အဲ့တော့ဒီဟာလေးတွေကျဲသွားကြည့်လို့မရရွှေတောင်လူနိုင်သေးရင်ကိုပူဇော်နိုင်သေးရင်ဒီတည်းလေးကုသိုလ်စိတ်နဲ့လူတာပဲကိုစိတ်ထားရင်စိတ်ထားသလောက်ကုသိုလ်ဖြစ်ပါတယ်အဲ့ဒီနည်းနဲ့လူတယ်လို့အောက်မေ့တာပေါ့အဲ့တော့ဒီမှာကျတော့ဘာလို့တော့ပြောစရာရှိလဲဆိုတော့ယဟန်တော်များမှာလည်းမိစ္ဆာဇီဝတိခါဘုတ်တွေရှိတယ်။ဒကာကြီးတို့ကဒီမှာမိစ္ဆာဇီဝဒီမှုတွေဒီမှုတွေဒီမှုတွေမလို့အောင်။ဘုန်းကြီးတွေကတန်ခါဒိဋ္ဌိအရာမှာလုံးဝယဟန်တိခါဘုတ်ကျူးလွန်လောက်ယဟန်မဖြစ်လောက်ဖြစ်တဲ့တိခါဘုတ်က၄ခုမေတ္တာမှုမပြုအောင်ယဟန်ဆိုရင်မေတ္တာမှုပြုရတယ်ဒီဟာဘုန်းကြီးမဟုတ်တော့နောက်ထပ်လည်းကုစားလို့မရအောင်။နော်ဒီဘုန်းကြီးအမိခံပြီးတရားထုတ်လို့သူတရားဗန်နီးနဲ့မှမရနိုင်ဘူး။တကယ်လို့ကုစားလို့ရတာတော့ဘုန်းကြီးလူထွက်ကိုရင်ဘွားနဲ့နေဒါဆိုရင်တော့သူတရားထုံးရနိုင်တယ်ပြီးတော့လူရဲ့ပစ္စည်းကိုမခိုးရဘူးနော်ဒီမှာကြီးတို့အာရိဏဒါနဒီခါကြီးတို့အာရိဏဒါနကြတော့ဟိုဘယ်လိုပုံကိုဘာညာတတ်မှတ်ချက်မရှိဘူးဘုန်းကြီးကြတော့လူပစ္စည်းမခိုးအောင်လူပစ္စည်းတောင်မှဓမ္မထိုက်တန်တဲ့ပစ္စည်းမျိုးဒီတဲ့ပုံလုံးနဲ့ပစ္စည်းမျိုးဓမ္မဆိုတာဟိုလိုဓမ္မမဟုတ်ဘူးရွှေစင်ဓမ္မငွေငါးချက်ဆိုရှင်းလုံးကအစိုးမင်းတိုင်းအဲ့ဒါမျိုးတော့ခိုးတဲ့ပုံကိုမျိုးဒါရမဟုတ်တော့လူတတ်မှုပြုတဲ့ပုံကုံမျိုးလူတတ်မယ်ဆိုရင်တတ်ထင်ရှားကြီးတဲ့ကိုကြီးမှမဟုတ်မိဝမ်းနဲ့ရှိတော့တတ်ရင်လည်းပဲလူတတ်မှုပဲဒါတတ်ထားတယ်ဘုန်းကြီးပြောခဲ့ပြီအဲ့ဒီ၃ခုနောက်တစ်ခုကဇံမက်ဖို့တရားဇံတရားတမာတိတရားမက်တရားဖို့တရားမရပဲနဲ့ရအောင်သူများထင်ကြည့်အောင်ဘုန်းကြီးအောင်ပြောတဲ့အမျိုးသူများကိုယ်ကိုဟောလာနဘေးကနေပြီးတော့လွှင့်ပြီးတော့ကိုယ်တစ်ဘက်ကနေနာမည်ကြီးအောင်လှုပ်တာမျိုးကိုကตาရနေဒါပြစ်မကင်းဘူးနော်ရည်ရလဲရည်ရပဲဟိုတကယ်လဲတကယ်ဖြစ်မှန်လို့ဖြစ်နေမှာလေစကိုင်းတောင်နေရင်လည်းဘာရှိရမလဲတကယ်ဥညာရှင်ဘာကြောက်လဲစကိုင်းတောင်နေခြင်းနဲ့ဘုံညာတဲ့သီလရှိရမယ်တဲ့ကံရှိရမယ်တဲ့ပညာရှိရမယ်သီလရှိရမယ်ဆိုတခြားမဟုတ်သီလရှင်ရှိရမယ်ဆိုသီလရှင်ရှိမှချက်ပြုတ်ကျွေးမဲ့ပုဂ္ဂိုလ်ရှိဟုတ်လားဟောင်းမေးရဆရာတော်တွေလည်းအဲ့လိုရှိမှသူတို့လည်းရည်တည်လို့ရတော့ဟုတ်လို့ဆိုသူတို့လည်းခက်တယ်နော်။ဘာလို့လဲတကူတကကြီးပြဲနော်။နော်ကံရှိရမယ်။ရေကံခုလိုဆရာတော်ဥညာနေတဲ့လားရေတွေလှုပ်ပြီးတော့မဆိုရင်တော့ကံလှုပ်ရတယ်။တောင်ဆောင်လေးတွေကိုချော့ထားတယ်။ဒီကကြာလာမိုးရဒီကြာတော့ဒီကအချိန်မှကံလှုပ်ထားတယ်။အဲ့ဒီကံနဲ့တောက်တာချိုးရတာ။ရေမြစ်စိတ်ကလည်းဝေးတော့မြစ်စိတ်နေတဲ့အကြောင်းတော်သေးတယ်။မြစ်စိတ်မနေရကြီးကံကရေအဲ့ဒါခုလိုရေချိုးရတာမဟုတ်ရေတုပ်ဖက်တိုက်တာ။ဒီလေနဲ့ပြအဲ့လိုနဲ့နေရတာစကိုင်းတောင်နေ။ရောင်သီလရှိရမယ်၊ကံရှိရမယ်။ပညာရှိရမယ်ဆိုဘာပြောလဲ။ပြင်ပမှာညာပြီးတဲ့ပုဂ္ဂိုလ်ရှိ။ငါတို့ဘုန်းကြီးဘာဖြစ်တယ်။အဲ့လိုမျိုးဒီကိလို့ပြောရင်ငါငါတို့ဘုန်းကြီးပဋ္ဌာန်းကျုပ်လို့ပေးရောင်ကြီးတော်လွတ်တယ်။ဖေးရောရောင်ကြီးတော်လွတ်တယ်။ဟုတ်လား။တရားဟောတဲ့ကဘုရားတကူရောင်ကြီးတော်ထွက်တယ်။အဲ့အချိန်မှလူရောဝုန်းနဲ့ရောက်လာ။အ
ြင်မှာညာပြီးတဲ့ပညာလည်းရှိအဲ့ဒါမှာစကိုင်းတော်မှာနေလို့ရတယ်ဆိုအဲ့လိုမျိုးလိန်နာမျိုးပြောတာနော်ဘုန်းကြီးတွေကအဲ့လိုမျိုးလိန်နာမျိုးကိုကိုတိုင်းလည်းမနေကောင်းဘူးကိုယ့်ဘက်သားမြေးတွေကလိန်နာမျိုးလည်းမตายရကောင်းဘူးตายရတာနဲ့အတူတူပဲဒူပုံလေးဘုန်းကြီးဥမာပြောမယ်ဟိုဘုန်းကြီးတွေရဟန်းခံတဲ့ခါကျသူနာဒူမေဘန္ဒီတန်ခေါ်ဆိုပထမအပိုက်ညက်ဆိုတဲ့ပါဠိရှိတယ်ညက်ဆိုတဲ့ကဲဥညာရှင်တခြားမဟုတ်ဘူးတန်ခေါ်ကိုအတိပေးလိုက်တာတပြည့်လို့ဒီရဟန်းခံတဲ့ခန္ဓာကိစ္စလောက်ကြတော့မယ်အလုံးသဘောတွေတိတ်တိတ်ဆိတ်ဆိတ်နေပါလို့ပြောတာတိတ်တိတ်ဆိတ်ဆိတ်နေရနေမြန်နေတာသဘောတူပြီးသားပဲအဲ့ကြမှာရှိလုပ်ငန်းစဉ်ကိုဆက်လုပ်တာဘုန်းကြီးတွေတိတ်တိတ်ဆိတ်နေရတာသဘောတူတာသူဒီကိစ္စမှာသူပါတယ်အဲသူကတပည့်ကြီးကခုနလိုပြင်မာညာပေးတယ်လှိုင်းပေးတယ်စားပေါက်ချောင်းဟာငါတို့ဘုန်းကြီးဗာပြေညာပြေပြီဒီလိုလုပ်ပေးတယ်ကိုကညိတ်နေตายရနေကိုလည်းရမ်းမဟုတ်တော့ဘူးလားမှတ်ပြီးတော့နော်မဟုတ်ဘဲနဲ့မပြောကောင်းဘူးဟုတ်သည့်တိုင်မပြောကောင်းပြောလို့ရင်ပါဆရာပါတဲ့ထွင်းချက်အနေနဲ့ပြောရင်တစ်ခါတစ်ခါကြိုင်တော့ရဟန္တာရှင်များတွေပိဋိမဆံဃာတိကြိုင်တော့မိတ်ဆိုတာတွေတွေ့ရပါတယ်ရှင်ပြားများမေတ္တရာဖို့တရားနဲ့ပတ်သက်လို့တန်တရားရှင်ပြောကြပါရှောက်ထားကြပါဒီလိုပြောတာတွေတော့တွေ့ရပါတယ်ဒီဟာသူတို့ကောင်းဒါကဒီနောင်လာနောက်သားတွေကိုယ်တပည့်သားမျိုးတွေဒီကျင့်စဉ်နဲ့ပတ်သက်ပြီးတန်တရားရှိမှဆိုလို့မိတ်တာသူကပိဋိမဆံဃာတိအဲ့ဒီချိန်မှာမိန်းလာတွေတွေ့ရတယ်စာပေမှာညာနဲ့ချိန်ကာလတော့မပြောဘူးဟောရှင်မကသွားရင်နောက်မှာလိုက်နေတယ်တော့ရရဟန်းတော်ကြီးတပါးဆိုပါလို့သူကပြောတယ်တပည့်တော်ရဟန္တာပုဂ္ဂိုလ်သိပ်ဖူးတွေ့ကျင်တော်ဗျာရဟန္တာပုဂ္ဂိုလ်ဆိုဘယ်လိုမျိုးမှမသိဘူးရှင်မကသွားပြောတယ်ဟဲ့ဦးဇင်းကြီးရဟန္တာပုဂ္ဂိုလ်ဆိုတာမသိနိုင်ဘူးတခါတည်းလေးအတူသွားနေတာအတူနေတာကိုမသိနိုင်ဘူးဟာဒါလည်းမသိဘူးအဲ့တော့ဒီပြောလဲသူမသိဘူးအဲ့တော့ရဟန္တာပုဂ္ဂိုလ်ဆိုတာသိခက်ပါတယ်နော်မပြောပါဘူးတကယ်သူတော်ကောင်းနေရမပြောဘူးနော်သူတိတ်တိတ်နေဟောဟိုမှာဒူတင်ကျင့်တဲ့ကိစ္စတော့တော့မပြောဘူးမင်းသူများမပြောအောင်ဟိုရင်တခါပြောဦးပါတယ်ဒီမှာညီကိုနှစ်ပါးတော့ချောင်းမှာနေကြတယ်အကိုကြီးရဲ့ညီရဲ့ပေါ့တချောင်းထဲမှာချိန်အဲ့မြေကိုကြီးကညာညာကြတော့ဒူတင်ဆောက်တည်တာတည်းကမကျင်းဘူးနိတိဒူတင်ဆိုတာရှိတယ်။ဘုန်းကြီးဒီကနေ့ဒူတင်နဲ့အများကြီးမကျင်းဘူးကျင့်ကျင်သေးတယ်ပေါ့လေ။ဘုန်းကြီးရဟန်းဆိုတော့ကျင့်ထားနိုင်ကောင်းတယ်ခွင့်ရလည်းမရပါဘူး။ခွင့်ရအောင်လုပ်တော့လို့အဲ့တော့အဲ့လိုကိုကြီးကကျင့်တယ်အဲ့လိုကျင့်တော့နိတိဒူတင်ဆောက်တည်တဲ့ပုဂ္ဂိုလ်ကဟိုအိယာကလက်မရအောင်ဒီလိုပဲတရားမှိုင်းတယ်သူတို့အဲ့လိုတော့ရပါတယ်သူထိုင်နေတယ်။အိမ်ငိုက်တာဒါပြဿနာမရှိဘူး။ဒါမဲ့တကယ်မလုပ်တဲ့ပုဂ္ဂိုလ်မအေးပါဘူးဘုရားဆရာတော်တို့ဘာလို့မေးပဲနဲ့မှတ်နိုင်တာလဲညာတူရတယ်တောင်ဘူးလူဆရာတော်တို့အဲ့တော့ကိုကြီးကဒီလိုမေးဖဲနဲ့နေတဲ့တွင်ဆောက်တင်နဲ့တရားမှတ်နေတဲ့ခါကျတော့သူ့ရဲ့တမာရီတဲ့တိတ်အာကောင်းတဲ့ခါကျအလင်းနမိတ်တွေပါထွက်လာအလင်းနမိတ်တွေဘလောက်ဒီအာကောင်းလဲဆိုသူ့ခန်းနေမကောက်ဘေးပါရှံထွက်ရန်ထွက်နေရမယ်ညီငယ်ကညာကျတော့ကျင်ငယ်စွန့်ထားတာတွေ့ရောပြေတဲ့ခါကျနော်လို့ကြီးဒူတင်ဆောက်တည်နေရလားဆိုလမ်းမေးအကိုကြီးလုပ်တဲ့တော့မပြောဘူးချက်ချင်းလှည့်အိတ်လိုက်တာချက်ချင်းလှည့်ပြီးမှမဟုတ်ပါဘူးလို့ဒီလိုပြန်ဖြေအဲ့ဒါညီကိုချင်းချင်းပဲတွေ့နေတာကိုသူကဒါကိုမပြောလို့ပေါ့ကိုရဲ့ချင်းဟမ်ဒီခေတ်မှာလည်းလိုမျိုးမသိသိအောင်ပြောပြီးဆိုပြီးလုပ်ပြီးဆိုဒါမဟုတ်တော့ဘူးဒါကိုဘုန်းကြီးတို့တတိထားမယ်ဒါမျိုးခက်တာဘုရားခင်မှာပြညာညာများအားနဲ့လို့လားအယုံမဲ့လွယ်လို့လားအလိမ်မဲ့ခံခြင်းလို့လားမသိဘူးနော်အဲ့လိုပြောရင်သိယုံလွယ်တယ်သိမစင်စားမနဲ့ယုံလဲအဲ့ဒါသိမကောင်းဘူးနော်စာသင်နေဆိုတော့ဒါလေးတွေစင်စားဝေဖန်ထားဖို့လည်းလိုတာပေါ့ဗျာနော်အခုဘုန်းကြီးပြောသမျှလည်းဒီတိုင်းမျက်စိမိတ်နားပိတ်ပြီးလက်ခံကြမလို့ကိုယ်ပိုင်ညာနဲ့ဆင်ခြင်စင်စားပြီးလက်ခံနော်အဲ့ဒါဆိုကိုယ်အတွက်လည်းကြိုးများအဲ့တော့ခုနကဗာပြောနေတာလေဆိုဘုန်းကြီးတွေမှာမိတ်ဆာစီဝါဆိုရှိတယ်အဲ့ဒါကရဟန်းမဟုတ်တော့ကျူးလွန်တဲ့သိက္ခာပုဒ်လေးခုနောက်တော့ကုစားလို့ရတဲ့သိက္ခာပုဒ်တွေမှာတခါနှစ်ကန့်ခွဲလိုက်တယ်ခက်ခဲကုစားလို့ရတာလွယ်လွယ်ကူဒေသနာကြားလို့ရနှစ်မျိုးခွဲတာအဲ့တော့ပါးစည်းကတော့လုံးဝကုစားလို့မရဘူးကုစားခြင်းရဲ့လူထွက်ကိုရင်ဘွားနဲ့နေဒါပဲကုစားတယ်နေရဟန်းဘွားနဲ့လုံးဝကုစားလို့မရနောက်တော့ရဟန်းခံခွင့်မရှိဘူးတန်ဃာဒိဋ္ဌိအာဘတ်ဆိုတာရှိသေးတယ်တန်ဃာဒိဋ္ဌိအာဘတ်ဒီထဲမှာဒီဘေရင်ဟောတာတို့ဆေကုတာတို့
ဒါမျိုးတွေပေါ့လေအချိန်ကာပေးတာဘာညာဒါမျိုးတွေလောက်တာမျိုးအဲ့လိုလုံနေရင်ဘုန်းကြီးတို့ဟာဘုန်းကြီးတိတ်ခါဘုန်းနဲ့ညီတစ်ချိန်ပြောဆိုမယ်နှစ်ချိန်ပြောဆိုမယ်မရဘူးဆိုမှနောက်ပိုင်းမှာကမ္မဝါနဲ့ပြောရတာကမ္မဝါနဲ့ပြောလို့မရဘူးဆိုတော့ဒီဘုန်းကြီးကတန်ခါသေးသေးအားပါတဲ့ဒါမှတိခေတ်ကတော့ဘယ်မှမပြောရဘူးသူကပြောချာကကိုယ်တွေ့ခါမှာဆိုတော့လှုပ်ချင်လဲလှုပ်ပဲစီတော့
ာမရှိဘူးနော်ဘုန်းကြီးတို့မန္တလေးနေစဉ်ခါတော့ကဆိုရင်အာဘီရင်ဟောတဲ့အကြောင်းပေါ့ဘုန်းကြီးတွေဘီရင်ဟောတဲ့အကြောင်းနေဆိုဆွမ်းစားမပြဘူးဘုန်းကြီးတို့စာစင်လိုက်ဘုန်းကြီးတွေဆိုဟာတစ်နှစ်နေလို့ဆွမ်းစားတာတခါမရှိဘူးဘုန်းကြီးမန္တလေးမှာစာကြဘုန်းကြီးကြားကြီးလောက်ရတယ်စာသင်သားစာချစာသင်နဲ့လောက်တာ14နှစ်ကြာတယ်14နှစ်မှာတန်ခါးကနှစ်နှစ်လားရဘူးတဲ့တစုံရဘူးနှစ်ခါလားရဘူးဒါတတိုင်လုံးပွဲစားတော့ကထင်ကခင်းလို့ဒီလိုရောရှိမှာပါလေဘုန်းကြီးတို့ဆန်းလိုက်တဲ့တန်ခါလည်းများတော့တို့ရောပုံပေါ်လည်းမလှူနိုင်ကထင်ခင်းများလည်းဒီတန်ခါတို့ကြီးကြည့်ပြီးဘယ်သူမှမလှူနိုင်ဆွံ့ကျွေးဖို့တော့အနိုင်နိုင်တန်ခါကပ်ဖို့ဆိုတော့ခက်တယ်အဲကြောင့်ဘုန်းကြီးတွေဒီဘုန်းကြီးမကြည့်မသိသိချင်းမန္တလေးသာသွားနေကန်ဆန်းမန်းတယ်တခါကြီးအဲဒီတော့ပြန်ဝင်အဲဘလောက်ဘုန်းကြီးနဲ့မကြီးရသေးချင်းမန်းလေးကိုညွှန်ရွှေသွားပို့တယ်ဟန်သူတကယ်ကိုကံကောင်းတဲ့ပုဂ္ဂိုလ်ကြလဲလူမတမ်းမဲ့လူကသူအတူလိုလိုရလာတော့အဲတော့အဲ့ဒီလိုနီးနဲ့ခုနကပြောတယ်ဘေးရင်ဟောမယ်ခုနကဘေးရင်ဟောလို့ဈေးကူလို့အများကြီးပေါ့လေဒီလူမှုကိစ္စတွေဆောင်ရွက်ဘေးလို့သူဟုတ်လားခုနအများထင်ကြီးအောင်ဟိတ်ဟန်ဆောင်တယ်ဘုန်းကြီးဘာဖြစ်တယ်ညာဖြစ်တယ်ဟန်ဆောင်တယ်ပေါ့အဲ့တော့တော့မှဖြစ်အောင်ခုနှစ်ရက်နဲ့ဟောမယ်အခုကုဋေကိုတကယ်တည်းရှိသေးတယ်ဆံကလေးဆရာတော်ကကြောက်လိုက်တယ်မဟုတ်လားဟုတ်မလေးရှားလူတွေကိုသွားကျင်တယ်မဟုတ်လားခုနှစ်ရက်အတွင်းတော့တော့မှဖြစ်တော့တော့တော့မှဖြစ်မယ်ဟောပြောတဲ့လူကလည်းပြောတာဟုတ်အဲ့လိုမျိုးအဲ့လိုကြီးညိုအောင်ဟိတ်ဟန်ဆောင်တာပေါ့အောက်ကလူတွေလည်းမြောက်ပင်ပေးဟမ်အဲ့လိုနီးနေဘုန်းကြီးလို့ရလာတဲ့ပစ္စည်းကိုသုံးဆွဲတိုင်းသုံးဆွဲတိုင်းအဲ့ဘုံညာဒါမိစ္ဆာစီဝအပြစ်တွေပဲသုံးဆွဲတိုင်းသင်းဆွဲတိုင်းဟာသူ့မှာခုနနေတ္တကိအာဘတ်တဲ့သူဟာဒီဓာရီကိုမသုံးဟိုမစွန့်မဲနဲ့ဓာရီကိုသုံးဆွဲနေမဲ့သူတခြားဘုံကြီးလည်းဒီအာဘတ်တဲ့ညာလေအဲ့ဒါမျိုးတန်စရာလဲနေတိုက်တယ်အဲ့ဒါတွေကဘယ်ချိန်မှာပြဿနာတက်တာလဲသူတရားထုတ်တဲ့ချိန်ကာလမျိုးတွေဆိုတာအများကြီးဒုက္ခပေးတတ်တယ်ဓမ္မကြီးတို့တရားကြီးတို့ကြတရားထုတ်ရင်တရားမတိုင်ဘာမှမရှိဘူးဘုန်းကြီးတို့ကြာအဲ့ဒီတန်တရားတွေလာပြီဟိုငါဟိုအဘဒီမြန်တင်လို့လားဒီအဘဒီမြန်ဟာရှုပ်ချက်ခတ်လိုက်ကြရင်ဝင်လာတတ်တယ်အဲကြောင့်မို့အများကြီးပြောဘုန်းကြီးတွေကတရားထုံးမဲ့ကြရင်ဒီတန်ခါဒေသဘာဒီဘာဒီကုစားကြတာများတယ်ချွင်းချက်နေနေတော့မာစီဆရာတော်ကြီးကတော့ဘယ်လိုမိတ်တာရှိလဲဆိုတော့အစောစီကကုစားစရာမလိုပါဘူးတဲ့နောင်ကြရင်ငါကုစားမယ်ဆိုတဲ့စိတ်တမျိုးနဲ့ထားပြီးတော့တရားထုံးရနိုင်ပါလေမာစီဆရာတော်ကြီးကလည်းဆုံးဖြတ်တယ်ကခုနကသုံးဆွဲတိုင်းသုံးဆွဲတိုင်းဟာဘုန်းကြီးတွေရဟန်းတွေဒါမိစ္ဆာစီဝါမှုအဲတော့လူတွေကမိစ္ဆာစီဝါရဲ့ရဟန်းမိစ္ဆာစီဝါပို့ပြစ်ကြည့်ဘာဖြစ်လို့ကိုရင်မဟုတ်ဘူးလေကိုဝယ်ထားတဲ့ပြည်စီတခြားရဟန်းတော်တွေကလိုက်သုံးမယ်ဆိုသူတို့ကလိုက်ပြစ်ကြည့်နေအဲ့လိုမျိုးဓမ္မကြီးတို့ဒကာကြီးတို့ရှာဝေထားတဲ့ပြည်စီကိုသူများသုံးခြင်းချောင်းမသူများမှာပြစ်မဖြစ်နိုင်ဘူးဘုန်းကြီးတွေကြပြစ်ဖြစ်နိုင်တယ်ဒါပေမဲ့ခုနချွင်းချက်ကိုလည်းဆက်ပြောမယ်နော်ဒကာကြီးတော့တခုတည်းကိုကြည့်ပြီးအသေးမကန်ရဘူးဘုန်းကြီးတို့ဝင်းကြီးတွေလေးလာတဲ့ခါကျရင်ဘုရားကဒီနေရာမှာဒီလိုဟောပြတခြားနေရာကျဒါရဲ့အ short တင်းပြန်ဟောတာတွေရှိတယ်။အဲ့ဒီမိစ္ဆာဇီဝဆိုတဲ့ကိစ္စတွေကိုဘုန်းကြီးတို့ဒီတနေရာတည်းကြည့်ပြီးမဆုံးပြပါနဲ့။ဣရိယပါဠိတော်မှာကျတော့ဒကာဒကမ၄မျိုးဆိုဟောထားတာရှိတယ်။ဒါလေးလည်းမှတ်သားစရာကောင်းတယ်။ဒကာဒကမ၄မျိုးကဘာလဲဆိုတော့တချို့ဒကာဒကမတွေကဘုန်းကြီးရဲ့ဝေယဥစ္စာလုပ်တယ်။ပစ္စည်း၄ပါးကိုလျှောက်ထားတာမရှိဘူးဘုန်းကြီးတွေကဘယ်လိုလဲဆိုတော့ဝေယဥစ္စာလောက်တဲ့ပုဂ္ဂိုလ်မှာဟိုတန်ခါဝေယဥစ္စာဖရာဝေယဥစ္စာကျောင်းဝေယဥစ္စာအဲ့ဒီဝေယဥစ္စာလောက်တဲ့ပုဂ္ဂိုလ်မှာကျောင်းကပစ္စည်းကိုပေးကောင်းတယ်ကျွေးကောင်းတယ်တတိပန်းနေပေးကောင်းတယ်ဟုတ်အခုခုနဒီနမိစ္ဆာစီဝါမှုထဲမှာဒီတတိပန်းပေးတာကြီးလည်းပါတယ်အဲ့ဒီသေခါဘုရားအဲ့လိုမျိုးပြောတာဒါပေမဲ့ချွင်းချက်အနေနဲ့ဒီဤတို့ကအဲ့လိုမျိုးပြန်ပြောတာဖရာပြန်ဟောတာဒီပုဂ္ဂိုလ်ကဒီဒီမာကြီးကကြောင်းအတွက်အလုံးလုံးမယ်ဆိုရင်ဝေယောဇာလုံးမယ်သူ့ကိုပေးကောင်းတယ်ကျွေးကောင်းတယ်ဒ
တချို့ဒီကမာကြီးတွေကဘယ်လိုဖြစ်သွားလဲရှေးကျတဲ့မာကြီးတွေကခုနဝိနည်းသိက္ခာပုဒ်တစ်ခုတည်းကြည်ပြီးတော့ဟိုဘုန်းကြီးပြတာတွေစားလို့မဖြစ်ဘူးဒါအတုတ္တမိစ္ဆာစီဝကုလတုတကမှုဖြစ်လိမ့်မယ်ဒါမျိုးအသေးယူရအရေးသေးတယ်အဲ့လိုမျိုးမယူပါနဲ့ကျောင်းမှာဘုရားဝေယဝဇ္ဇာကိုတရားဝေယဝဇ္ဇာသံဃာဝေယဝဇ္ဇာလုံမယ်ဆိုရင်တုံကောင်းတယ်ဘုန်းကြီးကစွန့်ကောင်းတယ်ဒါမှဒါဒီကကြီးတို့မာကြီးတို့စားရင်ရောပြစ်မရှိဘူးမလုံရင်တော့ပြစ်ရှိနိုင်တော့ပေါ့နော်ကိုကကျောင်းကံကျောင်းမှာရှိတဲ့ပြည်စီပြည်စားတော့ပြီးရင်လည်းပဲတန့်ရှင်းလောက်တော့ပေါ့ဘာခက်တာမှလဲကံခွဲရောက်တဲ့ဆေးကြောသွားဒါမျိုးနော်နောက်ပစ္စည်းလေးပါးနဲ့ပတ်သက်ပြီးတော့လှူတာတန်းတာတွေကိုကလှူခြင်းနဲ့ဒီဘုန်းကြီးကိုကိုကရှောက်ရတယ်ရမ်းခံပဲစေနော်တခါကြီးဝိညာဉ်ရှင်တခါကြီးကနေဘုန်းကြီးဘာကြီးညိုလို့ရမ်းခံလိုက်တယ်ဒါအများကြီးတော့ပစ္စည်းလေးပါးတာဝန်ယူတယ်လို့ပြောကြတယ်ပေါ့ရှောက်မှဘုန်းကြီးကတောင်းကောင်းတယ်မရှောက်ရင်မတောင်းကောင်းဘူးတခါကြီးကဒီဘုန်းကြီးကိုရမ်းခံပြန်တပြီးတော့ပစ္စည်းလေးပါတန်းနေမြလူပါမယ်အရှင်မြတ်လိုအပ်တာမိတ်ကြတော့မှဒါလျှောက်ရတယ်အဲ့လိုမလျှောက်ရင်ဘုန်းကြီးကမတောင်းကောင်းဘူးအဲ့ဒီ၄မျိုးဟောတာဒါဒီဒကမတဦးတယောက်ကဝေယဝဆတော့လုတ်ပါတယ်ဒီပစ္စည်းလေးပါဖိတ်မှန်ထားတာမရှိဘူးဆိုရင်သူ့ကိုဒီဘုန်းကြီးကဘုန်းကြီးအနေနဲ့ပစ္စည်းကပေးကောင်းတယ်ကျောင်းကပစ္စည်းကိုပေးကောင်းတယ်ကျွေးကောင်းတယ်ဒါပေမဲ့သူ့စီကဘာတစ်ခုမှအလှူမခံကောင်းဘူးသူကလျှောက်မထားလို့တချို့တရားတော်များကြဒီဝိနိကံကိုနားလည်ထားတယ်။နားလျှောက်တယ်။ဒါပေမဲ့ကျောင်းရဝေယဝဇ္ဇာ၊တန်ခါဝေယဝဇ္ဇာပြဘာတစ်ခုမှမလုပ်ဘူး။သူ့ကြလူရာခံကောင်းတဲ့ကျောင်းအပြည့်စီမကြွေးကောင်းမပေးကောင်းဘူး။အဲတချို့ဝိနိထိုးတဲ့ဆရာတော်ကြီးကအဲ့ဒါနဲ့အသေးကံပြီးတခါပြသနာတက်ပြန်ရောဒီမှာအများကြီးကြုံတယ်။နော်။နာမည်ကြီးတဲ့ဆရာတော်ကြီးတွေကြွလာကိုကလူချင်းနဲ့ဝါဆရာတော်ကိုကဘာမှလျှောက်မလာဝါဆရာတော်ကြီးကလူမခံဘူး။ဟိုဒီကမတယောက်ကကြတော့သူကပစ္စည်းမရှိဘူး။ဒါပေမဲ့လျှောက်တတ်တယ်ရှောက်တော့ဆရာတော်ကြီးကသူ့လိုတဲ့ပစ္စည်းလေးကိုအလူခံမြန်တယ်။အဲဂျန်နဲ့ချမ်းသာတဲ့ဒီမှာရက်တွေ့တော့လူကျင်တယ်။သူ့ကြမတောင်းဆိုင်မှာမကျင်တော့ဘူး။အဘူညာဘူညာတန်နေတန်နေထွက်လာပြန်။ကျိုးဆရာတော်ကြီးကအဲ့လိုမျိုးအသေးလှုပ်တာလေးရှိတယ်အသေးကင်တာ။ကျိုးကြတော့ကျိုးတကာဒီမှာကြီးကလူတော့ပစ္စည်းလေးပါတော့ရှောက်ပါအကြောင်းဝေယဝဇ္ဇာတန်ခါဝေယဝဇ္ဇာမလှုပ်ဘူးမလှုပ်တော့ဆရာတော်ကြီးကဘာမှမပေးဘူးသူ့ဝိနည်းကိုင်းကြီးနဲ့ကြည့်ပြီးတော့အဲ့ကြဒီမှာရပါရင်ငါတော့လူလျာတော့ငါကြပါမကြွေးဘူးဟိုကောင်မကြကြွေးဒီပြဿနာတွေဘုန်းကြီးတို့အများကြီးကြားရတယ်တွေ့လဲတွေ့ရတယ်လေဒီဆရာတော်ကြီးတွေကြွလာရင်ကျောင်းမှာတရားစခန်းအများကြီးဖွင့်မှုလာ哦ဗိုင်းတရားမှာဆရာတော်ကြီးနဲ့လည်းဘုန်းကြီးကြားရေးဖွင့်မှုတယ်ဒီချမ်းမြေဆရာတော်တရမရန်ဒီဆရာတော်ဒီလိုဆရာတော်ကြီးတွေနာမည်ကြီးတဲ့ဆရာတော်ကြီးတွေအဲ့ဒီပြဿနာအများရန်တက်ဆရာတော်ကြီးကလည်းဒီဟာကင်ပြီးတော့ကိုမပေးဘူးဘုန်းကြီးတို့ဇာနာအနေနဲ့လို့ဘယ်လိုလှုပ်တင်လဲဥမာဒီဓမ္မကြီးကိုဘုန်းကြီးစားစရာကျွင်းတယ်ကျွေးလိုက်ကျွေးပြီးကဲဓမ္မကြီးပြီးတော့ဒါလေးဆေးလိုက်တော့ဒါလည်းဝေယဝဇ္ဇာလှုပ်တာပဲလေမဟုတ်ဘူးသူကဒါကြီးကိုအသေးကိုင်းသူဝေယဝဇ္ဇာမလို့ကျွေးကိုမကျွေးဘူးမေးကိုမမေးအဲ့လိုမျိုးဖြစ်ပြန်တယ်အဲ့ဒီခါကျတမျိုးကြီးဖြစ်တာပေါ့ဒါပေမဲ့ဖခင်ကဓမ္မပဒမှာနည်းနည်းကြည်လိုက်နွားကြောင်သားတယောက်အကြောင်းပြုပြီးတရားဟောတာရှိတယ်အကြောင်းသားတယောက်ကပထမကသူကတရားနာတယ်တရားနာဖခင်တရားပေါ်မှာကြည်ညိုတယ်တူများအိမ်ကနွားရဲ့ကြောင်းမြတ်တဲ့မိုးဝမ်းကြောင်းပြီးပါဒီနေ့ကျဖခင်ကဒီနွားကြောင်းသားကျွတ်တန်းဝင်မှမြင်တဲ့အတွက်သူတို့မျိုးကိုလာတယ်အဲ့ဒီနွားကြောင်းတဲ့ပုဂ္ဂိုလ်ကအရင်ရဲ့ကနွားတွေပြန်သွင်းတဲ့ချင်းနွားတစ်ကောင်ကပြောင်းနေရောနွားတစ်ကောင်ပြောင်းတော့သူ့တောင်းရှိတာပေါ့တတိယဆုခမ်းမကြောင်းတကယ်လို့တတိယဆက်လာအဲ့တညာလုံးသူအိမ်မပြောဘုရားအိမ်ညာကြွလာတယ်သူတို့မျိုးမှာကြွကြွပြီးတော့အိမ်မှာမျိုးတွေကလူတွေကဒီကားတွေဆွမ်းစားပင့်ပေါ့မျိုးတွေကြွလာတယ်အဲ့တော့သူမနဲ့ကြတော့ဘုရားဒီမျိုးတွေကြွလာမှလည်းတည်တယ်တရားလည်းနာလို့တယ်အဲ့သူမှနွားပြောက်တဲ့ပြဿနာရှိနေတယ်ငါနွားရင်ရှားကောင်းမလားတရားရင်နာကောင်းမလားအဲ့တော့နွားပြောက်တာမတွေ့ဘဲနဲ့တရားနာနေတယ်ငါစိတ်ကဒီပေါ်မှာရောက်မှာမဟုတ်ဘူးနော်ဒီကနေ့သင်တန်းလာလေအိမ်ဖြောင်းဖြောင်းတက်လာထွက်ခဲ့ကြဝေးလာအဲ့ဒါမျိုးလည်းဖြစ်နေပါအဲ့တော့နွားပြောက်တာရင်ရှားတာကောင်းပါလေဆိုနွားသွားရင်ရှားမနဲ့စောစောတည်းထားရှားတာဘာမှလည်းမစားဘူးအဲ့တော့12နာရီလောက်မှတွေ့တယ်ဆိုပါအရင်နွားလေးပြန်သွင်းသူ့နေရာနဲ့သူပြန်သွင်းအဲ့ဒီအချိန်မှာဘုရားဆွန့်ဖုံးပေးပြီနော်ဆွန့်ဖုံးပြီးတရားမဟောဘူးဘုရားငြင်းငြင်းလေးနေတယ်ဆွန့်ဖုံးပေးပြီဒီတိုင်းကိုငြိမ်းတယ်ဘယ်သူမှလည်းမလျှောက်ရဲဘူးတရားမောပဲတိုင်းနေတယ်ဘာဖြစ်လို့လဲဆိုဒီနွားကြောင်းသားပဲသူကကြွတောင်းဝင်มาမြင်တော့သူ့ဆောင်နေတာအဲဆွန်းစားပြီးတော့တော်တော်လေးကြာတော့ဥမာ7နှစ်လောက်ဆိုပါတော့အဲ့ဒီအချိန်မှာနွားကြောင်းသားရောက်သူကအိမ်မပြောင်းဘူး
हाँ डिया ना जी नो मीदी रावे तो कमियो फिहारी को तुआरा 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 ऐसे में तुआ सान ही भी दूले याऊ लारो फिहारी ऐसे में म्याज म्याजी लेने ने बुन ची बीरो डी वो याऊ सा लोडे लुए मेरा ठमेनी ने चंदी लालो मेरा मामा भैया चंमा दे अलु तो डी रेगा जुए लाई सामा इमा फिहार जुए रे नो तो जो सियारो इधर डी विनी गांव जी बीरो कोना कोना मेसा जीवा मू जी बी अरे देखा हुआ अलु लौट आ रहा अलु हो रहा ဟောတာတော့အဲ့ဒီဒီကနေ့မှတဦးတယောက်ကိုကျွေးရမှာတိတ်ဝင်လေးတယ်မိစ္ဆာစီဝါမှုဖြစ်မှာဆိုလို့ဆိုပြီးတော့အဆိုင်မှုခုနအီဒီယိုပါလီတော့နဲ့ပြန်ကြည့်ရမှာပြန်ကြမ်းကြည့်တယ်ဆိုအဲ့ဒါကိုပြောတယ်တစ်ဖက်သားမရှိကမရှိပါဘူးတစ်ဖက်သားကျွေးအတင်းဆောင်နေဖြစ်ဖြစ်အများကြီးပြဿနာတက်တယ်အများနဲ့နေလို့မရဘူးအဲ့မှာဖျားကိုယ်တိုင်ကျွေးခဲ့တာကျွေးပြီးမှသူ့ခင်ဗျားကဘလို့ဒီပါလီက
ချိန်မှာဘုရားတရားဟောပြီးကြောင်းပြန်တယ်ကြောင်းပြန်တဲ့ကာမရဟန်းတော်တွေနောက်ကဒီလိုဒီလိုဝေဖန်တာပဲအဲဆိုဘုရားကြည်စမ်းတဲ့တခါမှလူတွေကိုမကြွေးဘူးပေါ့တခါကျဒီကြောင်းသားကျတော့ဒီအနွားကြောင်းသားကျတော့သူကြွေးတယ်ပေါ့ဘာညာလို့ဒီလိုဒီလိုပြောတယ်အဲဆိုဘုရားကြားတော့မေးတာခြေသားရောင်းတော့လို့ဘာတွေပြောနေကြလဲဟောဘုရားဒီမနေ့ကအဲဆိုဘုရားကိုနွားကြောင်းသားကိုထမင်းကြွေးတဲ့ကိစ္စပြောနေအဲ့မှာဗုဒ္ဓဘာမိတ်နေခြေသားရောင်းလို့တဲ့ဒီနွားကြောင်းသားဟာတဲ့ဆာလောင်မွတ်သိမ့်နေတာတဲ့သူမနေ့တည်းသွားပြီးနွားရှာတယ်ခုချိန်ပြန်လာငါဗျာတရားဝင်သူစာရာနဲ့ဘယ်လိုစိတ်ဝင်စားမလဲတဲ့ဒီပေါ်မရောက်နိုင်ဘူးစာလုံးမုသိယောဂဖြစ်နေတာပဲစာလုံးနဲ့ယောဂဖြစ်နေဗာတရားမှမရနိုင်ဘူးဒါကြောင့်ငါကြွေးခိုင်းတာငါတရားဟောဖို့လာတာလေသူအကြောင်းပြုဟောလာတာသူကတရားဒီမင်းသမင်းစာနေဘယ်နည်းနဲ့မှတရားမရနိုင်ဘူးဒါကြောင့်ကြွေးခိုင်းတာအဲ့တော့ကြွေးတဲ့နယ်လို့ဒါလည်းမှတ်ထားဖို့ဗျာနော်တချို့စကားလေးတွေအခုတော့မှာဘုန်းကြီးဆရာကြီးကဗန္ဒီတိုင်မှာဟိုမှာရောက်နေဆရာတော်ကြီးကသူကစကားထူဆန်းနေသိပြောတာတွေရှိသေးတယ်တချို့ကလေးတွေကသူမေးတာတွေမကြိုက်ဘူးတချို့ကိစ္စလေးတွေဘာမှလို့မဖြစ်ပါဘူးဝိနည်းကံတွေလည်းဒီလောက်ဒီသိခါဘုတ်တွေကပြင်းကြက်ချက်မရှိဘူးသူတို့ကတော့ဝိနည်းလေးစားတဲ့သဘောမျိုးနဲ့ဥမာဒီကကြီးတို့ဓမ္မကြီးတို့သူဆရာတော်ကြီးတွေဆုံးပင်ကပ်ပြီးဆိုပါတချို့ဆရာတော်ကြီးတွေဆရာတော်ဆုံးဖုံးပိတ်လို့ကောင်းရင်လားဗျာဒီလိုမေးမကြိုက်ဘူးဆရာတော်နေကောင်းပါရဲ့လားမင်းလည်းအဲ့လိုမင်းလည်းမကြိုက်ဘူးအဲ့တော့ तू ကဘာပြောနေကောင်းပါတယ်မပြောနေတာပါတယ်နေတာပါတယ်အဲ့လိုမျိုးအခုဘာလဲဆိုအခုဒီနေ့တော့အကြောင်းရောက်လာတယ်သူတို့ဘုန်းကြီးတော့တစ်ခေါက်ပဲရောက်သေးတာပါအဲ့မှာသွားတဲ့ခလေးမလေးဆိုတဲ့အိမ်ကောင်းနေရှိနေပါသူတို့သားသမီးတွေတော့ကြီးပါအဲသူတို့အဲ့ဆရာတော်ရဲ့သင်ပေးတဲ့စကားကိုပြောလာယေရှုတင်ပါတယ်မပြောဘူးဘုန်းကြီးတွေကပြောရင် तू ကယေရှုတင်ပါတယ်မပြောဘူးနဲ့ယေရှုများပါတယ်ယေရှုများအဲ့ဒါရုပ်ရှင်အဲ့ဒါဉာဏ်တကဘာလို့နေတော့ဆရာတော်ကြီးတင်တဲ့စကားလိုက်ပြောနေဆရာတော်ကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ပြောပြီးတာအခုမှကျေးဇူးများပါတယ်ကျေးဇူးသူ့နေရာနဲ့သူကောင်းတုံးတာကောင်းတဲ့နေရာတွေကလိုက်တုံးလို့မကောင်းလူကြီးတုံးတဲ့စကားဘုန်းကြီးတို့တုံးလို့တခါတည်းလေးအဆင်မပြေတာရှိတယ်နော်အဲ့တော့ပြောချင်တာကခုနကဘုန်းကြီးတို့မိစားစီကတော့မှန်တယ်တည်တည်ပြေတာပန်းပြေတာဗေရင်ကုရဆေကုရဒါရီကမလုတ်ကောင်းမပေးကောင်းလို့မှန်တယ်အဲ့တော့ဒီမာကြီးတို့ကခုနအီဒီယိုမှာလာရလေးပြန်ကြည့်ရမယ်နော်ဒီကြောင်းအားဖြင့်သုံးဆွဲကောင်းသုံးဆွဲနိုင်တဲ့စားတော့ချင်းရင်ဘာလို့မလဲကြောင်းရဲ့ဝေယဝုစားဖရာဝေယဝုစားတရားတန်ခါဝေယဝုစားလုတ်ပြပါဒီဆရာတို့ရဲ့တန်ခါဝေယနော်ဒီဆရာတို့ဘုရားကြီးကိုလှူခြင်းနဲ့ဆိုရင်ဘာလို့ရမလဲရှောက်ရမယ်နော်တပည့်တော်တဏ္ဍာလှူပါမယ်ဗျာလှူရတာမိတ်ကြပါဒါရှောက်ရတယ်မရှောက်ရင်တချို့ဆရာတို့ကြီးကမမိတ်ဘူးနော်ကျောရှောက်တာရှောက်တယ်ဝေယဥစ္စာမလုပ်ဘူးဆိုအဲ့ဒီပုံကမျိုးဘုန်းကြီးတို့ကပေးကောင်းတယ်မတောင်းကောင်းဘူးကျိုးကဟုတ်လားဝေယဥစ္စာတော့လုပ်တယ်မလျှောက်ထားဘူးဒီလိုပုံကမျိုးကဘုန်းကြီးတို့ကကျွေးကောင်းတယ်မတောင်းကောင်းဘူးပေါ့နော်ဒါမျိုးတွေတချို့ကဝေယဥစ္စာလည်းမလုပ်ဘူးရှောက်လည်းမရှောက်ဘူးတောင်းလည်းမတောင်းကောင်းဘူးပေးလည်းမပေးကောင်းဘူးကျိုးဘကဝေယဥစ္စာလည်းလုပ်တယ်ရှောက်လည်းရှောက်တာလည်းတောင်းလည်းတောင်းကောင်းတယ်ပေးလည်းပေးကောင်းတယ်ဒီလိုနားလျော်မှတ်ထားဖို့ဗျာအဲ့ဒါဆိုရင်ဘုန်းကြီးတို့ဒီမိစ္ဆာစီဝါမှုဘုန်းကြီးတွေအတွက်လည်းကင်းလွတ်ခွင့်ရတယ်ဒီဖြစ်သွားတော့နော်။ကွာခြားချက်ကတော့ခုနကဘုန်းကြီးတွေမိစ္ဆာစီဝါမှုကြတော့ဒါကိုဘုန်းကြီးကဒီစာအုပ်လေးသုံးနေတယ်သူများအပြီးပန်းကိုလှူလဲရတယ်ဒေသနာလည်းကြားရတယ်။ဒါကိုမကြားဘဲနဲ့သုံးနေမှဆိုရင်ဘုန်းကြီးကိုယ်တိုင်လည်းဒီစာအုပ်ကြီးဝယ်ပြီးသုံးဝယ်ထားတဲ့စာအုပ်ဖြစ်နေသုံးတိုင်းသုံးတိုင်းအာဘတ်တဲ့။တဘာဘာကဥပဝိညာဏိကဥနေမင်းသားယူခြင်းတူလည်းအာဘတ်တဲ့တာပဲ။အဲ့ဒါမျိုးကြီးဘုန်းကြီးကမိစ္ဆာစီဝါမှုပါ
လူရဲ့မိစ္ဆာစီးပွားမှုနဲ့ကွာခြားချက်ဒါမျိုးလေးကွာတယ်လို့မှတ်ထားမယ်နော်အဲ့တော့ဘာပဲဖြစ်ဖြစ်ဒီမိစ္ဆာစီးပွားဆိုတဲ့ဒီအာဇီဝထမဂတိလစောင့်ထိန်းတဲ့နေရာမှာတော့ဟိုလားသူများအထင်ကြီးအောင်မဟုတ်ဘဲနဲ့တကယ်ကိုဟိုလားစောင့်ထိန်းလို့တဲ့စိတ်နဲ့စောင့်ထိန်းနိုင်ပိုကောင်းတယ်ပေါ့အဲ့ဒါဆိုကိုယ်အတွက်လည်းအကျိုးများတယ်ပေါ့နော်အဲ့ဒီတဲမှာဒီမာရီကတော့ဟိုနိဗ္ဗိမိစ္ဆာစီးပွားသိက္ခာဖို့ပဲဒါပဲအရေးကြီးပါအဲ့တခြားပြောစရာရှိတာကဒီသီလတွေနဲ့ပတ်သက်ပြီးဆက်ပြောကြအောင်ပေါ့ရှင်နိုင်ပါတော့ဒီဘုန်းကြီးဆက်ပြောအဲ့ဒီသီလတွေထဲမှာ10ပါးသီလဆိုရင်ဘာတွေပိုးလာမလဲကာမေတုမိစ္ဆာစားရနေရာနေမှာအာပြမစရိယာပိုးလာမယ်နော်အဲ့တော့ဝိကာလဘောဓနာသိက္ခာဖို့ပိုးလာမယ်နေသခိတမာလာကဏ္ဍဓာတ်ပုံမှာဥ္စာတေနမာတေနဓာတ်ပုံလာမယ်ပေါ့နော်အဲ့ဒီထဲမှာခုနက၅ပါးသီလတဲ့ကိုဘုန်းကြီးတို့ဟာကာမေတုမိစ္ဆာစာရနေရာမှာအာပြမစိရိယာစောင့်တည်လို့ရတယ်အဲ့ဒီအကျင့်မျိုးကျင့်လို့ရတယ်ကိုယ်ကအိမ်တော်မကြသေးဘူးဆိုလို့ရှိရင်ဒီ၅ပါးသီလကိုအဲ့ဒီနေနဲ့အဲ့ဒါမျိုးဘုန်းကြီးတို့စာမဘာသုံးလဲဆိုအမျိုးသားဆိုရင်တော့အာကောမာရဗြဟ္မစိရိယလို့ခေါ်တယ်မြို့သမီးရခေါ်မာလေခေါ်မာရမယ်ခေါ်မာလေကာမေတုမိစ္ဆာစာရကိုအိမ်တော်လည်းမပြုသေးဘူးဆိုရင်အဲ့ဒီနေရာကိုအာပြမစီရိယဝိရမဏိသိက္ခာပဒံသမာရိယာမိအဲ့လို၅ပါးသီလကိုလုံချုံအောင်နေသွားမယ်ဆိုရင်အဲ့ဒါကိုဘုန်းကြီးတို့ကောမာရဗြဟ္မစီရိယကျင့်သုံးတယ်လို့ဒီလိုဆိုတာပေါ့နော်အဲဒီအိမ်တော်ရှိတဲ့ပုဂ္ဂိုလ်များကြတော့ဥပုံနေတွေပါတွေသုံးတာပေါ့နော်အဲ့ဒီခါကျရင်တော့ဒီကာမေတုမိစ္ဆာစာရနေရာမှာခုနကအာပြမစီရိယသုံးတယ်ပေါ့ကာမေတုမိစ္ဆာစရာဆိုတော့မိမိရဲ့အဲဇနီးယောက်ျားဇနီးခင်မွန်းနေတဲ့ဓာရီဟိုဆက်ဆံခွင့်ရှိတယ်ပေါ့အာပြမစီရာကျတော့လုံးဝဆက်ဆံခွင့်မရှိဘူးဒီလိုမှအဲ့တော့ဓာလေးကကောင်းတာပါလဲဆိုဘုန်းကြီးတို့ကတ္တပမြတ်စွာဘုရားလက်ထက်တုန်းကဘုန်းကြီးတို့ဘုရားလက်ထက်မှာနာမည်ကြီးတဲ့ခေမာထေရီတို့ဥပလွန်ထေရီတို့ပတာစာရီတို့ဓမ္မဒိန်နာတို့ပြီးတော့ကုန္ဒလကေတီတို့ကိတာဂောရမီတို့ဝိတာခာတို့သူတို့ညီမ9ယောက်အတူတူဖြစ်ခဲ့ကြတယ်သူတို့ကမင်းကိကီမင်းရဲ့တမီးတော်9ယောက်ပဲသူတို့ကအနှစ်2000ပတ်လုံးဒီမျိုးသမီးလေးတွေအိမ်တော်မပြူအိမ်တော်မပြူပဲနဲ့ဒီအပြိုစင်ဘွားနဲ့နေပြီးတော့အဲ့ဒီအာပြမစရိယသိက္ခာဘုဗြဟ္မစရိယသိက္ခာအာပြမစရိယသိက္ခာဘုစောက်တည်ပြီးနေတာအသက်ပတ်လုံးကျင့်သုံးလာအဲ့ဒါမျိုးကျင့်သုံးတဲ့ခါကျတော့သူတို့တည်းကဟုတ်လားဘဝတွေမှာထက်တန်းကြကြဆက်ဖြစ်သွားပါဒီဘဝတွေမှာဆိုခေမာထေရီတို့ဥပလင်ထေရီတို့ဉာဏ်ပညာထက်တာထက်မြက်တဲ့ရာအေရေတဲ့ဒီဘာဖြစ်လာဥပလင်ထေရီဆိုရင်ပုံတကူကြီးတာလို့အစာကြီးလို့ပေါ့လေခုနဝိသကာတို့ဆိုကြောင်းမကြီးတွေဖြစ်လာတာအဲ့ဒါမျိုးပေါ့နော်အဲ့ဒီဟာလေးကျင့်သုံးတယ်ဒီလိုမှတ်ထားပေါ့ဒါအဲ့တော့ကောမာရစရိယဗြဟ္မာကောမာရစရိကောမာရဗြဟ္မာစီယသီလစောက်တည်ရင်ခုနလိုပါဠိလေးနည်းနည်းပြင်မယ်အဟံပန်ဒီတိတိနတဟကောမာရဗြဟ္မာစရိယသီလံဓမ္မယာစာမိเนาะအိမ်တော်မပြုတော့ဘူးလို့ဆုံးဖြတ်ထားရင်အဲ့လိုမျိုးစောက်တည်နိုင်ဖို့ကောင်းတယ်အိမ်တော်ပြုတယ်ဟုတ်လားကိုယ့်အကိုတည်တံ့နေတော့မယ်သူဒီလိုစောက်တည်လို့ရတာပဲရှင်းပါသီလပေါ့ဟိုကတော့ကလေးငယ်တွေအတွက်ပဲသမီးငယ်လေးတွေဒါငယ်လေးတွေတော့မလူယူဘဝလူပြိုဘဝနေမယ်အမန္တိတိဏ္ဍာဘိပိစသီလံဆိုတဲ့နေရာမှာကောမာရဗြဟ္မာစရိယသီလံဒါမျိုးသားအတွက်ပေါ်အောက်ကကမျိုးသမီးအတွက်ကောမာရီဗြဟ္မာစရိယသီလံဒါလေးထဲဆိုဓမ္မယာစာမိနှုတ်ကံကတ္တဝသီလံဒီတာဒါပဲဆိုမယ်ခုနကကာမေတုမိစ္ဆာစရဝေရမဏိသိက္ခာပဒံသမာရိယမိနေရာကိုဗာထည့်မယ်အာဗြဟ္မာစရိယဝေရမဏိသိက္ခာပဒံသမာရိယဒါလေးစောက်တည်အောင်မယ်အဲ့လိုစောက်တည်နေထိုင်သွားမယ်ဆိုရင်အဲ့ဘောဆက်ဆက်အများကြီးကောင်းကျိုးချမ်းသာတွေဖြစ်နိုင်တော့ပြီးတော့မှဥပုသ်သီလပါကြမယ်ဥပုသ်သီလမှာကြတော့ဝိကာလဘောဇနာ
ဝိကာလဘောဇနာဝိရမဏိတိခါပဋ္ဌာန်သမားရီယာမိအဲ့တော့ဒီမှာပြဿနာပါလေဝိကာလဘောဇနာနဲ့ပတ်သက်ပြီးတော့မရှင်းမလင်းဖြစ်တာတွေအများကြီးကြုံတယ်ဟုတ်ဘုန်းကြီးတို့ဝိနည်းကံဖျားဝပညာထားတာတွေဟာဒီအနောက်တိုင်းနေညယူဖို့ယူဆဖို့နဲ့တခြားစီနော်ဘုန်းကြီးတို့ဒီအနောက်တိုင်းမာတွေမှာဆိုရင်ဗာလဲ 72 နှစ်ကြုံရင်ဟိုဘက်ရောက်သွားတယ်မဟုတ်လားဘုန်းကြီးတို့ဝိနည်းတိခါကိုကြားရလို့မအာယုံတက်နေတတ်မှတ်တယ်အာယုံမတက်မချင်းဟာ ဒီဝိကာလောဘောဇနာတိခါကိုစောက်တည်မဲ့တခါကြီးတို့စောက်တည်တာမြဲအာယုံမတက်မချင်းစားွက်မရှိဘူးအာယုံတက်တယ်ဆိုတာဘာလဲဆိုရှေ့နေမထွက်မီတဏှာကြီးပေါ့နော်သူ့နေရာအချိန်ကာလနဲ့ကြည်ရတယ်ဒီနိုင်ငံရောက်ဒီနိုင်ငံအချိန်ပေါ့ဗမာပြည်ရောက်ရင်ဗမာပြည်ချိန်ပေါ့စားကျင်လာလို့ဒီနိုင်ငံရောက်ဗမာပြည်ချိန်နဲ့သွားတွေ့တော့ဘူးတချို့ကစားကျင်တော့အဲ့လိုမျိုးပြောတာတွေရှိသေးတယ်ဘုန်းကြီးတွေကိုယ
6 လလို့မမြင်ရတဲ့နေရာမျိုးခြိုင်းနေဒါတော့나이နဲ့ပဲသွားမှာရောက်ဟုတ်လားအဲ့လိုကြတော့အာယုန်တဲနဲ့မရဘူးသူအချိန်ကာလနဲ့သွားတော့နော်အဲ့တော့အာယုန်တဲဆိုတော့ခုနကဟိုနားလည်အောင်ပြောရှေးနေမထွက်မီရှေးတနာယူအာယုန်တဲလို့ခေါ်တယ်မနေ့အိယာထားကြည့်လိုက်နီနီအယောင်လေးစတွေ့ပြီးဆိုတော့အာယုန်တဲတဲ့ချိန်ပဲအဲ့ဒီချိန်မှာစားကောင်းတယ်ဥပုသ်စောက်တီတိုင်းဂျန်တဲ့ချိန်ကျရင်တော့ဒီ7နှစ်နောက်ပိုင်းနေမွန်းတဲ့ပေါ့လေ7နှစ်ဆိုတော့ပြောလို့လွယ်အောင်လေနေမွန်းတဲ့တဲ့ချိန်ကနေစပြီးတော့အာယုမတက်မချင်းရတော့စာလို့ရင်တော့ဖြော်ရည်တို့တတ်မှတ်ထားတဲ့တကြားတို့ပြားရည်ဒါမျိုးတွေတော့စားကောင်းပါလေလုံးဝမစားကောင်းတာမဟုတ်ဘူးနော်အဲ့လိုတင့်တော်တဲ့ဟာမျိုးစားလောင်မှုရှိလို့စားကောင်းတယ်လို့ဒီလိုမှတ်ထားပြီးတော့ဥပုသ်ဆောင်တယ်ဆိုတော့ဒီညစာတစ်ခုတည်းရှောင်းတာမဟုတ်ဘူးနော်ဒါလေးကိုနားလည်ထားအောင်ခါကြဥပုသ်ဆောင်တဲ့ဥပုသ်ဆောင်တဲ့ညသာရှောင်ကျင်ချင်းဒီပဲဥပုသ်ဆောင်တဲ့တာမျိုးထင်တာတကယ်ကြဥပုသ်တီလာ၈ပါးတီလာလေညသာလည်းရှောင်ရမယ်ဒီကာဝဲသွင်းနေသွားတာလာတာလည်းရှောင်ရမယ်နော်ဝိဒ္ဓစာရဟိုနန္ဒပန်းပန်းလိမ့်တာဒါတွေရှောင်ရမယ်ပေါ့ဒါမျိုးတွေပြောအဲ့တော့ဒီညသာမစားတဲ့ရည်ပဲချက်ကဘာလဲဆိုတော့ဒီစားတော့နဲ့ပတ်သက်ပြီးတော့ကိစ္စနေပြီးတော့သူတော်ကောင်းတရားတွေများများလောက်ခွင့်ရဖို့တစ်ချက်ပေါ့နောက်တစ်ချက်ကတော့ဗါလေဒီဒီအာယုံ၅ပါးကာမဂုဏ်တရားတွေမှာစိတ်ဝင်စားချုပ်တီးနိုင်ဖို့နော်ညာသာတွေစားခြင်းကြောင့်ဘုန်းကြီးတို့ဒီနိုင်ငံမှာဆိုပုံသိတာတယ်မို့လားဟုတ်လားမနေ့စာ breakfast dinner တွေနေဟို lunch time နဲ့စား dinner time ကပို့ပြီးဈေးကြီးတယ်မို့လားနော်များပြားဒီချိန်တွေမှာကောင်းမွန်စားတော့တဲ့ခါကျဒီပြောရရင်တော့ဒီအာယုံ၅ပါးကာမဂုဏ်တရားတွေဘက်မှာအာတန်ဖို့အတွက်ဖြစ်သွားတော့ဒါတွေရှောင်တဲ့တွေဒီစားတော့တဲ့အချိန်တွေလည်းကုန်ကြမှုတက်တာတယ်ဒီမကောင်းတဲ့စိတ်တွေကိုလည်းထိန်းနိုင်လာတယ်အဲ့ဒီရွယ်ချက်နဲ့ဒီညသာစားတာကိုဘယ်ဟာတားမြစ်ခဲ့တာပဲနော်အဲ့တော့ညသာမစားဘဲနေပြီးဆိုရင်ဘုရားသူတော်ကတရားလှုပ်ဖို့လိုတယ်နော်ဘုရားရဲ့ရွယ်ချက်တိုင်းအဲ့လိုမှမဟုတ်ဘူးညသာမစားဘဲတော့နေပါရဲ့ခန္ဓာအချင်းလောက်တည်းနေပြီးတော့တရားတွေမပွားဘူးဘုရားကုံတော့အာယုံမပြူဒါမျိုးဆိုမဟုတ်သေးဘူးပေါ့နော်တစ်ချက်ကပါလဲဆိုဒါဘုန်းကြီးတို့ထက္ကရာထဲမှာပဲယူဆချက်ကလွဲနေတာရှိသေးတယ်။ဘုရားထက္ကရာဖွင့်တာတွေကဘုရားရောဝိကလဘောဓနာတလောက်ပဲပြောတယ်။ဒီထပ်ပြီးဖွင့်တာတွေရှိသေးတယ်။ဘာဆိုတော့ဒါဒီစာုပ်ကဘုရားဟောပါလေတော့ဆိုရင်ဒါဘုန်းကြီးတို့အကုန်လုံးပြီးသွားနားမလည်နိုင်ဘူး။အဲ့တော့ထပ်ဖွင့်တော့ထက္ကရာလို့ခေါ်တယ်ဒီလိုစာုပ်တော့။ဒီထက္ကရာနားမလည်နိုင်တဲ့ကနောက်တာဒီကဆိုထပ်ဖွင့်တယ်။ဒါတော့ပါဠိတော်တွေရေးတာ။ဒီနောက်မှအများကြီးရှိသေးတယ်ဟုတ်လား။အနုဒီကတို့ဘာဒီကတို့ယောဇနာတို့ဘာလို့ညာတို့အများကြီးပဲဖွင့်တာရှိသေးတယ်။ဒါမျိုးကြည့်ရ။အဲ့လိုကြည့်တဲ့အခါမှာပရမဘုရားနေဝိကလဘောဇနာတို့တလောက်ဟောသွားတယ်။အဲ့ဒါကိုထက္ကရာထပ်ဖွင့်တာ။ဘာဖွင့်လဲဝိကလဘောဇနာဆိုတော့ကမစားကောင်းတဲ့ချိန်ကာလမျိုးဝိကလလို့ခေါ်တယ်ပေါ့လေ။စားကောင်းတဲ့ချိန်ကာလမျိုးကာလခေါ်တယ်။ကာလဘယ်တိအောင်ယူရမလဲဒီခေါင်းပေါ်မှာနေတက်တဲ့ရှိနေတဲ့ချိန်ကစားကောင်းတဲ့ချိန်ပဲ။ထက္ကရာအဲ့လိုစဖွင့်ပြအဲ့တော့တော့ထီအောင်ထက္ကရာစကားကောင်းတယ်နော်ခေါင်းပေါ်မှာတဲတဲ့ချိန်တရားပါလဲစားကောင်းတဲ့ချိန်နေမုန်းမလွဲမချင်းစားကောင်းတယ်နောက်တစ်ခါထက္ကရာဆက်ဖွင့်တာအဲ့ဒါကြတော့မကောင်းတော့ဘူးနော်ခါတစ်ခါကျတော့မစင်းစားမစင်ញင်မဲနဲ့သွားပြီးတော့လက်ခံမိရတာဖြစ်တယ်ဒါဘုန်းကြီးတို့ဒီကိုကြည့်ချင်းပါပါတယ်ဒီကတည်းကတောင်းနေမကောင်းတော့ဆရာတော်ဒေသနာဒီမှာလာပြီးမေးတယ်မ
မေးပြီ तू ကဖယ်ဆိုင်မှာစားခြင်းနဲ့ဟာ तू ကြိုက်တဲ့ဆိုင်လိုက်ရှာရှာရှိုင်းနဲ့ဟိုဆိုင်မပွင့်ဒီဆိုင်မပွင့်နောက်ဆုံး तू ကြိုက်တဲ့ဆိုင်ကဘာမှမကြံတော့ချင်းက15မိနစ်လောက်ပဲကြံတော့ဆန်က12နာရီထိုးဖို့ဒါနဲ့ဘုန်းကြီးကပြောပြရမစားတော့ဘောလေအဲဒီ12နာရီထိုးကထိုးကနေမှဘုန်းကြီးတို့ထွက်လာကြအဲဒီဘုန်းကြီးဒေသနာသူတို့ကတော့ TV ကကြက်လာတဲ့ပုံကိုဒီလိုဘုန်းကြီးတွေနေမင်းတို့လို့သူတို့ကတော့စားအာကုန်ဆောင်နေတဲ့ပုံကိုများတာကားပေါ်ရောက်တော့ဘုန်းကြီးဒေသနာဘုန်းကြီးအဲ့ဒီပါဠိကိုကြက်ထားတာမဟုတ်ဘူးဒါပေမဲ့အဲ့ဒီပါဠိဘာပြောတယ်ဆိုတော့ကိုယ်ကိုယ်အသေးပဲသိတာအဲ့လိုဇောင်းဝဲဖြေလာတာပေါ့ဒီကိစ္စအဲ့ဒီအချက်ကိုမကြိုက်ဘူးအဲ့ဒီတော့ကတော့မကြိုက်တာသူကအထက်ကဆရာကြီးကဘာပြောလဲနံပါတ်1တဲ့ခေါင်းပေါ်မှာနေမွန်းတက်တဲ့ချိန်ကစားကောင်းတဲ့ချိန်ကာလချိန်ပဲနောက်တစ်ချိန်ကျတော့နောက်တစ်ခါဘာဆက်ပြောလဲသူစားနေရင်နဲ့မွန်းလွဲနေပြီမဲ့လို့လေစားနေရင်ဆက်တိုက်စားနေနေပဲဒါကာလချိန်လို့သူကပြောတာအဲ့တော့ဥဒေသနာအဲ့ဒီနေရာဘာလဲဆိုတော့စားတော့ပြီးထွက်လာသူကပါဠိလေးနဲ့ရွတ်ပြသူကတော့အာကုန်ဆောင်ထားတယ်ရတဲ့ပုံကိုပရမတ္တချက်ရုပ်ပြဘုန်းကြီးကဘာမှမပြောသေးဘူးခိုးသီးတာကြီးတော်သေးတယ်ဒီလိုဆုံးစားတာလေဆက်နိုင်တိအောင်အမသူကပရမပါဠိတစ်ခုလေးရုပ်ပြနောက်တစ်ခါရုပ်ပြဘုန်းကြီးကတော့ဒီရောလက်မခံနိုင်ဘူးရတော့ဟေးဘာလို့လဲဘာဖြစ်လို့လဲဟာဘုန်းကြီးလို့ကဲ तू ပြောတဲ့အတိုင်းစားနေတယ်ဟိုစားနေတယ်ဆက်တိုက်စားနေတယ်ဒါကာလအချိန်ပဲဆိုကဲတပြည့်တော့စားမယ်ဖြည်းဖြည်းချင်းနဲ့3နာရီလောက်ထိဆက်စားနေဘုန်းကြီးလက်ခံနိုင်လားလို့ကားလာတယ်လို့ဆိုလို့ရမလားပြောချင်တာကနေမွန်းတဲတဲ့ချိန်ကိုစားနေတာကားလာတဲ့ဒါပဲပြောလို့ရပထမအချက်လောက်တည်းရဖို့ကောင်းတယ်လို့ထက်ကြဆရာနောက်တစ်ချက်ဖွင့်လိုက်တဲ့ခါကျတော့စားနေဆက်စားလို့ရတယ်မွန်းမလွဲဘူးဆိုကြညနေတီဆက်စားနေမယ်မြေပဲလို့ဗျာတစ်စီဟွာစားနေဒါဆိုရင်တစ်ချိန်လုံးစားတော့ကောင်းတယ်ဆိုတဲ့အဓိပ္ပာယ်မျိုးရောက်သွားပြီလေဘာမှမထူတော့ဝိကလာတိတ်ခါဘုပညာချက်ကအဲ့ကြောင့်မသူစဉ်းစားတယ်လို့ပေါ့ကကျူအရီယာဒါမျိုးကြောင့်ဘုန်းကြီးတို့စဉ်းစားဖို့လိုတယ်။ဟိုထေရတိကဖွင့်လာတယ်။အကုန်လုံးကြီးမျက်စိမိတ်ယုံလို့မဖြစ်ဘူး။ဘုရားရဲ့ရည်ရွယ်ချက်ကိုသိထားဖို့လိုတာပေါ့။ဘုရားကဒီဟာတွေကိုမဖြစ်အောင်ဒီကိစ္စတွေနည်းအောင်လို့ဒီသိခါဖို့ပညာထားမှဒါကြီးတစ်ချိန်လုံးလုံးစားတော့နေပဲ။ဘယ်မှာသူတို့ကောင်းတရားလောက်ဖြစ်တော့မလဲ။နော်။အဲ့ဒါလေးလည်းမှတ်ထားဖို့နော်။နောက်တစ်ခုကတော့နိစ္စကိတာဝါရီတာတဲ့ဒီသိခါဖို့လေးကြည့်ရအောင်။နိစ္စကိတဝါရီတာကာရခုံနာဒီတာမဟုတ်တာအဲ့ဒါကြီးကြည့်ရှုနားထောင်တာနော်အဲ့ဒီမှာလေကိုကသူများကနေတာကြီးသူကကြည်တာမျိုးသူများကသူများကခိုင်းတာမျိုးကခိုင်းပြီးကြည်တာမျိုးနော်ကိုယ်တိုင်တချင်းဆိုတာမျိုးသူများဆိုခိုင်းတာမျိုးဒါမျိုးကြီးမကြည်ရဘူးမလို့ရဘူးမတီးရဘူးမမှုတ်ရဘူးဒါပေမဲ့လို့ဘုန်းကြီးတို့သွားရင်လာရင်လည်းကာရခုံနာဒီတွေ့လို့ကြည်ကောင်းတယ်။ तू ကလာဖြော်ပြတယ်။ကြောင်းထဲမှာတွေ့တယ်ကြောင်းနာကြည်ကောင်းတယ်အပြစ်မရှိဘူး။အမှဆိုတော့ဘုရားရှင်လေတာဝန်ရတာနတ်ပြည်ကနေပြီးတော့ဟိုမေရောနတ်သားကိုဟုတ်လားနတ်သမီးနတ်သားဒီပြဿနာရှိတယ်။အဲတာဝန်ရနတ်ပြည်မှာဘိဓမ္မာတရားဟောပြီးပြန်လာတယ်လေ။ဘဇူတည်းဘဇူကဆောင်းတီးဖြည်ပြောတယ်။ပင်စတိကနတ်သားဆောင်းတီးဖြည်ဖြော်ပြတယ်မဟုတ်လား။ဘုရားမငင်းခဲ့ဘူးလေ။လက်ခံခဲ့တယ်လေ။ဆောင်းတီးပြီးပူဇော်တာပဲနော်သူဖြောပြေကောင်းလို့နောက်ပိုင်းသူဟုတ်လားသူကြိုက်တဲ့နတ်သမီးနဲ့တော့တရားမင်းကပေးစားရတဲ့ဖြစ်မျိုးအဲ့ဒါမျိုးဖြစ်တာပဲပြောချင်တာကသူများစီကိုတကူးတကသွားမကြည့်ရဘူးကိုယ်ဟာမှတွေးလို့မြင်လို့ကျုံလို့ဒါအပြစ်မရှိဘူးဒါပြောချင်တယ်နော်တကူးတကကြည့်တာမျိုးဟာဆိုတော့မကောင်းဘူးပေါ့နောက်မာလာကန်တော့ဝိလိပနာဒီမှာလည်းပြဿနာတက်တယ်နော်ကျိုးဆရာတော်ကြီးတွေကင်ထားတယ်ဟိုရင်မွေးဆက်ပြတော့ဒီဆက်ပြမွေးနံပါတ်ပါတယ်မသုံးကောင်းဘူးဒါမျိုးဝင်းကြီးကသိထိုးလွှမ်းကြည့်တယ်အဲ့ကျနည်းနည်းလွန်သွားပြီဘုံကြီးအဲ့တော့အဲ့လောက်ကြသိမကြိုက်တော့နော်ဝင်းကြီးနဲ့ပတ်သက်ပြီးတော့ဘာကြီးလဲဝင်းကြီးထိုးရယ်ဝင်းကြီးလိုရယ်ဝင်းကြီးပိုရယ်သုံးမျိုးရှိရနော3မျိုးရှိတယ်။တချို့ပုဂ္ဂိုလ်ဝင်းဤထိုးတချို့ပုဂ္ဂိုလ်ဝင်းဤလိုတချို့ပုဂ္ဂိုလ်ဝင်းဤပို
ဝိနည်းပုံတယ်ဆိုတော့ကဟိုဒီသိက္ခာပုံတယ်ပို့ပြီးတော့သူကပို့ယူတာဟိုလားတချို့ကဟိုသူများထင်ကြီးအောင်လို့လောက်ထားလဲပါတယ်ပို့ပြီးတော့ကျင့်ပြတာဗျာသူဒီသိက္ခာကိုကျင့်တယ်ဆိုတော့မျိုးသူများသိအောင်လောက်ပြဒါမျိုးအဲ့ဒါဝိနည်းပို့ပြတာအိုးဒီဆက်ပြသုံးလို့မဖြစ်ဘူးဒီဆက်ပြမွေးနံပါတယ်ဘုန်းကြီးတွေသုံးလို့မဖြစ်ဘူးဒါမျိုးပြောတာသူကအဲ့တော့သုံးတဲ့ပုံကဘာဖြစ်သွားပြီလဲ။သူကပဲသီလာလို့ဟိုဘုံချင်းသီလာလို့ဒါမျိုးသွားပြေတာ။ဟာဒီကြောင့်အေးလား။ဟိုအဲ့ဒါဟိုတစ်ဖက်သားရောက်လို့ဘုံကြီးပြီးတော့မှဆက်ပြောမယ်။သုံးကောင်းတယ်။နော်။ဘုံတို့အဲ့ဒီသီလကံထက်ကရာဖွင့်နေမှာဆိုဘာရေးထားလဲဆို။ကို့မှာကို့အနတ်သက်မကောင်းရင်လည်းပဲဒီဟာလေးသုံးကောင်းတယ်။အနတ်သက်မကောင်းရင်ဒီခုနကဘန်းတို့မွေးရေမွေးတို့နန်းတာတို့လိမ့်တဲ့ခါသုံးတဲ့ခါမှာခန္ဓာကိုယ်လှဖို့ပဖို့ဓာတ်ကိုတာရတဲ့အနေနဲ့မသုံးကောင်းတာခန္ဓာကအနန္တတွေထွက်နေမယ်မကောင်းတဲ့အနန္တတွေထွက်နေမယ်ချွေးနှံ့တွေကမကောင်းဘူးလေဒါမျိုးအနန္တတွေဒါသုံးကောင်းတယ်ယောဂါဇိုးတွေဖြစ်လာတယ်ဟုတ်လားဒီဟာကြီးကြောင့်ပေါ့ဒါလည်းသုံးခွင့်ပြုထားတယ်လောကတဘာဝစဉ်းစားကြည့်ပါတခါကြီးဟာသူကဘာသာရေးကောင်းဆောင်လို့ညစ်ပတ်အနန္တနန်းနေပြီဆိုဘယ်လောက်သိခါကြတာဟင်ဘုံကြီးလုံနေနန်လိုက်တာဆိုဟိုလူကြားသူကြားတဲ့သွားကြည့်လေဒီကကြီးတို့တို့မကြီးတို့မွေးတာနဲ့နန်နန်နဲ့ဘယ်သူကဟိုနန်နဲ့ပုံကုန်နဲ့မထိုင်နိုင်မလဲဒါကြီးကဘာသာရေးကောင်းဆောင်လုံနေစံပြနေပြီးတော့တတ္တယမနေဘူးဆိုဒါအဓိပ္ပာယ်မရှိဘူးဘုရားရှင်ဆန္ဒတတ္တယနေစေခြင်းနဲ့စားတော့စေခြင်းနဲ့ခုနကဒီဟာကြီးကင်ပြီးတော့ဒါအမွေးနန်တာနန်နေဆိုကဲကိုကချွေးနန်နေရနန်တင်ငန်းညာနန်ဆိုညစ်ပတ်နေပြီဆိုရင်ဒါအများအတွက်အကုသိုလ်တော်ဖြစ်သေးတယ်တခါကြီးဒါမျိုးလေးမှတ်ထားဖို့နော်အဲ့တော့အဲ့ဒါကြတော့ခုနကသူဝီနီးထိုကြောင့်ပြကျင်တာနဲ့သူများပြောတာမျိုးကြာသိမကောင်းဘူးနော်ဒီမှာနိုင်ရှင်ပြတကူဘုန်းကြီးတို့ဒီမှာတကယ်ဖြစ်ပြက်ခဲ့တယ်69ခုနှစ်တော့ဆရာတော်ကြီးတပါးရှေ့ဘက်မယ်ရီလင်းမှာဒီတစ်ခေါက်ဘုန်းကြီးတို့ဒီနေ့တရားဝဲလို့တအားအကြောင်းတော့မပါပါဘူးပေါ်လီတီမှုအကြောင်းမှာဆရာတော်ကြီးတပါးလာဒီမှာတရားပြအော်ဒီကဘုန်းကြီးပင့်လို့လည်းသူဒီလာတယ်ဒီအကြောင်းเนี่ยထုံးစံအတိုင်းပါသူတို့အကြောင်းဆိုမြေထဲမှာတထပ်ပေါ့မြေပေါ်မှာတထပ်ဘေးမှာဘုန်းကြီးတို့ကြောင်းလို့ပဲကမ္ဘာတန်းကြောင်းလေး၃လေးဆောင်တော့ရှင်ဒါလေးပဲဖြစ်တယ်လို့ねအဖြစ်ပေါ့လေဒီနိုင်ငံတော့အတရားစီကအဲဘုံအပြည့်ကြွားလာတဲ့ဆရာတော်ကြီးဟာဒီရောက်တော့ဒီကြောင်းကဝီနီကန်နဲ့မညီလို့တဲ့သူကမအိတ်နိုင်ဘူးတဲ့ဝီနီကန်ဘယ်လိုလဲဆိုတော့ဘုန်းကြီးတို့ကဘုန်းကြီးရန်တော်တွေကအမျိုးသမီးတဲ့ဆိုရင်ဒီတမိုးတရားနေတဲ့ကြောင်းလည်းဖြစ်ရမယ်တပေါက်ထဲလည်းထွက်ရမယ်အဲ့လိုကြောင်းမျိုးဆိုမိတ်ကောင်းဘူးတညမမိတ်ကောင်းတညအရင်ပါစေရပါပဲဒေသနာကြားလို့ရတယ်အမျိုးသားတွေတခါယုံညာရှင်တို့ကိုကြည်ရှင်တို့ဒီလိုပုံကမျိုးသားတွေကြိုင်းနှစ်ည၃ညပဲအိတ်ကောင်းတယ်နှစ်ည၃ညလုံလိုက်အပြစ်ကဒါပဲအတူတူပဲအဲဆရာတို့ကြီးကဘာလောက်ချလိုက်လဲခဲဒီကြောင်းအဲ့လိုဝီနီကနဲ့မယူအိမ်သွားအိတ်တယ်အိမ်သွားအိတ်တော့အိမ်ကတက္ကမတွေကဘာလောက်ပြန်ဖယ်ပေးရမလဲကတုဒိဋ္ဌာဘုံကြောင့်ဟိုတက္ကမတွေဘလောက်ဒုက္ခရောက်တော့ဒီကြောင်းကဘုံကြီးကလည်းသူ့မနဲ့ကိုသွားကြိုးရပြန်ညံ့နေပို့ရညံ့နေပြန်ပြီးတော့ဟိုလာပို့ရပြန်ရင်ဟိုအိမ်မှာဝေယဥစ္စာထားပြန်ရင်ဟိုရှုပ်ရက်ကလို့အများကြီးရှုပ်ကုန်တာသူ့ဒိဋ္ဌာဘုံကဘလောက်အရေးကြီးလဲဒီဘုံကြီးပင့်လို့သူရောက်တာသူမပင့်ရောက်တော့မရောက်အဲ့ဒါဒါတုတ်တာနော်လေရင်ပေါ်ကြဘလို့လာခဲ့ရတော့နှမကြီးအဲ့လိုဆိုဒီကောမလာနဲ့လေလင်းမောမှာဘယ်နှလုံးလုံးမှာလဲတပေါက်တည်းရှိတာဒီပေါက်ကပဲထွက်ရတာဒီဟာကျတော့ तू ကအပြစ်မရှိခဲ့ဘူးအဲ့တော့ तू ကပြောမယ်အဲ့ချိန်ကျတော့အပြစ်မရှိအောင်နေခဲ့ကြောင်းလည်းပြစ်မရှိအောင်နေပေါ့အဲ့ဒါဘာပြလဲဆိုတော့ဝီနီးပို့ပြတာ तू များတယ် तू ကျင့်တယ်ဆိုတာမျိုးပို့ပြတာလေအဲ့ဒါမျိုးဘုန်းကြီးတို့တက္ကမတွေဟာတို့ဆရာတို့ရမသိဝီနီးထိုးတာဆိုជីညိုရင်ជីညိုနာပြဒနာဒီလှုပ်တဲ့ဘုံကြီးတွေဒီလှုပ်နေတဲ့ဘုံညာဘာဖြစ်သွားတော့သူများကိုဒုက္ခရောက်အောင်လှုပ်တာလေဝီနီးထူတဲ့ဘုံညာအဲ့လိုမဟုတ်ဘူးသူများဒုက္ခရောက်မလှုပ်ဘူးသူတိတ်ခါဘုံသူလည်းညီအောင်နေတယ်သူများကိုလည်းဒုက္ခမရောက်ဘူးအဲ့ဒါဝီနီးထူဥနာဝီနီးပို့ပြတာဟမ်အဲ့လိုကအဲ့လိုတော့ဝီနီးထူတယ်နောက်တစ်နှစ်ကျကနေဒါကနေပြီးတော့ဟိုဘက်အလာစကာဘက်အပျော်သင်းမောကြလိုက်ပြန်နေလေခုနှစ်ရက်ခရီးအဲ့ကြတော့တိတ်ခါဘုကမရှိပြန်ဘူးကနေဒါတက္ကမတွေကလန့်ရှောင်းလို့အေးခမားတို့ပဲကြီးညိုကြတာပဲလို့အဲ့လိုပဲဘုန်းကြီးတော့ပြောလိုက်ပါအဲ့ဒါဒီမကြီးတို့ဒီကကြီးတို့စဉ်းစားရမယ်နော်တချို့ကိစ္စတွေဒီတိတ်ခါဘုကဘလောက်အရေးကြီးလဲအဲ့ဘုန်းကြီးတွေကခုနကပြောလို့ကင်းလို့ခွင့်ရတဲ့နေတယ်နေလို့ရတယ်ဟုတ်လားဘုန်းကြီးတွေကလေလေရင်ပေါ်မှာဒီလိုခြေတော်ကြီးလွတ်ပြီးတော့မိတ်ကောင်းဘူးမြောက်ပြီးတော့
ဟုတ်တယ်ကြမ်းမြေမှာထိပြီအေးကောင်းတယ်ဟုတ်လို့အေးလို့ရတယ်ကြမ်းမြေမှာဒီမင်းခွေပြီးတရားထိုင်လို့အေးလို့ရတယ်မာဇီဆရာတော်ကြီးတို့90ခုကုန်နဲ့ဟုတ်လားကြွားလာတယ်ချင်းဆရာတော်ဒီလာနာပါတယ်ဆရာတော်ဒီလာဒုတိယခေါဆရာတော်ကြီးလာချမ်းမြေဆရာတို့ပါအဲ့ဒီအချိန်မှာမာဇီဆရာတော်ကြီးတို့ပရမသုံးကြွားတဲ့အချိန်တော့ဘာကြောင်းမှမရှိသေးဘူးတော်မလို့ဆရာတော်ကြီးကရင်ကြွားတယ်လာပိုင်းတော့ခြာ
จ้องส่องแกบูเลยไอ้เสียรอไอ้หลุหลุดบ่งนี่ไถ่แท้มาได้พี่รออืมมาแต่มาตาขึ้นมีล่ะบ่ล่ะไอ้รอเสียเสียรอนี่เบลุหลุดตัวเลยโหไล่เมยล่ะมาเสียรอนี่จั่วล่ะเบลุหลุดเลยบ้ามาจ้องไม่ฉิจ้องไม่ฉิรอเบลุโฮเทลง่าถ่าล่ะไอ้ตัวตุ๊นอกมาเสียรอต้องมาป่าเลยเสียรออูดีเลยนะเสียรออูดีล่ะชำเมยเสียรอป่ามาเสียรอนี่ละ4บาลิအဲ့ဒီတခါကြီးဘုံမျိုးချင်းများလဲသူကလဲဒီတုံးနှမတွေပါတွေဝေဖူးတယ်ဒီသိက္ခာဘုံကြောင်းအတီတော့ဆရာတို့ကြီးဘယ်လိုနေကြလဲဟိုတယ်မှာထားပြီးတွားချောင်းကြီးရချောင်းကြီးတော့ဆရာတို့ကြီးကတရားထိုင်နေကြတော့ရတယ်သူကဒီလိုထိုင်ပြီးငိုက်လဲကိစ္စမရှိဘူးဒီလက်မအရာဘူးအဲ့လိုမျိုးဒါမျိုးကင်းလို့ခွင့်ရတယ်နီးပြောချင်တာကတကယ်လို့ဝီနီထိုပုဂ္ဂိုလ်ကသူများကိုဒုက္ခရောက်မလို့ဘူးကိုယ်သိက္ခာပုဂ္ဂိုလ်ညီညွတ်အောင်လုံချောင်းနေသွားတယ်အဲ့ဒါမျိုးဝိနည်းထိုးလို့ခေါ်တယ်ကိုဒီသိက္ခာပုဂ္ဂိုလ်ကအများထင်ကြီးအောင်လေးစားအောင်ဟောတမင်တကာပို့ပြတယ်ထိုးပြပို့ပြတာမျိုးကြာတာတော့ဝိနည်းထိုးမဟုတ်ဝိနည်းပို့ပဲဒါဘုန်းကြီးတို့စဉ်းစားပြီးလက်ခံဖို့ဒီမှာကြီးတို့ဒါလေးနားလည်ထားဖို့နောက်တစ်ခုကတော့ဝိနည်းလို့ဝိနည်းကိုနည်းနည်းမှမကျင့်အဲ့ဒါတော့လိုတဲ့ပုဂ္ဂိုလ်နည်းနည်းမှမကျင့်တဲ့ပုဂ္ဂိုလ်လည်းရှိသေးတယ်လုံးလုံးကဲလုံးကလည်းရှိသေးတယ်တချို့သိက္ခာပုဒ်တွေကဒီတရားဓမ္မတွေအကုသို့မဖြစ်အောင်ပညာထားတဲ့သိက္ခာပုဒ်တွေရှိတယ်ကို့အကြောင်းမို့တခြားတရားဓမ္မတွေတခြားလူတွေအကုသို့မဖြစ်အောင်ပညာတဲ့သိက္ခာပုဒ်တစ်ခုပြောမယ်ဘုန်းကြီးတွေကဝါရင်းကာလဆိုဘယ်မှမသွားရဘူးနော်အကြောင်းရှိ9ရက်သွားခွင့်ရှိတယ်ဘာလို့ပညာတယ်ဆိုအဲ့ဒီသိက္ခာပုဒ်လေးပြန်ကြည့်လိုက်အရှိတိုင်းကဝါရင်းကာလပါလဲမိုးရသည်မို့လားမိုးရသည်ဆိုက်ပြိုးတယ်လေခုမှတော့ဘုန်းကြီးတို့နိုင်ငံလဲလမ်းနေလူလူသူသူဖောက်နေတာအခြေတိုင်းကလမ်းကရှိတာမဟုတ်ဘူးနော်မိုးရာသီကြအကုန်လုံးလဲလောက်ပြစ်လိုက်ရောအကုန်လုံးပြစ်လိုက်တော့လမ်းကမရှိဘူးအဲ့တော့စိုက်ပြိုးရောအဲ့ပြိုးတော့သွားစီကတမျိုးနဲ့တမျိုးတရွာနဲ့တရွာသွားကြပြီဆိုဘာဖြစ်စိုက်ပြိုးထားတဲ့ခင်းနေကုန်းနေတဲ့ဖျားတာပေါ့ဗျာဘုရားရှင်လက်ထက်ကကြတန်ဃာတွေကထောင်ချီရာချီရှိတာအဲ့တော့ဒီစိုက်ပြိုးထားတဲ့ကုန်းနဲ့လဲတဲ့ဖျက်လိုက်ပြီးတန်ဃာတစ်ထောင်လောက်ဖျက်ရင်ဘာဖြစ်သွားမလဲဒီသွားတဲ့လမ်းကအဲ့ဒီနဲ့အများကြီးတေးတာပေါ့အဲ့ဒီမှာလူတွေကကဲရတာပြစ်တင်တာအဲ့ဒီကိုကဲရပြစ်တင်ကောင်ဗုဒ္ဓအနေနဲ့ဒီဝါရင်းကာလမှာဘယ်မှမသွားရဘူးကိုယ်နေရာနဲ့ကိုပရိယလုပ်တဲ့ပုဂ္ဂိုလ်ပရိယလုပ်ပရိပတ်လုပ်တဲ့ပုဂ္ဂိုလ်ပရိပတ်လုပ်ဒါပဲအဲ့မှာကြည့်လိုက်လူတွေကဲရလူတွေပြစ်တင်လူတွေအကုသို့ဖြစ်မှာဆိုပြညာချိုးသိက္ခာပုဂ္ဂိုလ်တအားကြီးပြစ်ကြည့်တာမဟုတ်ဘူးဒါမျိုးကိုကြည့်ပြီးတော့ဘုန်းကြီးတို့နေရထိုင်တော့ရေးကြည့်တော့အဲ့တော့ခုနကအဲ့တော့ပန်းနန်းသာလိမ့်နာလည်းပဲလိမ့်ကောင်းတယ်ဒီလိုလေးမှတ်ထားပါတော့အဲ့တော့အသေးကင်မလားပါနဲ့အသေးကင်တိုင်းခုနကနောက်ဆက်တွဲတခြားပြဿနာတွေတက်တတ်တယ်နောက်တစ်ခုကတော့ဗာလဲဆိုတော့ဥစ္စာတေနမဟာတေနဥစ္စာတေနမဟာတေမြင်းနဲ့နဲ့မြင်းပြမထိုင်စေချင်တာပဲနော်ဒါကတော့အထူးပြောစရာမလိုအောင်ဗာဒါတခြားမဟုတ်ပါဘူးဒီနေရာတွေထိုင်ဟိတ်ဆက်လာရင်မကောင်းတဲ့စိတ်တွေဝင်มาဆိုးလို့ဒါကိုပြောတာပါအဲ့တော့အကုန်လုံးချုပ်ပြောရင်ဒီဥပုသ္တိလာနဲ့ချုပ်ပြောရင်ကာမိတုမိစ္ဆာစရနေရာမှာအပြာမစရိယာထည့်လိုက်တယ်။နောက်ဝိကလောဘောဓနာတိခါဘုပိုးလာတယ်။နိစ္စကိတာပိုးလာမယ်။ဥစ္စာတေနမာတေနပိုးလာတယ်။အဲ့ဒီတိခါဘု၄ခုကိုခြုံငုံစဉ်းစားရင်ဘာဖြစ်လဲလဲဆိုအကုသို့မဖြစ်အောင်ပဲ။အကုသို့စိတ်တွေမဝင်ရအောင်ပဲ။ပြင်ညာထားတာပဲ။စောင့်ထိန်တာပဲ။နော်အကုသိုလ်စိတ်တနည်းအားဖြင့်ပြောနေမကောင်းတဲ့စိတ်ပြောတာပေါ့နော်မကောင်းတဲ့စိတ်တွေဘုန်းကြီးတို့တဏ္ဍာမှာမဖြစ်အောင်နော်ဒီဟာဒီသိက္ခာပုဒ်လေးခုနဲ့ပိတ်ဆို့ထားတာပဲထိမ့်တာတာပဲအဲတော့ဒီနေရာမှာနည်းနည်းတော့စဉ်းစားဖို့လိုတာပေါ့နော်ဥပုသ္တိလာစောင့်နေတော့ဘာလဲဆိုတော့တီလာကိုဗရမခံကိုစောင့်တည်လိုက်ခံကိုစောင့်တည်ပြီးတဲ့နောက်ပိုင်းမှာဘုန်းကြီးတို့ကဘောင်းနဲ့တကုတ်ကုတ်ပွားပြီးတော့နေမှဒီမကောင်းတဲ့စိတ်တွေကမဖြစ်မှာဘောင်းနဲ့တကူမပွားပဲနဲ့ခုနသီလာလေးတွေလုံးနေလို့ဘာမှမဖြစ်ဘူးမကောင်းတဲ့စိတ်တွေအဖြစ်များလာရင်မ
भाभी मैंने मकाऊ नारिया लोफो मख्यापू मकाऊ नारी ब्योबो मख्यापू वो लोग डिचाम जीने भाभी कोसे को बयान जीने से सोला है भाभी ला ऐसा कहा अदम ला मकाऊ ने धानिया ठोला लावी से ठोड़ा पिया लाए बिरो लगा ले बाला लावे ती मकाऊ ने से को नाइ मकोना को मु या नो मु या तेई मु मा इरो उबो साऊ ने जो भालो डाले से को ना का ဒီလောက်ခံယူစောင့်တည်ပြီးတော့မကောင်းတဲ့စိတ်တွေမဖြစ်အောင်စိတ်ဆင်ကြအောင်စောင့်စည်းနေထိုင်မှုကိုဥပုသ်စောင့်တဲ့လို့ခေါ်တာဒါလည်းမှန်အောင်နော်အဲနောက်ပြန်မယ်ဒီကပြောကြအောင်နော်ဒီကနေ့သင်ပြတဲ့ဒီလောက်တိတ်ခါဖို့များဟုဇာနာတဲ့လိုက်နာကျင့်ကြံအားထုတ်နိုင်ရတဲ့မျက်ညာပုံညာတွေပဲကိုကြည့်ကုန်းကရလွယ်ရောက်လွယ်နိုင်ရသည်ဖြစ်ကြပါစေ အဲ့တော့တပည့်တော်ချွေးကျွဲ့ပေါ့ချွေးကျက်ဘယ်လိုပြောမလဲဒီတော့တတ်နိုင်တာလူပါမယ်ဒီလိုထည့်ချောက်ပေါ့အဲ့တော့ရန်ခန္ဓာဟုတ်တယ်ဟုတ်တယ်ဟုတ်တယ်ကုသသမီးတော်ကတောင်းတိုင်းမပေးတာဆိုရင်တော့သူပြတ်မှာလဲကြောက်တယ်အဲ့ဒါမျိုးကြီးလဲရှိတော့တောင်းကောင်းမလျှောက်ရဲဘူးဟုတ်တယ်ဟုတ်တယ်ရှောက်တယ်ဆိုတော့တပည့်တော်တို့တတ်နိုင်တာလူပါမယ်ဖေဟာလူပါတကမိမာဒီလိုလေးချွေးကျက်နဲ
ကျောင်းမှာပြောတော့ဘုန်းကြီးပြောပြပါတယ်အဲ့တော့တချို့ကတွေကမလိမ့်မဖြစ်တာတွေရှိတယ်အဲ့ဒီခါမျိုးချက်ဘယ်နဲ့လုံးကုန်လဲမလူတယောက်ကငွေလာချီးတယ်ပေါ့သူ့လည်းမချီးခြင်းဘူးလေတခါကြီးမချီးခြင်းတော့ဘယ်တော့ပြောမင်းချီးဖို့ရတော့ငါငွေမရှိဘူးကွာဒီလိုပြောမရှိဘူးတော့ပြောလို့မဖြစ်ဘူးကိုယ်သုံးဖို့တော့ရှိတယ်ပေါ့မင်းချီးကိုမင်းပေးဖို့မင်းငါဖို့တော့ငါငွေမရှိဘူးကွာဒီလိုတော့ပြောချုပ်
ဆရာတို့ဘာပြောကြလဲအရင်ခေတ်တုန်းကကုကေလို့နိုင်ငံတော်တန်ခါးမှာနေကဥက္ကဋ္ဌဘို့ဒီခေတ်မှာတော့အဲ့လိုမတွေ့ရပါဘူးအရင်တုန်းကတော့အဲ့လိုဆရာတို့ဖြစ်သွားမယ်ဆိုသူဆွေချင်းမျိုးဆက်တချို့အဖို့ကိစ္စတွေကင်းလို့ခွင့်ရှိတယ်အဲ့တော့တောင်းပြီးတဲ့ဆရာတို့ခေတ်ကနန်းတွင်နဲ့မှာတခိုးတယောက်ကခိုးတာမိရောမိတော့ဟိုအရေးယူဖမ်းစီဖမ်းစီတော့သူကဘာပြောအားကြောင့်မဖမ်းကြမှာကျုပ်ကတောင်
ဆရာတော်ကြီးလာပြတာဗောမေးရတော့ဟိုတော့ဒေါမီတာဆရာတော်ကြီးဒုက္ခရောက်ပြီလေမဟုတ်ဘူးဆိုရင်လည်းဒီကောင်အရေးကြီးကိုခံရမယ်ဟုတ်တယ်ပြောအောင်ကလည်းမဟုတ်ဘူးအဲ့မှာဒေါမီတာဆရာတော်ကြီးဗာပြောလိုက်လဲဆိုသူကပြန်မေးလိုက်တာမင်းတို့ငါတို့မဟုတ်ဘူးလို့ဘယ်သူပြောတယ်လဲလို့ပြန်မေးတာပဲတပည့်တော်ပြောပါတယ်ဆိုရင်တော့ပြီးတော့ဘာမှပြောမှာမဟုတ်ဘူးအဲ့တော့အမတ်တရားပါတင်လဲတော့ဆရာတ
ဒီမှာဘာသာစာရှောင်းချုပ်ကိစ္စတွေဟာဒါအတွေ့အကြုံမှမူတည်တယ်နော်ဘုန်းကြီးတို့ကြောင့်မှာဘုန်းကြီးကစာချုပ်ဘုန်းကြီးဂျာကြီးလောက်ခဲ့ဥပါတယ်ဒီကလေးတွေမျိုးမျိုးထင်းခဲ့ဥပါတယ်ထိုင်တော့ဘုန်းရောက်ကဥညာနေကလေးသူကကွန်ပလိန်လုပ်တယ်ဘာလုပ်လဲဘုန်းကြီးကကိုကမွေးပေါင်းများလာပြီတခါကြီးများပြမွေးလာတယ်ကလေးတွေတော်တော်များများတပည့်ကိုရင်လေးတွေဦးစင်းလေးတွေကဘာဖြစ်လဲဆိုချမ်းချမ်းသာသ
ตัวยาลาเรบุญญมันนี่ไม่ซื้อได้ในโรงอาภิเษกได้ห้องในโรงอาภิเษกทีนี้ไม่บุญญเดบตัวลาก็จะชั้นตาลาบุญญตัวกษัตริย์ตัวดาวนี้ลาเราแล้วบุญญเสียตัวเราไม่เสียสิวแต่ช่วยจะรู้ไอ้ลูกไปชั้นตาลาเรโอ้ดีแต่ก็มาเยอะตัวยานตะการกายโอ้นี่เราเอาส่วนตัวก็เผาไปสามยานาที่รู้ จาเรมาดงเสียเบดีเลยแล้วเบียดทำไปเออพวกอย่างนั้นเราเบียดสายน้ำที่เท่าเดิมมาโรจีเจท่อบาลสายน้ำที่พม่าพิมาก็ชั้นนั้นเป็นสีดำยาเลย
ကြီးပါတယ်ချမ်းသာတယ်တဲ့ဟုတ်တယ်လို့ဒီနေ့ကကလေးတွေကြီးပါတယ်ချမ်းသာတယ်တဲ့ဟုတ်တယ်လို့ဒီနေ့ကကလေးတွေအကုန်လုံးတန်းလူကြီးတို့တရားတာဟိုလူကဟိုကတယောက်နှစ်ယောက်တည်းချမ်းသာတာလို့အကုန်လုံးစင်းရဲနေတာလို့တယောက်စားနဲ့တစ်ပါးစားနှစ်ပါးစားလောက်ကချမ်းသာအဲ့လူကလွတ်ထားပဲလို့အဲ့တော့ထောက်ပံ့တဲ့ခါကြလေကြည်ထောက်ပံ့တာကောင်းတာပေါ့ဗျာသူ့လိုအပ်ထားမျိုးသူ့မဟုတ်ဆရာသမား
बाम यो सो इन अंते में कहूँ बीरो खाजा लूरे डाने खाजा ले वो तू ये लो आओ माची भी लो इन काऊ ना वो भोइनो ले लूरो मावे ढियाने प्यानो डबेरी म्याई मोई रा भोइनो बाब जोले सिले तो प्यान लाए समो आंलो नीठान काऊ लो प्यान लाए आंलो सिएं लू में माइनो में लू ढाबियां म्योरा प्यान लाए आंने दुई लाए दूरे अगे माउने लूरो में लू ना धाम्यो लो आरा दुआ ने दुआ कौ मो नि मैं जाऊ ने दुआ नि मैं सामो रि लो नि खाले जो लुंगे जो लुंगे लो गा लो आम गाय मा सामो आउ मी सो जमा था ना बुझो भी धाम्यो रो लुगो गाय तेज में सौ सौ ไก่ပြောတဲ့အကြံလဲကောက်ပါလေဘုန်းကြီးတို့လည်းဘယ်လိုလဲဆိုမကင်းရမကင်းကြောင်းတခါကြီးဒီလောကမထွက်နိုင်နိုင်လဲပါတယ်ကင်းမရတယ်ဥမာဆိုပါတော့ဒေစီဘုန်းကြီးလည်းရှင်တည်းသူ့ဗမာပြည်ပြန်သွားတဲ့ခါကျတော့ကျောင်းဆောင်ကိုကြီးတောင်းလာတယ်ဒါမျိုးမကင်းရမကင်းကြောင်းနေအများကြီးပဲဒါမျိုးဘုန်းကြီးဒီတိုင်းတော့လာမဆောင်ပဲဘုန်းကြီးကိုတတ်နိုင်တာလုပ်ပေးခဲ့ဒီလိုပဲဗမာပြည်သွားတဲ့ခါကျဘု
खाजा पोनी ऐरारे लोंग आजा वो ठाम मन्ना म्यो बाओ वहाँ मन्ने बाओ नौ डगुआ ठगा ये पोनी नौ नौ इसी रे कु ठी देना ये बाधा ठातू लग खाना रे देना में तू आने कु प्यान द्वारो पोनी उल्लू ऐरा अगुआ दुआ प्यान ये नसे इसी ने लो पोनी उमल लोडा नौ मगे या मगे न्यों बो अलम यो पोनी रोटी तनी आरे जीरे लो में पिछे डाले म्याई पिछे लारे मगे उब माँ पोनी होटलो टीने सोन तो रखी म्याई बारे तामना पोनी एंडी पीरा न्यूयार ने बीरो क्रिसमस जगाने न्यूयार ठिया पोनी रो चाऊनी आजकल लोड है अरे याने पोनी कहीं ठहरता लाइडा हो लेवन स्टेज में चाऊनी बोल अकु होटलों आम अपनी प्यान याद है न्यूयॉर्क ओपन यानी त्याग करने पर पहने नौकर ने क्या निठा पहने ऐ या न्यूयॉर्क ने वाज़ नाम भेजा और दिया हुआ जल्लोप से तो ऐसा म्यूरियल है जो उन्हें निकाले ऐ वे याला रे काजा तनियारे रो साउचा लोलो मयारा रो तेजारे निकाले अगलो ले तो ऐलो लो पूंजी भाम जाओ नहीं ले जो ढागा पूंजी वो रुमाई रो दियो चौरा रों भावु कोसे इच्छा मासीरा भी और गायरो शालु पूंजी ढगेरा म्योरा ढिया वो उलामनी लाडो पूंजी सिंबे ठावरे पाउडर आशरो ये वो मैसेचुसे माले लाजो पूंजी म्योरा का चावला तो वो टन्ने लागों ये आठो चने कोटा को ढिया ले चाचा आठो
ကြောင်းမှာဆိုရင်ခုလက်တန်းနေမြကြိုးစားတော့လောက်ပါဘူးအခုဆိုဘုန်းကြီးတပါးတွေပဲရှိနေတယ်ကြောင်းမှာဆိုကြည့်တယ်ဒီမှာကြီးလာကြတော့ပြီဆိုတော့မကြီးတခါကြီးကိုယ့်အကိုထိုင်းနေလို့မဖြစ်ပြန်ဘူးအခုတင်ရမယ်ဆိုရင်ဘုန်းကြီးစာကြည့်တယ်တခါကြီးတို့ဓမ္မကြီးတို့ပြောတော့နည်းနည်းတော့ပဲပြောဖြစ်တယ်ဘုန်းကြီးကြီးတာတွေအများကြီးပဲဥမာဘုန်းကြီးတို့စာနဲ့နည်းနည်းပါးပါးလဲကျွမ်းနေတဲ့ခါ
Tamiuri Borgaya, Pagulu, the tea, low, low, young, and done it to all. Down, no chia, lower. And I'm your little, the guy you're changing, be a gong, a boy, you're sanda, let's see, coggle, and low, bull, and see. I'm again, Johnny, right, Lou, and then that Giro, Bobby, Lope, said Daddy, and low, low, pay, I'm a good daddy, she not. Not a good old guy, you, yeah. Not a good old guy, you are a little paid the low, Ponya, Boa, and Nazarega, Nisa, and Ponya, Dama, Jamma, Jam, Jovan. Ponyo, dear, changing the Kajari, Boa, and Naga, they lure. ဒီမှာရိုးတကာကြီးတို့ဘုန်းကြီးရင်းနှီးလာပြီးတကာကြီးတို့ဒီမှာကြီးကခုနကပစ္စည်းလေးပါရှောက်ကြတယ်လို့ဘုန်းကြီးတို့ပိုင်ကပါလို့လဲဆိုတော့တကာကြီးညာရှင်အဲ့လိုရှောက်လာရင်ဒါပစ္စည်းလေးပါနေမဟုတ်ကျန်တဲ့ပိုင်းနေလဲရှောက်ဖို့လို့တယ်အဲ့လိုမကောင်းတာမြင်ခဲ့ကြခဲ့ရင်ဆုံးမှာပါဗျာပြောပါဗျာဒါမျိုးလဲရှောက်ဖို့လို့တယ်အဖုန်ကြီးတို့ပိုင်ကလည်းပါအဲ့ဒီလိုရှောက်ဖို့လို့တယ်လို့
ရှင်ရှင်နိမှုရှိလာရင်မကောင်းတာမြင်လာကြလာမယ်ဆိုရင်ဘိမှာရှောက်မပြောပါနဲ့ဘုန်းကြီးလာရှောက်ပါဘုန်းကြီးရှောက်ခံရတယ်เนาะဒါဘုန်းကြီးအမခံတယ်ကျွန်တော်ဘုန်းကြီးတော့ရှားချင်မှရမှာဘုန်းကြီးတရင်နေမကောင်းတာတွေကြလာလာရှောက်ပါဘုန်းကြီးမဟုတ်ဘူးဆိုရင်မဟုတ်ဘူးပြောမယ်မှန်လိုက်ကိုပြင်ဖို့ဝင်မလေးဘူးလေဒါအကျိုးလိုလာလို့ရှောက်တာအဲ့လိုနေကြရင်ကောင်းတယ်ဘုရားကိုယ်တော်တိုင်ပ
အဲ့လိုနေတိတ်ကောင်းတယ်ဥမာဒကာကြီးတို့အပြစ်တွေဘုံညံမြင်းနေပြီးတော့ဟိုမပြောဘဲနဲ့ဘေးရှောက်ပြောနေအပြစ်ပြောတာပဲလေတိုက်ရတွေ့တော့ဒီမကြီးဒီလိုဒီလိုချမ်းနေဒီလိုမနေပါနဲ့ဒီလိုမပြောမှန်ဒါလည်းလက်ခံမှာဘူးလက်ခံနေတဲ့ပုဂ္ဂိုလ်တော့ရှောက်တာပေါ့ပြောတာပေါ့လက်မခံနေတဲ့ပုဂ္ဂိုလ်တော့မပြောရဘူးပေါ့ခုနရှောက်လိုက်ရှောက်တယ်ချင်းချင်းခုနကျိုးလိုလာစိတ်နဲ့နေကြမယ
ီးပြောအတန်အတန်တွဲနေတဲ့ရေးတာရေးတော့ဟုတ်လားဟုတ်လားရေးတော့အမှန်ဖတ်တော့အတန်ဒါမျိုးရှိပါတယ်များများအတန်တွဲကတော့ဝိနည်းထိုးလို့ဒီလိုပဲသုံးပါအမောင်နေရတော့ပြောပြပါသေးတယ်ဟိုကိုဒီနေ့ကဒီမှာဟောသွားရစာရေးစာကန်ထွန်းတဲ့အဲဒီချိုးဆရာတော်ကြီးရဲ့ဒီအတန်မူရင်းစကလုံးကိုလိုက်လို့အကြီးတော့အကုန်ရှုပ်တော့မှရှိတယ်ဒီမှာဆိုတော့ဘုရားတို့ကနွားဆိုရင်ဒီလိုရေးတယ်လေအဲဒီချိုးဆရာတော်ကြီးများကဒီနွားဆိုတာဒီလိုခေါဏသရာလာရဲ့လို့ဒီလိုလာဒီနာကြီးကိုကြည့်ပြီးတော့ခေါဏသရာနွားလို့ဒီလိုရေးဒါကနွားလို့ဘယ်ကောင်းမှမဖတ်ဘူးကဲသူမသိမှာပေါ့ဒါကြီးကဘာကြီးလို့တချို့ဟာတွေတော့ဒီကကြီးကခန္ဓာကဟိုဟိုဟာတွေအတန်နေပါလေမကြည့်ပါနဲ့နော်ရေးတဲ့ခါတော့ဒီလိုပဲရေးရတယ်ဝိနည်းဝိနည်းထူပဲရေးတယ်ဝိနည်းတရားဆိုတာမျိုးကလာတော့အဲ့ဒီထဲမှာဟိုဟိုဆရာတော်ဦးဇနကဟောဆရာတော်ဦးဇနကပြောဆရာတော်ဦးတိနနာစာဝကြီးတဲ့မာကြီးတဲ့မှာဆရာတော်ဦးမုံနေနာရေးထားရလေးလိုက်ဖတ်ကြည့်လိုက်ဘုန်းကြီးတို့ဒီမာကန်တို့ဆရာတော်ဘုရားကြီးကတော်တော်များများချင်းညိုလေးသူအမှားလေးအများကြီးပါတယ်အဲ့ဒီမှာဆရာတော်ဦးတိရဏထောက်ပြတာဘုန်းကြီးတို့မန္လေးမှာကဒီလိုသာသနီကအဲ့ဒါကောင်းတာတကယ်မန္လေးသာသနီကောင်းမှုနေရဘုန်းကြီးကတူတုပ်ထဲကြည်တာမဟုတ်ဘူးဘုန်းကြီးတို့ဒီဟာနဲ့ပတ်သက်ရင်အကုန်လုံးကြည်တယ်ဘုန်းကြီးတို့မန္လေးသာသနီကအဲ့ဘုန်းကြီးမန္တိတရမှာကဆရာတော်ကြီးမန္တိတရမှာဆရာတော်ကြီးကမှရောက်နေသူကဘာသာတရားဆရာတော်ကြီးသိကြည်ညိုတယ်သူကြောင့်ဘုန်းကြီးတို့ပထမမန္လေးမစွင့်တိုက်သေးတိုင်ဟောင်းမှာဆရာဘုန်းကြီးလောက်တာ14နှစ်ကြာတယ်အေးနောက်ပိုင်းရိတ်တာတွေရောက်လာတကယ်ဟေးဒါလည်းရောက်လာသူကြောင်းရောက်တော့လေစာကြဖုန်းကြီးဘုရားမလွတ်ဘူးတခါအဲ့မှာလဲစာကြဖုန်းကြီးပြန်ဖြစ်ပြန်တယ်ခုပါလာတယ်မဆာလူဆိုဘုန်းကြီးတို့သင်လို့ကြံပြီးသွားတယ်ဟောဒီလရှင်လေးဘောရဒီလရှင်လေးတွေဘောဆောင်းဒီလရှင်ဘာလဲနိဗ္ဗာန်ဒီလရှင်ဘေနံဒီလရှင်မလေးဒီလရှင်လေးတွေစာချပေးရနိဗ္ဗာန်ဒီလရှင်ပြီးသွားတယ်မိုက်ကညာနေဘုန်းကြီးထားတာလေးနေချတယ်
ဆရာတော်ဒါမလီကျော်သူကဘာပြောလဲဂေါတိရာဆာချရင်မာဂန်တို့ဆရာတော်ဖျားကြီးဆောင်းနေပဲချပါဘုန်းကြီးတို့လျှောက်ပါလေခါကြီးဆရာတော်ရီရောမာဂန်တို့ဆရာတော်ကြီးရဲ့ဆောင်းလဲကင်ပါလေချဆောင်းတွေလဲကင်ပါလေသူတို့လည်းအဲ့လိုပဲလျှောက်လိုက်ပါအဲတပည့်ကျော်ကလည်းဆာချတော့ကုမလင်းလောက်တော့ဆရာတော်တကူတည်းချပါလို့ဘာပြောလဲငါကတော့ချာနာတော့သူ့ကြတော့ဘုန်းကြီးနားလည်အောင်ပြောပါဟေးကွာလို့မင်းဥပမာပြောရရင် မင်းဒီဘုံညာဒီလိုလက်တစ်ချောင်းနဲ့ထောင်ပြန်ဒီလက်တစ်ချောင်းမင်းတူလာရှည်လာဖြူလာမဲလာမသိနိုင်ဘာလို့တစ်ချောင်းနဲ့ဟိုနှစ်ချောင်းထောင်ပြလိုက်မင်းဒီလက်နှစ်ချောင်းကဖះတိုးတယ်ရှည်တယ်မဲတယ်ဖြစ်မင်းဆုံးဖြတ်နိုင်တယ်သုံးချောင်းဆိုလဲပို့ဆုံးဖြတ်လေးချောင်းဒီတုတ်ထက်ကင်တာမတယ်မန်တယ်ဘယ်လို့သိမှာတော့ဒါပဲမန်လေးစာချနေရဒီတုတ်ထက်မကင်ဘူးဘုန်းကြီးတို့မန်လေးရ ဒီတုတ်ထက်ကင်တော့ဒီတုတ်ဒီဆရာတော်ကြီးကဆုံးဖြတ်ကမှာတော့တခြားကြီးမှားတော့လားအဲ့ဒီမှာဥပုံနေနိုင်ရှိတဲ့ဆောင်းပါတယ်အဲ့ဒါတွေအများကြီးရှိထားတယ်ဘာသာတိကဆရာတော်ကြီးကဒီတန်ခါဒိဋ္ဌိဆိုတဲ့နေရာမှာအများစုကပြန်တာတန်ခါဟိုလားတန်ခါဒိဋ္ဌိသာဆိုတဲ့ပါဠိကလာတယ်အဲ့ဒါကိုပြောခေါ်တာပါဠိကဒီလိုရှိတယ် အများကြီးကဘုန်းကြီးတို့ရှေ့ရှေ့ရတဲ့ပြန်တာဒီလိုပြန်တယ်။ဒါကဒိဋ္ဌိဒိဋ္ဌိဒီလိုပဲပြန်တယ်။အဲ့တော့ဘာသာတိကဆရာတော်ကြီးကသူကထွင်ပြီးတော့ဒါကိုဒီပါဠိလေးကသင်သားလာတဲ့အတွက်သူကအတန်ကိုဒီလိုတစ်မျိုးအဲဒီဒိဋ္ဌိဆိုပြအဲ့လိုမျိုးသူက ပြန်ထားတယ်ပြန်ထားတော့သူဟာကဟုတ်တယ်လို့ဘာလို့ဒီနေ့တော့ခတ်စင်နေဖြစ်တာဟုတ်အဲ့မှာသူကဥမှုနေကဆရာတော်ဦးတိလနာမေးတယ်ဆရာတော်ဦးတိလနာနာနေပြီးတော့အိမ်မှာပြောဧကတိတ်လို့ဧကတိတာလာတဲ့စကလုံးတို့ဗမာစကလုံးကဘယ်လိုဧကတိတ်ပဲပြန်တယ်ဒါနဲ့တန်ခါတိတိကတန်ခါဒိဋ္ဌိပြန်မှမှန်တယ်ဆိုပြီးတော့အများကြီးသူကိုးကားနေပြောအိမ်မှာသူအဲ့ဆောင်းမကြီးတာအဲ့ဒါမျိုးတွေရှိတယ်ဒါကဘာက
ဒီလိုမျိုးတွေဖြစ်တာ အဲ့တော့လေးလာတကအဲ့လိုမျိုးတွေလေးလာရင်ပိုကောင်းတော့မနော်။အဲ့အတုံးလုံးပေါ့။အဲ့ဒီမှာဆရာတော်ဦးမုန်နေတာကအများကြီးရေးထားသူ။အဲ့တော့ဆရာတော်ကြီးရဲ့သူညံဆွမ်းကိုချီးမွမ်းတာတော့ပါ။ဒါပေမဲ့ဒီမာကန်တို့ဆရာတော်ဘုရားကြီးတော်လာပြီးအများကြီးပါ။ဒါဟိုမားတဲ့နေရာတကူတဲ့ကင်နဲ့အတွက်ဒါမျိုးဖြစ်တတ်တယ်ဆိုကြအောင်ပြော။အဲ့တော့လေးလာတကဘုန်းကြီးတို့ကြည့်တဲ့အခါကျကုံလုံးအဖွင့်ချမ
सुन कौ मारे रे भाई सेवा छो तु चा मारे मकाउ ला लो तू आ शॉक ठा लाए को आ ढाई को भौजी आं ढाई ने पत्ते पियो अमेरा कु नीरा मकाउ ना हो भौजी रे से होदे लाला बा मे म्यो को बे ने तू सी आ ती योगा ब्याव ले से तगे लो भौजी लो आ गुणा ब्याव लो बो ती तजो दगा मा री भौजी रे छिन छिन ले सेवा सोंग ठा रा बे ले ना तचो केसा री आ तचो हा री आ को आ लो मा म लौ ठा यें တဖက်ကဒီတီလာတာဥစားပေးရကြတာဘုရားဘုန်းကြီးကဖရာဟောတာလေဒါနာတယ်ဗာမြတ်တော့တီလာမြတ်တယ်တီလာတယ်ဘာဝနာမြတ်တယ်မဟုတ်လားဘာဝနာထဲမှာကရုဏာတို့မေတ္တာတို့ပါတယ်လေဒီခါကြီးလူတူတူရောက်ဒုက္ခရောက်နေဘုန်းကြီးတို့ကတချို့ကကရုဏာအနေနဲ့ကြည်ရမှာလေရှိသေးတယ်တီလောက်ဆောင်ပေးမကြည့်ဘဲကရုဏာဘက်ကရှူတော့ငါကြည်နေတယ်ခါကြီးလှုပ်တဲ့တယ်တကူကြီးကဒီခါကြီးခုနပြောလို့ပေါ့လေဒါကိုပေးပြီးတော့
ဟုတ်တယ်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 ဟုတ
လဲပြီးမှပြောတာအဲ့နေတော့လှဲလိုက်တယ်ပေါ့သူကတော့အဓိကတော့ဒီဒုတိယသဘောတရားရဲ့အဲ့ဒါမျိုးဘုန်းကြီးတို့နားလည်အောင်လုပ်တာဒုတိယသဘောကဗုဒ္ဓကကိုကျင့်ရင်ကကျင့်နိုင်တယ်ဒါမျိုးလည်းသူများသိအောင်လုပ်တဲ့ကိစ္စမဟုတ်ဘုန်းကြီးယဟန်ကျင့်တော့တခုပဲဒါမျိုးပြဿနာကဒီခေတ်မှာကဒီဟာကိုသိအောင်သွားသွားလုပ်နေတယ်ပြဿနာရှိတယ်ဟိုသိတဲ့သိထိုက်တာတော့သိရပါတယ်ဥပမာသုတ္တံဒုတိယစောက်တည်ပြီးဆိုရင်ဒီမျိုးမှာဒီစီးသုတ္တံဘောကဘုန်းကြီးကဒုတိယစောက်တည်ခြင်းနဲ့ဆိုရင်ဒီတုတ်တံပိုင်တဲ့ပုဂ္ဂိုလ်တို့ဒီမျိုးကကြည်ခဲ့လို့အကြောင်းကြားထားတယ်။ဘာပြုလို့လဲဆိုတော့ဒီမကောင်းတာလုပ်တဲ့ပုဂ္ဂိုလ်တွေဒီတုတ်တံထဲမှာစီးဝေးတာတို့ခိုးပြီးဝက်ပြီးပြန်လိုက်ဒီမှာပြန်ဆုံတာတို့လည်းတကယ်လို့ရတဲ့ရွာတွေကသခိုးလို့တများလို့မိသိလို့လိုင်းရင်းလိုင်းရင်းနဲ့တခါတည်းဒီထဲမှာဝင်ပြေးတာတွေ့လို့ရင်ဒီဘုံကြီးပါသွားမိတတ်တယ်။အဲ့လိုမိသွားလို့ရင်ဒီသခိုးထင်တတ်တယ်အဲ့ဒါမျိုးပြဿနာမတက်အောင်ဘုန်းကြီးတို့ဒီပင်းချမ်းပိုင်တဲ့ပုဂ္ဂိုလ်ဒီမျိုးမှာကြီးကဲပုဂ္ဂိုလ်တွေတော့အကြောင်းကြားရတယ်။အကြောင်းကြားပြီးမှဒီသုတ်တန်တူတင်ဆောက်တဲ့ကိုရှိတယ်။ဒီကျိုးကတွေကျိုးတို့ကျိုးတင်ပြင်ဆင်တာတွေရှိတယ်။အကုန်လုံးသိပေးစရာမလိုဘူး။သိတဲ့သိထိုက်တဲ့ပုဂ္ဂိုလ်တော့အကြောင်းချထားရတယ်ခါကြီး။ခုနကတော့သူများထင်ကြည်အောင်အများထင်ကြည်အောင်ဆိုတဲ့မျိုးတွေဒီကတော့ဒီမကောင်းတဲ့စိတ်တွေဒူတင်ကဆိုကိလေသာစိတ်တွေခါတွက်တဲ့သဘောမဖြစ်အောင်လုပ်တဲ့သဘောပဲခါကြီး။တရားထုတ်တကအထောက်ကူပြုတဲ့သဘောပဲ။ဒါပဲ။အဲ့လိုသဘောမျိုးနဲ့ပေါ့တကကြီး။ရှောင်းလို့။ဟုတ်တိတိကျကျတော့မရှိဘူးလားဘာပဲရှေးရှေးဆရာတော်ရေးတာဆောင်းဘုန်းကြီးလည်းမရဘူးဒီကတော့ဒီယောဂဘေးရနေတဲ့ကင်းတာတို့ခေါင်းယူချမ်းသာမင်္ဂလာတွေရတာတို့ကိုလုံးသမျှလုံကားအောင်တာတို့ရှေးကဆရာတော်ရေးတာဆောင်းဘုန်းလေးဘုန်းကြီးတို့ကြောင့်ပထမဝဲလုပ်တဲ့စဉ်ကဆရာတော်ဦးသီလာနဲ့နိုင်ရာကိုဝေဖန်ခဲ့ဘုန်းတို့ကြောင့်ဒီစဉ်တခါတခါလုပ်တယ်လို့ဒီကသူရှိတုန်းကပထမတရားဟောခိုင်းတယ်ဘုန်းကြီးရေးထားတယ်ဆိုဘုန်းကြီးရေးတာမဟုတ်ပါဘူးဘုန်းကြီးလည်းဒီစာအုပ်ထဲမှာမတ်စုရေးတာရေးစရာတော့ရေးတာဆောင်းပုံလေးဥညာတိကဆိုင်ခိုင်းသူအဲ့ဒါလေးဖတ်ပြီးဒါတော့စာပေထဲမှာမတွေ့ဘူးစာပေထဲရေးတာမဟုတ်ဘူးဒါပေမဲ့လူတွေဖြစ်နိုင်ပါလေဒီအချိုးတိတိကျကျတော့မရှိဘူးခိုင်းဟိုတိတိကျကျတွေ့တာတော့ဒီပဋ္ဌာန်းတရားကိုဗုဒ္ဓပြည်ရင်ကိုပြည်မှာအဲပြည်မှာတွေကိုထားပါတော့ပြည်မှာပေါ့ပဋ္ဌာန်းတရားတွေဟောတဲ့ခါကျမှဟောပြီးတော့ပြန်လာတဲ့ချိန်ဆင်းလာတဲ့ခါမှာငရဲမိတွေငြိမ့်တယ်တချို့တတ်တော်တွေဆင်းရဲတို့ကတွေတက်တော်ခွင့်ရတာတွေဒါမျိုးတွေပေါ့ဗျာအဲ့ဒီတရားတွေနာတဲ့ခါမှာနတ်ဗြဟ္မာတွေမှာမညံဖုန်ညာရတာတွေဒါတွေကဓာရအကျိုးတွေပေါ့လူပြည်မှာဆိုရှင်သာရိပုတ္တရာဟောတဲ့လင်းတို့သာ900ဖြစ်တဲ့ရဟန်းတော်တွေမညံဖုန်ညာရတာတွေဒါမျိုးတွေပေါ့နောက်ဒီအခုကရွတ်နေတာတော့တခါကြီးပြောသလိုပဲဘုန်းကြီးလည်းတချို့ကိစ္စတွေဘာသာရေးကောင်းဆောင်မျိုးတချို့ကိစ္စတွေမကြိုက်တာတွေရှိတယ်အဲ့ဒီယူစားဥမာဘုန်းကြီးကပဋ္ဌာန်းရွတ်ချင်တယ်ဆိုရင်ကိုကြည်ညိုနေကိုကကိုရွတ်ပေါ်ကိုကအခုအမို့ခုနေရင်ကြာရှင်ချာအတန်ချက်ဆက်နေတက်ရွတ်နေတော့ဟိုကြံတဲ့လူတွေကအိမ်မဖြစ်စားဘူးဒီခါလေးတွေဘွယ်တော့မဟုတ်ဟိုဘက်ကလည်းရွတ်ဟာဒီဘက်ကလည်းရွတ်အတော်ကိုစိတ်ပြက်စရာကောင်းတာအဲ့ဒါမျိုးကြီးကဘုန်းကြီးသိမကြိုက်ဘူးဟိုအများအကျိုးမဖြစ်ဖက်နဲ့အကုသို့ဖြစ်တတ်တယ်အဲ့လိုပဲမြင်တယ်ဗောအကျိုးမရှိဘူးလားဆိုရှိကောင်းရှိမှာပါပဲတခြားနတ်တွေပြမာတွေအတွက်တော့ဒါပေမဲ့လက်ရှိလူသားတွေနဲ့တော့အကျိုးဖြစ်မှုနည်းတယ်နောက်ပြီးတော့ပထမ်းယူရင်လည်းတချို့ပုဂ္ဂိုလ်တချို့ကိုယ်တော်လေးတွေကကောင်းကောင်းမမယူဘူးဘယ်ဒုက္ခတွေလောက်တာမျိုးတွေတခါညာဘက်ချိန်ကာလမျိုးတွေကိုစိတ်စေနာနဲ့မယူဖိနဲ့ညာဘက်ကျတိတ်ခွေနဲ့ဖမ်းပြီးတိတ်ခွေဖွင့်တာမျိုးတွေတောင်ကူဘက်မှာဟိုဘုန်းကြီးတွေတီးတဲ့ဘုန်းကြီးတွေတပါးပြအဲ့လိုလောက်လာရင်ပြန်တယ်
ပထမ်းရွတ်တဲ့စင်တွေပါအကုန်လေတိုက်လေတိုက်ဖြတ်ပြလိုက်တာပြောတာပဲအဲ့လိုလုပ်လို့တချို့နေရာတွေမှာကောင်းတာတော့တခါကြီးဘုန်းကြီးတို့ဒီပထမ်းရွတ်ခြင်းတော့ကိုယ့်ဟာကိုယ်ရွတ်ဒီဟာကိုဒီပဲလေးတွေသိပြီးမှရွှေရင်တော့ပိုကောင်းတယ်ဟောဝမေတ္တာပို့တယ်ပဲဆိုကြတယ်မေတ္တာပို့တဲ့အခါမှာမေတ္တာတော့ဟာလည်းမေတ္တာပို့တာပဲတခါကြီးမေတ္တာတော့ပါဠိမေတ္တာပို့တာနဲ့တခါကြီးတို့ဟိုမင်းတို
ကျွန်တော်တို့ဒီကိစ္စကိုညင်အဲ့ဒီနှစ်ခုရှင်ရွတ်ကြည်လာတကားကြီးဘယ်ဟာပို့ပြီးတော့ကိုမှာပို့လာတာပို့ပြီးတော့ကောင်းတယ်လေဆိုဒါမျိုးရှင်ကြည်နော်နော်ကိုအသေးပဲကိုတိပြီးတော့ပို့လာတာပို့ကောင်းတယ်ဒါမဲ့ချွင်းချက်နေတော့ဘုန်းကြီးတို့ဘာပြောလဲလေတာရှိလဲဆိုဘုန်းကြီးတို့လည်းအိမ်ကြွားတကားပေးရေးရောက်ခိုင်းတာမဟုတ်လားတကားကြီးတို့အိမ်ဆွမ်းစားပဲပေးမယ်အိမ်ထဲမင်္ဂလာပဲလုပ်လို
ဒီကနေ့မှာဒီနားရဲ့ပုဂ္ဂိုလ်ဒီနားမလဲတာတော့မှန်တယ်တဲ့ဒါပေမဲ့လို့ဟုတ်လားဒီပုံမှာယုံကြည်မှုသရတရားနဲ့နာရတာဘာလို့မှပြေးကြလဲဆိုဥပမာဒီကမာကြီးတို့ဆောင်မျိုးဆောင်မျိုးဆိုရင်နေမကောင်းလာရင်ဘုန်းကြီးတို့ဆောင်သွားပြတယ်လေပြလာရင်ဆောင်ကဒီတင့်တော်တဲ့စေပေးတာပေါ့ပေးတဲ့ကဒီစေဘာနဲ့ဖော်ဆတာဘုန်းကြီးတို့မသိဘူးလေ ပလင်းလိုက်ပြီးတော့တမျိုးပေါ့သူထုတ်တာလေအဲ့လိုဘာမှပြမကြတော့ထုတ်တာလေအဲ့လိုဘာမှပြမကြတော့သူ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 ထ
ဖန်ဆင်းရှင်တဲ့သူသွားဖြစ်တယ်ဖရာကြောင့်မို့ကျတို့အန္တရာယ်ကင်းသွားတယ်ဇီဝတက်သွားတယ်ဘာထုလို့များတခြားဘာသာကြားနေတာကာယုံကြည်လို့ဟဲ့မင်းတို့မကောင်းတာလို့ငါယုံကြည်လိုက်ဒါပြောက်သွားတယ်ဆိုတဲ့အဓိပ္ပာယ်ပြန်ရောက်သွားတယ်ဘုန်းကြီးတို့အခုဒီခုခုဖြစ်နေကြတာခဲ့တော့ညာဒီဖရာတရားတော်ကြောင့်မို့အဲ့ဒီဖရာတရားကိုနားရဲကိုယ်စိတ်စင်နာကြောင့်မို့ကုသိုလ်စိတ်စင်နာကြောင့်မို့ဒီကျ
Di bi dia ro jamu ku ani ake na mo. Di bi dia ro na re ku ya sei sei na li jamu. Ku sei sei na a kong dalo ku ma chupi le da we. Ku do lo ing kong na lo ing kong yo ya me su da lo ing su yo ya da po yi ro ni da la ara. Ku phaya dia ro yi ko na lai de twe po yi lo ku na lo ani ake pyao da da myo mo hou phu. Patan dia ro elo ro na le ta bo da ya. ဟုတ်ပါဘူးခင်ဗျာဒီဝရီကတော့ကမ္ဘာတွေကတော့ဘယ်နှပါးပဲဖတ်လို့ရပါတယ်အိမ်တွေပါတယ်အန်ဒီရကင်းကိုဘုန်းကြီးတို့ဒီရဟန်းခံတဲ့ကတန်ခါးကိစ္စတွေဆောင်ရွက်တဲ့နေရာမျိုးမှာတော့တတ်မှတ်ချက်တွေရှိတယ်ရဟန်းခံတယ်ဆိုနေပါငါနေဆိုငါးပါးရှိရတယ်ငါးပါးတွေမှာတစ်ပါးဖတ်လေရပါတယ်ဒါမဲ့သုံးပါးလောက်ဖတ်ကြတယ်ဘာဖြစ်လို့သုံးပါးဖတ်လဲဆိုတော့တစ်ပါးကထံကရိုင်းပြရမကြီးဂ
पाली सलों का शेषे यो में छुआ टुरु यो में पिम्मे यो में पावो यो में लेले यो में प्या यो में स्या यो में लो यो में म्याई वटी दांसे म्यो ने शेषे सोए यो में टुरु टुब्या यो में ढाम्यो ऐ दांसे म्यो डबाम बीन डबाम बियां लो दांसे म्यो मा नेजों लेम्यो बियां यो आरे बियां यो नाइ मा तुवा कोई पिछे जहां पिछे ऐरा डबा पापा นบ้าบะบะตုံးมาบะกิสัมสิวตะคาบะมาบีมาซ้องจ่องไถ่พ่าแม้หาดูโดพ่าแม้ไอ้ดูเปญตนาสิดีเนาะเออทีมาแล้วပြောเสียสิถ่ายพุ่นนี่ฤาดีโลดูท่อพัดตาโอกุฏิกะโลผิดเปญเนี่ยพุ่นนี่โลနိုင်ငံจ้ะတော့ซ้องจ่องไถ่พ่ามาเวกะมัวพัดก้องเนี่ยโลอยู่ซะเปญแกซ้องจ่องไถ่พ่ามาโหยามเพ็ดมาซุถ่ายพุ่นนี่ฤาดีโหพุ่นนี่ฤาดบ้ามายามเพ็ดเสียไม่สิว ထိုင်ကဘုန်းကြီးတွေကဟိုလာဒူးတော့ဖတ်မှာရဟန်းပြည့်မယ်ဆိုဘာမှဘုန်းကြီးတဖာမှာရဟန်းပြည့်စရာမရှိဘူး။အဲ့ဒါအဓိကတော့ဒီကမွာဖတ်တဲ့နေရာမှာခုနကအတန်ဆယ်မျိုးတွေက၄မျိုးနေဆုံးပြီးပြီးတတ်တတ်ဖတ်နိုင်ရင်ပြီးရင်တခါခုနကဒီဘုန်းကြီးတို့ဆရာကြီးပဲဘာသာရေးကဆရာတော်ကြီးကိုဘုန်းကြီးတို့အများကြီးကျင့်ကြံတယ်။
ဒီလိုပါဠိစလုံးလေးတွေသူကပညာတတ်ကိုဗျာပညာတတ်ဆိုဓာမျိုးလေးတွေသူကသိထွင်တယ်တက္ကဒါလည်းတတ်တဲ့ခါကျတော့အဲ့တော့ဘယ်လိုဖြစ်လာလဲဆိုဘာသာရိကဆရာတော်ကြီးကအဲဒီယဟန်ခံဖို့မန္တလေးမှာဒါတိကြတိကစကားပါမန္တလေးပြမရတိုက်တယ်မဆိုးရင်မြောက်ရမြောင်နာပြမရတိုက်ဆိုရှိတယ်မိမရဟန်ခံတဲ့ခါကျဘာသာရိကဆရာတော်ကြီးကနောက်ပဲပညာတတ်လာတဲ့ခါကျတော့အဲဘယ်ပါဠိဆိုဘယ်လိုရုပ်မှန်မှန
ပြောတာမှာလည်းကြည်နေဘို့ဗျလောက်တိုင်းတင်းနေတဲ့အချိန်ရောက်တယ်အဲ့ဒီချိန်မှာပရမညာတိုက်ကအကြီးဆုံးဆရာတော်ဥပ္ပုံလာတော့ဘာပြောလိုက်လဲဦးဇနကားတဲ့ဦးဇင်ရဟန်းခံတော့ကတပည့်တော်ဒီတိုင်းမှာဖတ်ခဲ့တာပါသူပြောတဲ့အတိုင်းမှာဖတ်လို့ရမှာဖြစ်သူရမှာဖြစ်ပဲရှိတော့တာပဲလေအဲ့ဒါမျိုးကြီးခဲ့ဟမ်ဒါပညာတတ်တဲ့ပုဂ္ဂိုလ်အဲ့ဒါမျိုးတော့ရှိတယ် ဒါမျိုးပြန်လာခဏနာကြုံတယ်ဘုန်းကြီးတို့ဟိုနော်ဟိုမင်းကုန်းဘက်မှာလည်းကြုံခဲ့ဘူးတယ်အဲ့လိုမှအဲ့ဒီမှာလည်းမထူအဲ့ဒီခိုင်ကဆရာတော်တပါးကသူ့ဆရာတော်ရေးတဲ့ကမ္ဘာနဲ့ဖတ်ချက်မှာလည်းပေါ့ဗျာရန်ဘုန်းကြီးတွေမှာဖတ်ချက်မှာအဲ့မဲ့ဆရာတော်ဤတပါးနေနောက်ပိုင်းကျတော့တန်ခါနှစ်သိန်းတန်ခါနှစ်ဖွဲ့ကွဲတော့မှမြင်လာတဲ့ခါကျတော့ကျတော်ရန်ခိုင်ခိုင်ခိုင်အရှင်
ဲ့ဒါမျိုးကြီးကြီးအဲ့တော့ကမွားတော့ခုနပြောလို့ပေါ့ဗျအဲ့တော့ဒီကကြီးတော့အိမ်ဒီပါးကြီးကျတော့တတ်မှတ်ချက်မရှိဘူးတပားယူရနေမှာဒါပေမဲ့လို့ထံကရိုင်းအတန်ဒီပီတောင်းယူရမယ်ပြဿနာကျတို့လူမျိုးကအတန်ကျဲကျဲလောင်လောင်ဖတ်တတ်ရင်ဟုတ်သွားပြီထင်တာမဟုတ်ဘူးတခູ້တဲ့ကျဲယုံနဲ့မရဘူးတိုးသိတဲ့စကလုံးကထိုးရမှာပိတ်သိတဲ့စကလုံးကပိတ်ရမှာဖွင့်သိတဲ့စကလုံးကဖွင့်ကိုဖွင့်ရမှာဒါကတချို့ဆရာတော်တွေကအတန်ကောင်းကောင်းနဲ့អော်ချလိုက်တာပဲရှိတယ်ချိုးပွင့်ပိတ်တာတွေအဲ့ဒါတွေကမညီဘူးအဲ့ဒါတွေကြတော့တကယ်တင်ထားရတယ်တကယ်ဆက်တဲ့နဲ့ဇွားရတာပါပဲအဲ့တော့ဘုန်းကြီးခဏခဏပြောရအဲတချို့ဒီကမာတွေကသိရှိုးတယ်လေဘာလဲဆိုရင်အာဘုန်းကြီးဝါဝါမြင်တို့ကကိုယ်ကိုရမှာပဲဒါမျိုးပြောတာအများကြီးဘုန်းကြီးတို့ကမျိုးကြရင်တော်တော်လေးစိတ်မကောင်းဘူးဘာဖြစ်လို့လဲဆိုဝါဝါမြင်နဲ့ကိုယ်ကလည်းမဖြစ်ဘူးလေကဲဒီမာကြီးကကုံကြခိုင်ဒီနိုင်ငံမှာဆိုချိန်ကောငွေရောအများကြီးကုံကြခိုင်သားလေးရှိတယ်သမီးလေးရှိတယ်သမီးလေးဆိုပြဿနာမျိုးသားလေးဆိုကိုဝင်ဝတ်ပြီးဒီကသားမနေမမရှိတော့ဘူးခုနတရကုံသုံးမပြီးသားသားပေးတာရမယ်ပေးတာဘွယ်အဖုံညာပညာတက်ကုတ်တာမယ်မတက်ဖဲနဲ့တရားကိုမပေးတာဘူးတရားကြီးကုံကြခံပြီးတော့ကုသိုလ်ရရင်လို့သွားပြီးတော့လှုပ်လိုက်တယ်ဝါဝါမြင်လို့သွားတော့ဟိုကသင်္ကန်းပတ်ပေးတာရထုံးစံတိုင်းဆိုပေးလိုက်တာရှိမှာပဲကိုဝင်ဖြစ်အောင်လုပ်မပင်တော့ဘူးတရားကြီးရဟန်းဖြစ်အောင်လုပ်မပင်တော့အားမျိုးလေးအဲ့တော့ဘုန်းကြီးတော်ကလည်းတိုက်တွန်းတာကိုကဒီကိစ္စလုပ်မယ်တရားပြအထုတ်တာပဲဖြစ်ဖြစ်ကိုရင်ဝင်မယ်ဒီလားရင်ဝင်မယ်ကို့အတွက်အကျိုးများတဲ့ကြောင်းကိုရွေးချယ်ပါဒါပဲဘုန်းကြီးပြောခြင်းတယ်ဘုန်းကြီးကြောင်းလည်းလာလို့မလားဟာငါဒီကြောင်းသွားဝတ်တဲ့အတွက်ငါသားလေးငါသမီးတကယ်အကျိုးရှိရလားသင်္ကန်းဝတ်တဲ့အတွက်တရားအထုတ်တဲ့အတွက်တကယ်ကိုအကျိုးရှိရလားဒါမျိုးတော့ကြည့်စစ်ခြင်းတယ်တကယ်ကိုသူနီးမှန်လမ်းမှန်နဲ့ပြနိုင်လားဟောနိုင်ဒါကြည့်ရမယ်နာမည်ကြီးတိုင်းလည်းမသွားပါနဲ့ကို့အတွက်တကယ်အကျိုးများမှာကောင်းတယ်ဘုန်းကြီးကနောက်ပိုင်းမှာတရားကြီးခုနကကြံကြံပြီးတော့ဘုန်းကြီးစိတ်ဝင်စားတယ်တရားထုတ်တယ်။ဟိုအားထုတ်တဲ့ရည်ရွယ်ချက်ကတော့အကြောင်းမျိုးမျိုးရှိတော့ဘုရားကြီးကသူတို့နီးနေလဲသိချင်တယ်။နောက်ပြီးတော့ကိုကတရားပြလာတဲ့ခါကျတော့အခက်ခဲတွေကြုံတယ်တရားကြီးက။ဒါဘုန်းကြီးဆရာကြီးဟိုနေ့ကအခုဆောင်းစည်းမှာကြားလဲတရားပြနေဆရာကြီးကတော့သူကတနည်းနဲ့ပဲခိုင်းတာ။တနည်းနဲ့ခိုင်းတော့ဒီမှာတယောက်ကသူခိုင်းတဲ့ဖောင်းမရမှတ်မရဘုန်းကြီးလမ်းပြီးဘုန်းနဲ့ဒိတ်တစိလမ်းခိုးပြီးရှောင်းနေပြန်ကြိုက်တော့ဘုန်းကြီးမှာဘလောက်ပြင်ရခဲ့တော့တဖက်ကဆရာကြီးကပြရနေတာဟိုဒကမလည်းမလုပ်လို့မရဘူးအဲ့လိုမျိုးပြင်တာဟိုကလည်းမလုပ်ရဘူးသူများတော့ရသေးရလုံမှအတင်းတွန်းအဲ့လိုမျိုးပေါ့အဲ့လိုမျိုးဖြစ်လာရင်ဖះကလည်းတနည်းနဲ့ဟောတာတော့မဟုတ်တော့ဘူးဒကာကြီးတို့ဒကာကြီးသိတာတမထကပ္ပဏ40ဟောတာလားဝိပဿနာရှုနေတော့တူမယ်ဒါပေမဲ့ဘဇူကဘယ်ကပ္ပဏနဲ့တင့်တော်တယ်ဆိုတာဘုန်းကြီးတို့မသိဘူးတချို့ဆိုရင်ခုနမေတ္တာတုံးမှာဆိုရဟန္တာ900ဒါမေတ္တာတုံးဟောတာရဟန်း900သူတို့ပထမဆုံးမေတ္တာကမ္မထံပေးတယ်မေတ္တာကမ္မထံပေးပြီးမှဝိပဿနာကုသွားတယ်တချို့ကဝိပဿနာဓာတ်ရိုက်နဲ့တင့်တော်တာရှိတယ်တချို့ကလည်းဒီသမထရိနဲ့သွားမှတင့်တော်ဘုန်းကြီးတို့ကဘယ်လိုမှမသိနိုင်ဘူးလေ
ဘယ်လိုမှမတိတော့မတိတဲ့ပုံကိုတူတယောက်ကိုဒီဟာကြီးအမှန်ဆိုပြီးတော့စွတ်တွင်းလို့မရဘူးဗျာ။သူမှမရဘူးဆိုဘုန်းကြီးတို့ပြန်နိုင်ရမယ်။အဲ့ဒါကိုဘုန်းကြီးအဖြေရှာတာပဲတခါကြီး။မဟုတ်ဘူးမူရဒီတရားနည်းနဲ့လောက်ကြည့်တယ်။သူကမရပါဘူးလို့ရှောက်နေဘုန်းကြီးဒါကြီးစွတ်ခိုင်းနေပြီဆိုဟုတ်ကောမဟုတ်ဘူးလေ။အဲ့တော့ဘုန်းကြီးကပြင်ညာကဟုတ်ပြီဒီလိုပြင်ရင်ဘုန်းကြီးကိုယ
ကိုရဲရင်မပြောရဲဘူးပေါ့လေဒါကြောင့်ဘုန်းကြီးကအားထုတ်ထားတဲ့ကိစ္စမှာဆိုဘုန်းကြီးပြောရဲတယ်လာခဲ့ကိုမအားမထုတ်ထားတော့ဘုန်းကြီးအားမခံနိုင်ဘူးဒါပေမဲ့စာပေရေးရတယ်လေဒီတိုင်းပဲတချို့ကိစ္စတွေဘုန်းကြီးတို့မသိဘူးအားလုံးဘုန်းကြီးတို့မှဒီထဲမှာဆရာတော်ယူပြီးဆရာတော်ထဲမှာဘုန်းကြီးဘွယ်နဲ့တပုတ်ရေးတာကြီးပါပါတယ်စာအုပ်ရရင်လည်းဖတ်ကြည့်ဖို့အဲ့ဒီကိစ္စကိုမေးတာတချို့ကိစ္စတွေဆရာတော်ဦးတည်နာတော်တယ်အကြောင်းအဲ့ဒါကိုရေးတာတော့သူကမသိရင်မသိဘူးရှင်းရှင်းလေးလေးဖြေတယ်မသိရင်ရောင်းရမဖြေဘူးသိရင်တိတိကျကျဖြေတယ်ဆရာတော်ဦးတည်နာချို့ဆရာတော်တွေအဲ့လိုမဟုတ်ဘူးဘုန်းကြီးတို့မှလည်းအဲ့ဒီလိုကိစ္စတွေကျင့်စဉ်နေတဲ့ပြဿနာရှိတယ်တခါကြီးကဝိနည်းကံနေနဲ့ဖြစ်ပြီးပြဿနာတွေရှိတယ်မရှင်းလင်းတာတွေရှိတယ်တခါကြီးအဲ့လိုရှိလာတဲ့အခါကျတော့တချို့ကတော့ဘုန်းကြီးဟိုတိတိကျကျမသိတာပဲရှိတယ်သိတယ်ဒါပေမဲ့လို့ဒီဆရာတော်ကြီးကဒီကိစ္စမှာဘယ်လိုဆုံးဖြတ်လဲဟိုဆရာတို့ရဘယ်လိုဆုံးပြလဲဘုန်းကြီးသိချင်လို့မေးတာဟာဒီလိုဆရာတို့ရဘုန်းကြီးကလုံးဝမသိဘူးထင်ပြောတကားကြီးရှောက်ပြောတာဘာမှလည်းခြေမြင့်မြင့်မရှိဘူးဒါမျိုးတွေလည်းကြုံဘူးတယ်အဲ့ဒီခါကျတော့ဘုန်းကြီးကဘာသွားမှတ်မလဲအဲ့လိုမျိုးဘုန်းကြီးကမလိုချင်ဘူးအဲ့တော့မသိရင်ဆရာတို့ဒီလိုနာရှင်ဟာဦးစင်တပြည့်တော့ဆာမကြည့်ရသေးဘူးရာနဲ့ဒီလိုလောက်လာသူကမသိဘူးပြောလိုက်တာပဲသိလိုက်ရင်တိတိကျကျဒါကြ ాయి လိုမှားကြီးလို့ကြာဘုန်းကြီးကကိုကပြောတာဘာမှပြဿနာမရှိဘူးလေဟုတ်လားမှားတော့တော့မှဟိုဘုန်းကြီးဟိုပြန်ပြင်ပြောဘုန်းကြီးကနောက်ရပြောစရာရှိတယ်ပြင်ပြောလို့ရတယ်ဘုန်းကြီးချင်းချင်းမေးလာတဲ့ကကျတိတ်ခက်တဲ့ဒါကြီးတချို့ကတမန်ချာကနဲ့သွားပြီးဖြေတာရှိတယ်ဘုန်းကြီးချင်းချင်းမေးလာရင်ဒီကျင့်စဉ်နဲ့ပတ်သက်လို့ဒုမုဒီသီလဝိနည်းကနဲ့ပတ်သက်လို့မေးလာရင်ဘုန်းကြီးတို့အဲ့ဒါတိတိကျကျဖြေနိုင်ရမယ်ပြောနိုင်ရမယ်တချို့ဟာတွေကြတဲ့ခါရိုက်လို့ဟိုဝိနည်းကံကျင့်ဖို့တခုမှဆိုဘုန်းကြီးတော်တော်အကြောင်းကိုလေ့လာ။ဟာဟိုဘုန်းကြီးမေးလိုက်သဘောမကျလိုက်ဒီဘုန်းကြီးမေးလိုက်တော့အကြာရွက်တခါကြီးခြားလက်ခတ်တယ်။မေးပါမြတ်အဲ့ဒါရဟန်းကျင့်ဖို့ပေါ့တခါကြီးတန်ခါဒိဋ္ဌိခေါ်တယ်ခုနက၄ပါးကျူးလွန်ရင်ရဟန်းမဟုတ်တော့ဘူး။အဲ့ဒီအောက်ကတန်ခါဒိဋ္ဌိအဘဒီတန်ခါဒိဋ္ဌိအဘကကျူးလွန်ရင်ကုစားရတယ်။ကုစားတဲ့ခါမှာဟိုရွှေကျင်ခံကတစ်မျိုးဟိုသုရမခံကတစ်မျိုးဟာဟိုဘုန်းကြီးကတစ်မျိုးတကယ်ကြီးအဲ့ဒီဟာတွေကိုဘုန်းကြီးနှစ်နေရာသုံးနေရာသွားပြီးတော့နှစ်ခါသုံးခါလောက်သွားပြီးတော့အကျင့်မှုတယ်သူတို့နေရာရည်ဝဲချက်ကကျင့်တာကနှစ်မျိုးပေါ့တကယ်ကြီးကိုတကယ်လို့ဒီအဘသိရင်လည်းစင်ကြယ်စေလို့တဲ့စိတ်နဲ့နောက်တစ်ချက်ကဒီကျင့်နည်းကိုသိကျင်တယ်ရှုပ်တယ်တကယ်ကြီးဟိုယဟန်ခန္ဓာနဲ့ပုံရှုပ်တယ်အလုံးအရာတွေကအဆင်ဆင်လေအပရမအဆုံးလုံးတဲ့ကျင့်တန်ခါ၄ပါးနောက်တစ်ခါလို့ဟောတန်ခါ၄ပါးနောက်ဆုံးကျင့်တန်ခါပန်းနေစေဟာဘာဘယ်နည်းကျင့်အောင်အများကြီးပဲသူကဘလိုအနေထားနဲ့ရှောက်ရမယ်ကျင့်ရမယ်အဲ့လိုမျိုးလေ။ကဲတော့ကြောင်းစို့ဒီနေ့ကိုနိုင်စံကနောက်ရမှာဆက်တင်ရနော်။ကဲလိုက်ဆိုကြမယ်ဘုန်းကြီးတို့ဒီနေ့ပြုလုပ်ထားတဲ့ကုသကောင်းမှုတွေဘုရားတရားတန်ခါပူဇော်မယ်လိုက်ဆို။ဟိမာယဓမ္မာနုဓမ္မပฏิပတ္တိယဘုဒ္ဓံပူဇေမိဤလောကုတ္တရာတရားခူပါအားလျောသောခြင်းမြတ်ဖြင့်ဖရာတပည့်တော်သည်တတ်တော်ထင်ရှားတပည့်ညူမြတ်စွာဘုရားဟုပူဇော်ပါ၏ရှင်ဖရာဟိမာယဓမ္မာနုธรรมปฏิปัตติยาธรรมปุจิมีหิโลกุตตระเตยาโคบาอาโลโยโสจิมยะภิญพยาริโรติเตยาโรมะปองโกปุโสวาหิสินเตยาหิมายาธรรมานุธรรมปฏิปัตติยาตังกังปุจฉิมิ
ဟီလောကုတ္တရာတရားခူပါအာလျော်သောအခြင်းမြဖြင့်ဘုရားတပည့်တော်သည်သံဃာတော်မြတ်ပေါင်းကိုပူဇော်ပါ၏ရှင်တရားဆရာဤသို့ပြုရာမြတ်ဘုညာကြောင့်ချမ်းမြေ့ကြီးပေးမဲ့မည်ရှိပြီထုတ်ချောက်လမ်းမကောက်ပဲရောက်ရပါလို့ဒုဒုဘဝရင်လဲရလေဘုရားဗေဒံဓမ္မပေါင်းမကောက်သမျာမတွေ့ရပဲသဗ္ဗဣသံမေလရွေကားတာတိုင်းရစေတော်ယနေ့ယခုပြုပြုသမျာမြတ်ဘောမိဘဆရာမြို့သားဟာနဲ့ဘုမာဆောင်ကြကိုဆောင်တကအရင်စာ၍ရှင်မြလုံဆုံးဘုံ31ဤသည်မြဝေနေရသူမြတ်ပါစေဘင်္ဂဝိမြာထွေသာဓုခေါ်စေတော်အမြာဟိရောမူကြပါကုန်လောအာဓုပါအမြာအမြာဟိရောမူကြပါကုန်လောနာဓုအမြာအမြာဟိရောမူကြပါကုန်လောနာအလုံးကြမ်းပါလို့ချမ်းသာကြပါစေ။အနည်းပြလိုက်ပါဦး။